ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာကောဇာသက္ကတိ1368ခုနှစ်သတင်းကျော်လာဇန်နေ့ရက်နေ့ညမကွေတိုင်းမကွေမြို့နိုင်ငံတော်သံဃာမဟာနာယကဖွင့်ဥက္ကဋ္ဌအဘိဓဇမဟာရထဂုရုအဘိဓဇအကမဟာတတ္တမဇောတိကမကွေးဆရာတော်ကြီးဗဒ္ဒန္တကုမာရဤဩဝါဒကိုခံယူ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များနာယက်ကိုညီမှုအသင်ဤလေးနှစ်ပြည့်ဓမ္မပူဇာသဘင်ဝင်ဓမ္မလန္နာမတိလူရှင်များဖြစ်ကြကုန်သောကွယ်လွန်သောဘိုးဘွားများနှင့်မိဘများကိုရည်စူး၍ဒုတိယဘုံမူကြီးဝင်း၌ဒေါ်ကြည်ကြည်မေနှင့်ညီမအမတ်ကြီးကြီးဆွေမမြင်မြင်ခိုင်မခိုင်ခိုင်သတ်ဖယားလန်အိုးဘိုရဲ့မကွေးမျိုးကမတ်တည်၍အရလေးမြတ်နာမကြောက်လာရခွန်တော်ဓမ္မဆွေတော်မျိုးတော်များပေါင်းစုဆင်းရင်ကျင့်ပပူဇော်အပ်သောဓမ္မသဘင်ဝင်ဟောကြားအပ်သောအမွေခံထိုက်သူဖြစ်ပါစေအမည်ပေးသောတရားတော်ပရိသတ်ရဲ့ပါတရားနဲ့အမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအာလုံတို့မိသားစုအာလုံတို့ဓမ္မဆွေတော်မျိုးတော်များအာလုံအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားကိုရိုသေစွာရှိခိုးပူဇော်ကြရအောင်အလုံးခေတ္တခဏဉာဏ်သက်စွာနေထိုင်၍လက်အုပ်လေးတွေချီမျက်လွှာလေးတွေချရွတ်ဖတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်ဣန္ဒုဝါအာနနံသောဗံဓမေတံဓမ္မတိသကံကန္တိတံသဗ္ဗကန္တာနံဣန္ဒကံဒါနမမဟံဣနေနသစ္စာဝစေနဒုခိတာဣန္ဒုဝါအာနနံသောဗံဓမေတံဓမ္မတိသကံကန္တိတံသဗ္ဗကန္တာနံဣန္ဒကံဒါနမမဟံဣတိနာသစ္စာဝစေနဒုခိတာဟွန်တုပန္တိဘုံတော်ဆက်ရှိရန်လုံးနေ၍ကိုယ်သိတင်ထလုံးမြင့်မြတ်တော်မူပြီသောအရှင်မြတ်ဖျာဒီအရှင်မြတ်ဖျာဤအာနနံဘုမြောတင်ရှုမြင်မဝမယနိုင်သောမျက်နာတော်အပြင်သည်ဣန္ဒုဝါအာကဝေဟင်ထက်ကောင်းကင်ဝေမောင်းနေလေသံယုံနံသောတာယောဝထေဝင်ဝိလာမင်းကြီးကဲ့သို့သောအစာမပြေတင့်တယ်လဘတော်မူပါ၏သည်ဖယားဣန္ဒဝါအာနနံသောဗံသောတာယောဤဖြူဝေထေဝင်ဝိနာမင်းကြီးတမယကြီးညိုဝေကောင်းလာပါသောမျက်နာတော်အပြင်လေသောမူပါ비ထသော
อ่าเดียร์เด็ดเนี่ยมวยขันไทยตู่พิบาสีเด็ดชั้นตาตุลูไทยมีดอกน่าจะบ้าฮัลโหลเต็มเลงกุยไทยเนี่ยไทยเส้นพิจิตรไทยเดียวเนี่ยเดียวเส้นพิจิตรตู่บางกูบางหมดเลยจัดเนี่ยไทยที่เด็ดเส้นพิจิตรตู่บางหมดเอกูบางหมดเอกีดอกไทย เกเบรได้โยโย่บ้าบ้าฮัลโหลอาลูทุบเรื่องมาอยากเดียร์เลี้ยงอาลีกูตามยังไล่สวนที่ลูกอุจินราสุไลน์เราจะจำไม่น่าจะได้ท่าหรอกฮัลโหลอาลูไล่สวนเนาะจุ๋ยมวยมาเบียสองยศสีมาวิคันไทยสี ลุมยาเวยเวสาวเลียนโยนเวงาตเวเจ้าเผยตาโรตมีโรดาตามใจสุเมจุ๋ยเวมาเบียสาวยศสีมาเวขันไทยสี ลุมยาเวยเวสาวเลียนโยนเวงาตเวเจ้าเวตาโรตมีโรดาชาบเนี่ยบุญละเพื่อเชนี่อะไรเพื่อเวียนี่อะไรบามาไม่ตีเลยเวียนี่อะไรจุดอื่นยาดุยาดาพงศ์ยิ่งดูว่าเนี่ยจีน่าจะสุดอ่ะกูนุ่มตีฮัลโหล โอ้กลิลีบอกว่าอกูเรียมาเรียจ้องอับยานายสูบยานาเรียยานี่เรียดีเลงกาลีฮะดูเปรี้ยวอาลูจ้าพี่ดำหอบปุ่นละอาลูน่าดูดามาสวยงามอยู่ตอนนี้เลยเงี้ยเส้นดาวนี้กลิลีบัวเรียกายาดาเกิดเดลโลฮอริมาดีกันนี่ทาวดาเวียกันท่าเรียกุโรเนฮู้กลิลีเรียกายาดาราบาเวที่เราเปรี้ยว เงี้ยเงี้ยลีเรก้าเจนี่ที่ตัวลาเรลิงอาลีพี่ดอกป้ามาไม่สนเดือดเว่ยมาเอาไม่บุญละอุเซนโนเลตยานี่ขอเลยมาดีลิงก้าก้องเลยด่าลูดีลิงก้าประตูยี่ด่าเนี่ยลูลีลาเลยเดียเชียงยามฮ่าป้อบดีดีมาฮู้ป้าล้าสุบีโรสารีพยัญจีอาฮัลโหลเสมาเนี่ยโอ้โหเกเรเมนูเมนเดียเลตเดอร์ดอกาลากระเดก้า เด็กก็จะรู้ปัญญาดีกว่าอาลุงโตลุงเอลูจีลูยเอลูเล่อากงนงไลน่าในอ๋อพุทธศาสนาเนี่ยข้อใจอะไรเด็กต้องตั้งยึดคุณงูชูมีงูมีอ๋อยิ่งใส่ในเด็กข้าจารอเอร่ากูลูดาไรตีนีรักาตาดมีหัวเดียงาบ้าฮัลโหล ถ้าเกิดเราปฏิบัติยามากับยามยามมาสาลุเทนโนเลเวที่เชื่ออาลุงฮะยศว่าพยายามตุ๊ดตันตะคุลุงสอบพยายามยิ่งกับยูบีโรเสถาระที่เราที่เลงกาฮะพยายามฮอลายามมาสกาลาพยายามฮอสกาฮอลาโอ้ดาเซโนมีกุโรเรนเซโนโดทวันลุงข้อจากเรื่องเดียดีดานา เด็กก็จะสอบยากีกันลูดาเรออาลูน่าเลอเอาเสสโซเกเรอด้วยเจ้ายามาสกามยามาสับีลูมาเทนไลปานเน่เน่ถ้าส่วนผู้ได้เสนอมีบางคนไม่ยินนั่นเลยฮอริลอดาอีเดมาตาดมีพิจารณ์ปกุไรอัดว่าอเมรุอเปโรเยนุกามาพิโยทวันลูมาพิโยเยลูโยมาทวักเกเรสกาดีกู เสียงน้องยาบียากามีบ้านนับไปกูจะช่วยน้องตัวทั้งลูกขอบีทาร์เองแต่เกิดเราไปได้มีบ้านหดยาเล่มหูตาดมีหดยาเล่มหูตาดมีดีกูจีบีดอเมรุอภิโรยนั่นลงนาเรงาโยนเล่นตัวเรโยนเล่นเชื่อส่วนปูบีดอมันฮัลโหลนับไปได้ไม่นอนมูลัยเดจุ้ยมวยมาเบีย ถ้าเราดูบริษัทใครมาเนี่ยสังกัดเลยจะคอนเทนต์เยอะไหมปัจจุบันวันนี้บริษัทดีเนี่ยปานี่ดอมาที่ไต้หวันเอริปัจจุบันวันนี้บริษัทดีส่วนใหญ่สังกัดเลยก็สอบพยานยิ่งกันจุ้ยมวยมาเปียสุบีร์ลิ้นลงเนี่ยไปเอาเสียทาร์ฮัลโหล
ဟောနာကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရွှေနှုတ်တော်ကစတင်ပြီးတော့မိန့်လိုက်တယ်စကားဟေမင်းတို့ကိုမွေးပေးလိုက်တယ်မင်းတို့ရဲ့မိဘညာပါသည်ငယ်စဉ်တောင်ကြီးဘဝလည်းနှလုံးပတ်ကုန်းနဲ့လက်နဲ့သင်ဝါဘတော်ကစီနေနဲ့လူပြစ်အောင်ကြွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့သာငယ်သမီးငယ်ကလေးကိုကြည်ရင်နဲ့ မင်းတို့ရဲ့အမေမြေလုံးအိမ်မမျောလင်းချက်တည်းနဲ့အာရပါရရှင်မြူးနေခဲ့တယ်ဘယ်လိုများမျောလင်းချက်တည်းထားခဲ့တယ်လဲဆိုရင်ငါတို့ဒီလောကကြီးအလေမှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီငါရင်ဝင်ထဲမှာဟောဒီမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလေငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီ ငါတို့ကအခုလိုချီချီခင်ခင်ရွရွရရမြဲမြဲနိုးနိုးနဲ့ပြုစုလုံကျွေးပေးနေသလိုပဲသင်္ခါရသဘောတရားအတိုင်းတနေ့နေ့တစ်ချိန်ချိန်မှာအိုမင်းရင်ရောလာမယ်ငါတို့ကလည်းတစ်ခါတစ်ခါမှတတိရီမခိုင်ထမိမ့်မနိုင်ပစုံမနိုင်ခြင်းငယ်မနိုင်ကျင်ကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာ အဲအဲ့ဒီလောသတ်တွေကြည့်ပြီးတော့တတိတွေမခိုင်ထမိမ့်မနိုင်ပစုံမနိုင်ခြင်းငယ်မနိုင်ခြင်းကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအာရပါရတောက်ဆိုနေတဲ့ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကျွေးပေးမှာ နိုးတိုက်နေတဲ့အမေရင်ထဲမှာလည်းမျောလင့်နေတယ်။ဘီနာကအမေကိုအာပင်းနေတဲ့အဖေမျက်နာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါလေ။မြတ်စွာဘုရားကဒီစကားကိုမိန့်ညင်တာ။ဟုတ်လား?မင်းတို့ကငငယ်လေးတည်းကကွာတဲ့နှုတ်ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ်။ငါတို့ကဟောဒီမှာရိုးရာပြုစုပေးနေတယ်လို့ငါတို့အသက်ကြီးရင်လည်း ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကျွေးပေးမှာလို့နံပါတ်1မျောလင်းချက်အနေနဲ့မျောလင်းသွားတယ်တဲ့ပရိသတ်ကြီးမိဘနှစ်ပါးရဲ့ယင်လေးကမျောလင်းချက်ကိုမိဘနှစ်ပါးကတော့မပြောရဲ့လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတဲ့ဒီတော့အားလုံးတို့သာသမီဖြစ်ကြတဲ့ ဦးဇင်းတို့အပါဝင်အားလုံးဓမ္မဆွေတော်မျိုးတော်ဒီအမေတို့အဖေတို့ကရင်ဝင်ထဲမှာနှုတ်တိုက်စဉ်ကာလကလေးကမျောလင်းခဲ့တဲ့ဒီမျောလင်းချက်ငါဒီအမေနဲ့အဖေအပေါ်မှာဘယ်လောက်များကြည်ခဲ့ပြီလဲတဲ့ကိုကိုကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းပါကြည်ပြီလားစဉ်းစားနော် အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကျွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လုံကျွေးဆောင်ရှောက်မှလို့မျောလင့်သွားတယ်အဲ့ဒီမျောလင့်ချက်ကိုဘုရားကမိန့်လိုက်တယ်ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းနေအိမ်မှာရှိနေတဲ့မိဘနှစ်ပါး မရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တောင်းကြည်လိုက်သလဲကြွေးမွေးမပြတ်တောင်းငါဘလောက်များကြည်ပြွန်လိုက်သလဲလို့စဉ်းစားကြည့်စမ်းမှာမကြည်သေးရင်မလိုရဘူးကြည်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလားမလွယ်ဘူးပြိဿ တချို့သာသမီးလေးတွေရဲ့ဘဝမှာဝမ်းနေစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေဟိုအဖေဟိုတွေတတိမခိုင်တော့ဟိုကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှိမှမြင်နေပေမဲ့နှာခေါင်းလေးတရှုံရှုံနဲ့မလုံကျွေးမပြူစုတဲ့သာသမီးတွေမြောင်များစွာရှိမနေဘူးလားကြည့်လိုက်စမ်းပြိဿတ် ဒီအချိန်ကြမှာတတိမခံလို့ကျင်ငယ်ချင်းကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကိုတော့ကပြိဿအမေရင်ဝင်ထဲမှာပါချခဲ့တဲ့ဤဤတွေစုထားမယ်ဆိုရင်နေပါမလားမိမိပေါက်ချခဲ့တဲ့ရှူကျူးတွေများစုထားမယ်ဆိုရင်ခါလံဘုံတွေနဲ့တောင်တင်လို့ရမယ်ကဲ
အမေတို့အဖေတို့ရဲ့စိတ်ဓာတ်ဒီကတော့အမလေးဒီလောက်ညစ်ပတ်တဲ့ကလေးသွားဟဲဆိုပြီးတော့များပြစ်ခဲ့မယ်ဆိုရင်ပြစ်ခဲ့တဲ့နှလုံးသားများမိဘနှစ်ပါးရဲ့ရင်ထဲမှာရှိမယ်ဆိုရင်ကိုယ့်ဘဝဟာလူဖြစ်ပါမလားဘလောက်ပင်ဆိုပါစေဘလောက်ပင်နှွေးပါစေကျင်ငယ်ကျင်ကြီးဘယ်နှချိန်မဲပါချတွန်ချပါစေငါသားလေးကရှိเสียငါသမီးလေးကရှိเสียငါသားလေးကချစ်เสียငါသမီးလေးကချစ်เสียလို့ရင်ဝင်တဲ့ကသားသမီးလေးကိုပျော်စရာလေးအဖြစ်နဲ့တော့အမေတို့အဖေတို့ကယူရပြီးတော့ကြွေးမွေးပေးခဲ့ရတာကို့အလဲကြမှာအမေနဲ့အဖေကိုယွန်စရာဆိုပြီးနှာခေါင်းရှုပ်နေအဲ့ဒီသားသမီးအမွေခံထိုက်ပါမလားဒါဘုသူစကားလဲမင်းတို့မိဘနှစ်ပါးကမင်းတို့ကိုဟိုးငယ်ငယ်ကလေးတည်းကနှုတ်တိုက်ကလေးကမွေးပွားကလေးကမျောလင်းခဲ့တယ်ဒီမျောလင်းချက်မင်းတို့ကြည်အောင်မဆိုင်ရင်မင်းတို့သည်အမွေခံထိုက်တဲ့သာသမီမဖြစ်နိုင်ပါဘူးတဲ့ပရိသတ်ရေအဲ့ဒီအချိန်မှာကိုယ်ဘယ်ဘက်မှာပါမလဲအာလုံးတို့ပရိသတ်သည်အမွေခံထိုက်တဲ့သာသမီဖြစ်ခြင်းသလားမထိုက်တဲ့သာသမီဖြစ်ခြင်းသလားကဲအမွေခံထိုက်တဲ့သာသမီကတော့လူတိုင်းမဖြစ်ခြင်းဘူးလားဖြစ်ခြင်းနဲ့အမွေခံထိုက်ပါလေထိုက်ခြင်းပါလေဆိုတဲ့ကိုယ့်ရဲ့လုံရဲ့လေးလေးပြန်သုံးသပ်ကြည့်ပါအောင်အမေနဲ့အဖေကိုဥပြားပြားဓမင်းပုပ်ပူဟင်ပူပူလေးကောင်းကောင်းလေးနဲ့ဘယ်နှခါများလှုပ်ကြွေးပြီးပြီလေကိုရတဲ့လက်ကလေးနဲ့ကိုရတဲ့ငွေကြီးလေးတွေနဲ့မိဘနှစ်ပါးအတွက်ဆေးဝါးကောင်းကောင်းလေးတွေဓာတ်စာကောင်းကောင်းလေးတွေနဲ့ဘယ်နှကြိမ်များတတိတရားနဲ့ကြော့ပြီးပြီလေခြေစုပ်လက်နဲ့ဆိုတာအသာထားအောင်နော်ကျွတ်တို့တောသူတောင်သားလူရန်စားတွေအသိဉာဏ်တွေထဲမှာသိပြီးတော့မလုပ်ဖြစ်တာတွေအများကြီးပဲဟုတ်တယ်မို့လားကိုမကလေးနှစ်ယောက်တော့ဟောဒီရင်ဝင်ထဲမှာလည်းကင်ထားပြီးလက်မှာလည်းတယောက်ဆွဲထားပြီးဆိုရင်တောင်ဝန်ကြီးတော်တော်ကြီးတဲ့ထင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဒီတော့အလုံးတော်ဒုဒကရမပေါ့သူတော်ကောင်းနေခိုးတော့ကမသိရသော၎င်းတတိမမှုမီရသော၎င်းဖခင်အမိန်စကားကိုမသိတဲ့အတွက်ကြောင့်သော၎င်းအမှုမဲမဲနဲ့နေခဲ့ကြပါလိမ့်မယ်ဒီကနေ့တည်သွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစည်ရင်နဲ့မှာတော့ကြံအောင်မှာပါတည်ရင်မတည်ရင်တည်ပြီးတော့မပြင်သူရုံမှာပို့ဆိုးသွားတယ်ဟုတ်တယ်မို့လားဒါကြောင့်မိမိတို့ရဲ့မိဘနှစ်ပါးသက်ရှိထင်ရှားရှိသေးတယ်ဆိုရင်တတ်နိုင်အောင်ကြိုးစားပြီးတော့ကြွေးမွေးပါတဏ္ဍာရန်ကြိုးစားပြီးတော့ပြုစုလုပ်ကြွေးပါမိဘနှစ်ပါးရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်စမ်းပါမိမိတို့ရဲ့တိတ်တဲ့အသည့်လိမ္မာလေးလေးနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်စမ်းပါဟုတ်လားကျွေးမွေးမပြတ်ဆိုတာအဲ့ဒါပဲငါတို့ကကြွေးမွေးခဲ့သလိုပဲတဲ့ငါသားကြီးငါသမီးကြီးကြီးရင်လည်းငါတို့အားငယ်ကြမလို့တော့ဘူးပြုစုစောင့်ရှောက်မဲ့သူလောကကြီးမှာရလာပြီဆိုပြီးမျောလင့်ထားတယ်ဟုတ်လားတချို့သားသမီးလေးတွေပြောတာရှိသေးတယ်ကိုတော့တဲ့ကို့မှလည်းသားသမီးနဲ့လူမွေးစည်းဝါးကတက်နိုင်တဲ့လောက်တော့ကြွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လုတ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးတော့မကြဘူးလားစင်းစားကြည့်စမ်းကျွတ်တို့ခမားတို့အမေရိယာကျွတ်တို့ကိုတက်နိုင်သလောက်ရွေးပြီးမွေးလာတာဟုတ်ရလားအာအာရရရှိလို့မွေးလာတာဟုတ်ရလားတက်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်မဲမရပါစေအမေရင်ဝင်တဲ့ကမွေးလာမဲ့ကိုဝန်လေးကိုတော့အမေကယူရလို့ပြီးနေတာပါပဲဆန်းစီတွေဘလောက်ပင်ကြီးကြီးတိုင်းပြည်ကြီးဘလောက်ပင်ပြတ်ပါစေအမေကတော့ဟောဒီကိုဝန်လေးကိုလူသားတယောက်ဖြစ်လာဖို့စောင့်ရှောက်ပေးခဲ့တာပါပဲဆန်းစီကြီးလို့စီသေးကြီးလို့တိုင်းပြည်ပြတ်လို့ခက်ခဲနေရှိလို့ဆိုပြီးတော့အမေကနေမိမိလွယ်ထားတဲ့ကိုဝန်ကိုဖျက်ချခဲ့တာရှိရဲ့လားမရှိဘူးနော်ပြိတ္တရေအဲ့ဒါကြီးကိုကိုကကို့အလဲကြမှာတတ်နိုင်သလောက်တော့လှုပ်ကြွေးတာပဲဆိုတော့ကို့ပါဇက်ကထွက်တဲ့စကားကြီးကအရန်အောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့
Amine abigo yuya laizama, abuzo laizama, dojue laizama. Era zoe miva nabaye nalonga male, nyinyane me, koye bawa male, payada du koka yare pogo chedwa lime, tibawa male, jiwa do delime, bawa tanara male, asemine, tugadi bawa go, yaya lime. A kauni ji chila mava. Hola, dear number de amwega type bozoye. Miba Balo Yam. Puzu Lo Juyam, that's why Namani Apaika Varele. So you are Siman Hori Garo Ye, when a man lo Jori, Lazoni, Gatha, Gatha Midi, Dabji Dabjine, Lulu, Lubani, Gilama, Bawama, Ginya, Nebe, Siwa, Nebe, Ku, and Lare Akaya, Ye, Garo, Loni, Garo, Lumu, Taoni. Siwa yi daone, vinyya yi daone, bada yi daone go, bakhong biao bido, ngaro go, ku nyi sang shao bhe ma lo. Miwa na ba ye, yene ga, nam pa ne, nyon le che, pola ya mi de. Hala? Meno ye, miwa na ba ga, meno go, dhudiya, myo le, yane, myo ne, dwa bhya ne. Paya me no, mulai de, edha ba le, so ye, Menu ada jilai, lulam jaulai, turu malau nai, lumu ye, siwa ye, binya ye, bada ye, daone go. Menu ga turu go za bakhong biang biro, sangyue bi malu mio ne thare. E amiro abiro mio ne lai de, eri mio ne je nambar ne goyo, menu balau pshi bija bile. Phaya ga mi nai, dobari da balu piang pshi bile. เอ๊ะเปียไม่ผิดเอาหลุมมาไล่ล่ะผิดเสียสกาไม่ရှိหมดล่ะสิ้นซาเนาะปริตฮอริเตมาวนันติยะตาตมิริปาเมฮอริเตมาเลนตมาริยะตาตมิริปาเมฮอริเตมากงเตริยะตาตมิริปาเมมะบาบุล่ะเองอะอภิตะยวินีทำมิรอ 60 ကျော်အရွယ်အထိလူကြီးရတာမြင်နေရအောင်မယ်အိမ်ကအဘေးအစိုးရကပင်စင်ယူပြီးတာတော့မှရက်သေးရွာတွေရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားရှင်းစားကြည့်စမ်းပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အဆုံးအမကိုထေရဝါဒနတ်စင်အတိုင်းခံယူနေတဲ့နိုင်ငံကြီးလေပြောရဲ့ကဲပရိသတ်ဒီမြန်မာနိုင်ငံကနေအင်တာနက်ရှင်နဲ့တစ်ခုတစ်ကမ္ဘာလုံးကိုပတ်ကြည့်လိုက်စမ်းဟွန်တန်းတယောက်ဟာအသ
နဲ့ဟနိုင်ငံတကာမှာဒီအတိုင်းပဲဒီတော့ပြိဿဘွန်နှံတယောက်ဟာအသက်60မှာပင်စင်ယူရတယ်တဲ့ဘာကြောင့်ပင်စင်ယူရတာလဲဟောဗျာမခွေးမျိုးလောက်လှတာမရှိပါဘူးပြုံးမပြပါနဲ့ပြောပြရင်တော်ပါပြီဟမ်ပြိဿရဲ့မျက်စိတွေမုံလာပြီနားတွေထိုင်လာပြီခါးတွေကိုင်းလာပြီလက်တွေမတန်တော့ဘူးအရင်စကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီးနားထိုင်ပြီးခါကိုင်းပြီးမင်းလက်တွေတုံနေပြီးမင်းမလုံလောက်တော့ကွာအိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလားတတိတွေကလည်းမေးလျော့လာပြီးခန္ဓာကိုယ်ကြီးကလည်းမသာစွမ်းတော့ဘူးခေါင်းမော်ကိုကြည့်လိုက်ပြန်တော့လေသဘင်တွေကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့မြန်မာနိုင်ငံကနေကမ္ဘာတစ်ခွင်လုံးမှာ60ပြည့်ရင်ဘာလုပ်သလဲ60ပြည့်လို့မယူရင်ဘာပြောမလဲဟုတ်ဗျာ60ပြည့်လို့မယူရတဲ့လူတော့မရှိဘူးလားအဲ့ဒါဆိုခင်ဗျားတို့ဘာပြောမလဲတိုင်းပြည်ကိုကိုတက်ချစ်လို့ဒါပဲခင်ဗျားတို့တို့လောက်မချစ်လို့ဟုတ်နေမလားတိုင်းပြည်အတွက်ငါအသက်ပေးမယ်80 80သေးရင်သေးပြီသေတဲ့အထိငါလုပ်မယ်ဆိုရင်ဒီနောက်တိုင်းပြည်ချစ်တဲ့လူတွေကပြိဿဒါချီးကျူးရမှာဗောဟုတ်တယ်မဟုတ်လားဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စည်းကမ်းဖြစ်တဲ့အတွက်ကိုယ်အိမ်ကအဖေဝန်ထမ်းဆိုရင်အသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ချော်လာပြီခါးတွေကင်လာပြီနားတွေထိုင်းလာပြီဆန်တွေပြူလာပြီမျက်လုံးတွေကမုံလာပြီလက်ချေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပြေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပြေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုယ်အဖေနဲ့ကိုယ်အမေသားသမီးတွေကပင်စင်ပြေးပြီးပြီလားစဉ်းစားနော်
အဖိုးကြီးတဲ့အဖိုးကြီးတွေ60ဆိုတဲ့အရွယ်ကကံကောင်းထောင်းမှလို့နေရမှာမဟုတ်တဲ့ဆယ်နှစ်ဆန်ကားနဲ့60ရည်ဒီသာသမီးတွေစာဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရအောင်မှရှာမပေးရဘူးလားအေးအဲ့ဒီတော့မိဘက60ရည်ဒီတောင်ဝင်ကိုအဆက်ဆက်ယူလာခဲ့ပါလေနဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်
ကိုပင်စင်ပြပြီလာလို့စဉ်းစားကြည့်စမ်းမှာလေသမားသာသမီးကုန်တဲ့သာသမီးဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးလားတန်ဆွမ်းသေးလားမတန်ဆွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပြီးနိုင်ရလာလဲဝန်ထဲစရာမကောင်းဘူးလား နိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်ဇာအုပ်လေးကောင်အောင်မှထိုးထားရင်းနဲ့အင်းကမွေးလာတဲ့သာသမီကတဆင်မွေးလာတဲ့မြည်ကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းကြိုက်ကိုင်းရိုင်းတိုင်းတိုင်းနဲ့ကြောင်းကျိုးကြောင်းပိုးလို့ရတဲ့အဖိုးကြီးအဖွားကြီးတွေနဲ့မြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်း နိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေမြင်နေရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါလားစဉ်းစားတော့ဖယားမိတ်နဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းနေနေပဲသွားမလဲဒီကိုပြောတဲ့နေရာကိုသွားကြဘူးဟုတ်လား ဟမ်စဉ်းစားတော့နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပေးလိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမုံနာတွေထိုင်ခါးတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသာသမီးတွေကမြည်ထိန်ခိုင်းမြန်ပြီး60ရွယ်သမင်ဖြူကမှဒေါနောင်တင်နေပြီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီ သွားရမလားအဲသာသမီတွေမအားတော့အဖိုးကြီးပွားကြီးတွေလူမူကြီးပြတ်မှာစိုးလို့ဆိုဖိတ်တာလေးကိုင်တုံချီတုံချီနဲ့ဟိုးထောင်းထောင်းနေနေကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားကဲပရိသတ်ရှက်စရာမကောင်းဘူးလားချောက်စေအထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လားအဖေတို့အမေတို့ရဲ့ရင်ထဲမှာတော့မိမိကိုငွေကင်စားရွေးတဲ့ကမျောလင်းလာတဲ့အခါ အဲ့ဒီလိုများလုပ်နေရရင်သာသမီညဉ့်ညင်မှာစိုးလို့လှုပ်ပေးနေရပြီမဲ့အဖေနဲ့အမေရဲ့ရင်ထဲကတောကအပူဟာငြိမ့်မှမလားအောင်မလီကွာငါတို့မွေးအောင်လေကြိုးစားကြရလေကြွေးအောင်လေကြိုးစားကြရလေပညာလေသင်ကြရတဲ့သာသမီရကြီးရတာတော့မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ရင်ထဲမှာတော့တောကရာသီပါပဲရင်ထဲကတောကတွေဟာငြိမ့်မှမလား ဒီတော့ကဲပရိသတ်အဲ့ဒီသာသမီမျိုးကိုရက်ွက်ကလူကြီးကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘွေးဘွားဒီလောက်ဖြစ်နေတာခိုင်းလို့တော့ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြားရနိုင်တယ်အဲ့ဒီတဲ့ဝန်ထဲစရာကောင်းတာကပရိသတ်တချို့အဖိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်တို့တရားပွဲတောင်းမယ်ဆိုဟာဖီတို့မိသူကလည်းညာနေစမ်းမဒီညစကားအကောင်းလို့ပါခင်ဗျားတို့မိနေတဲ့အ
ငြိမ်းနေရတာပဲ။ဒါကြောင့်မဖြစ်စေနဲ့။ဟုတ်လား။ကြွေမွေမပြတ်ဆောင်ရွက်စီမံဟောရီတန်ဝန်နေရကိုမကြည်ပြုံးကြဘူးဆိုရင်တော့အဲ့ဒီသာသမီတွေမြတ်စွာဘုရားမိန့်လိုက်တာအမွေခံလုံးဝမထိုက်တဲ့သာသမီတွေဖြစ်ပါပြီ။ဝမ်းနဲ့စရာမကောင်းဘူးလား။ဒါကြောင့်မိမိသည်ဘယ်အထက်မှပါမလဲကိုယ့်ကိုယ်ကိုရဲရဲကြီးဆင်ရဲရဲကြီးသုံးသပ်ပြီးရင်ဒီကနေ့ကသာနောင်မနက်ဖန်ကသာပြီးတော့ငါသည်အိမ်ငါငါအဖေနဲ့ငါအမေကိုပင်စင်ပြီးတော့မယ်ကလေးမတိုင်းကလေးချင်းမခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြည့်တဲ့ဘယ်နှချက်ပြီးသွားပြီနှစ်ချက်သာပြီးတယ်나이ဝရှိနေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေပြိဿဆိုကြည်စမ်းပါတယ်လေမွေခံထိုက်စေဟဲ့စကလုံးလေးမလှဘူးလား
ကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှအမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောလိုက်တာဟုတ်လားငွေခံထိုက်စီတဲ့နော်ပြိဿစကလုံးလှတယ်မိဘနှမကမိမိကိုလို့ရတိုင်ကျွေးတဲ့အရွယ်တော့ငါတတိယမျောလင်းသွားတယ်မျောလင်းချက်ကငါတို့ဒီဟောဒီလောကကြီးရဲ့လက်မှာစီးပွားတွေပညာတွေရှာရင်းနဲ့တပြည့်တည်းတပြည့်နဲ့ဒီဆုံးသွားကြပါ ငါတို့ဒီဆုံးသွားမယ်ဆိုရင်ဘာမှဘူးစရာမလိုတော့ဘူးဟောဒီလောကကြီးထဲမှာလောကုတ္တရာနေပင်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်လောကီနေပင်မှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံငယ်လေးမယ်ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းတွေကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံရမှာ ငါတို့အမွေတွေကိုလည်းအမွေခံမဲ့သာသမီတွေရပြီဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေရင်အမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားပြီးတော့သာသမီတွေရဲ့ဘဝဟာမကြဘူးလားအမေဖေတွေတော့အမွေတွေဘယ်လိုရလဲသာသမီတွေရတာသိကြလားအမေနဲ့အဖေတွေသာသမီတွေအမွေခံထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာ ပရိသတ်ရဲ့ပြေးအားပြေးကြောင့်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေခံထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေခံထိုက်လိုက်တဲ့သာသမီတွေအမေနဲ့အဖေအသက်ထင်ရှားရှိစဉ်ကာလတုန်းကတော့ဟိုသားကိုပို့ပြီးတော့မျက်နှာလိုက်တဲ့ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောင်းသလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာ အမေနဲ့အဖေသေးပြီဆိုတဲ့အခါကျမှရက်ွက်ကတိအောင်သာသမီအရင်မှတိအောင်ငိုရတာလဲပင်မကြပါတယ်ဒီလိုသာသမီတွေရောမရှိဘူးလားအအောင်ဖို့ကောင်းတယ်အမေနဲ့အဖေအသက်ထင်ရှားရှိတဲ့ကတော့အမေတို့ကသူ့ကြတော့ပူပြီးတဲ့ကျွန်တော်ကြတော့လုံမပေးဘူးဆိုစိတ်ဆိုးမလားပေတဲ့အခါကျအဲ့ဒီလူကအချင်းကြီးငိုတာဘာဖြစ်လို့လဲအမွေစင်းထဲမှာမပါမှာကြောက်လို့ဟုတ်လား ဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပေမဲ့ပြိဿအမွေကိုတခင်မထိုက်တဲ့သာသမီဟာခံစားတိုင်းကြောက်စရာမကောင်းဘူးလားဒါဆိုရင်အာလုံးတော်တို့တရားနာပြိဿပေါင်းသူတော်ကောင်းတွေဟောဒီမကွေးတိုင်ရဲ့မကွေးမျိုးနယ်မှာအမွေခံထိုက်တဲ့သာသမီတွေထဲမှာဖယ်မွေတွေဘယ်လောက်ခံခံနဲ့အမေတို့အဖေတို့လက်ထက်တုံးက ဖရာတကာကြောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇရက်တကာနန်းတကာခူကြောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပြိတ္တနောက်တစ်ခုမေးမယ်နော်ဟောဒီမှာစင်းနေရွှေနေငွေတွေတိုက်တွေကားတွေကြတော့လူရပြီးတော့ငါတို့လည်းဆိုင်တယ်ငါလည်းပိုင်နေလို့ခွေနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇရက်တစ်စောင်းခူကြောင်းနေကြတော့ ဟေ့ဒါကတို့အမေလူခဲ့တဲ့ဇရက်ဒီဇရက်ကိုငါတို့အမြဲတမ်းမပြတ်အောင်ထိန်းသိမ်းစောင့်ရှောက်လူမယ်ဘသူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားတချို့ဘုန်းကြီးတွေကအပြောကောင်းတယ်တကားလေးနဲ့လာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇရက်ကအခုပြိုကြတော့မယ်ငါလည်းပြင်ကောင်းမလားသင်္ကြန်မင်းတို့မိဘအမွေဆိုတာခံယူတတ်တယ်ကွာပြင်냐ပြင်냐ဆိုတော့မသိကြအောင်
ကျုပ်ကအမြင်နဲ့ဝန်နေတယ်။ဘာဖြစ်လို့လဲသိလား။ကျုပ်ကျုပ်ဖြစ်ပုံဟုတ်လား။ဖြစ်ပုံဖြစ်ပုံနဲ့ပြောပြမယ်။နိုင်ငံခြားမသွားခင်ကပတ်စံလေးစုထားတာ 切不瓜的，现在都地路线呢，古时的了，哈，路基的了，没修到过，土地的过来，没有弄来的路面都是可烂，路嘛不瓜的，哈，他说那差没过，宽没过，俺不比的那等那当的，比人比多没过的，哈啦，其他的人才来我们说，哈啦，叫我票票恰恰来的，恰比到的过来，人少，看切比到，人少比到，搞不清的人在人在，谁让都他来的的，给，现在哦，后裔的刚刚要回来了，没那份母婴啊恰看他们。 မောင်ငါလေးချက်ခိုင်းထားပြီးတော့ကျောင်းအနေဆောက်ခဲ့တကားကြီးတို့လာကြလာကြခမရတို့အလူရဲ့အကြောင်းရင်းတော့သိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားအေးဒီမှာဒါခမရတို့မိဘတွေလို့ပြောတယ်အဟုတ်တယ်ဗျာတပြည့်လို့မိဘတွေလူခဲ့တာအဲ့ချိန်ကြီးတော့အတက်တွေဝမ်းသာနေတာဟုတ်လားဟုတ်ပြီ
ဒီနေရာလေးကိုကျွတ်တော့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့အခုတော့တခန်းချဲ့လိုက်တာဒါကြီးအစာဆိုးဟိုအောင်ဒီအောင်ပေါင်းလိုက်၃သိန်းတော့ကုန်တယ်အဲ့တော့သာသမီဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခင်ဗျားတို့သာသမီတွေလူလူရအောင်လို့ကြောက်ကပြောပေးတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့ ကွာအော်ဒီလူတွေစိတ်နေရှူတွေတွေ့လဲတွေ့လဲနဲ့ဒီလောက်လာကြအေးစီစီပါလို့ကံကောင်းလို့များ၃သိန်းကျော်လှူရင်ငါမြက်အောင်ပါနော်လားပြီးလဲပြီးတော့ပြန်လဲပြန်ကန်ပြီးဘုံဝေတပြည့်တို့ပြန်တော့မယ်တော့လေဝမ်းသာတဲ့ဘုံဝေတာတုခေါ်တဲ့ဘုံဝေနဲ့တပြည့်တော့နောက်ဘွားကျတော့ရေဆက်ဆုံးမှာပေါ့ဆိုတော့ဟောဗျာတာတုတလုံးမယ်ဖက်ငါဒီတိုင်းသွားပါဟာလားပြိတ္တိုင်စဉ်းစားကြည့်ကြုံပါလေအကြံကောင်းရင်
ော့ပြိတဲ့အဲ့ဒီလိုသာသမီတွေအများကြီးလောကမှာမရှိဘူးလားရှိတယ်ဟုတ်လားမိဘရဲ့အမွေကိုလောကီစည်းစိမ်နေကြတော့အပြိုင်ခွဲအပိုင်ယူခဲ့ပြီးတော့အမေတို့အဖေတို့ရဲ့စည်းစိမ်နဲ့ချမ်းသာလာတဲ့ဘဝကြီးကိုမေးပြီးတော့အမေတို့အဖေတို့ဆောက်ခဲ့တဲ့ကြောင်းဇရက်ဖယားဒါလေးတွေတော့ပြန်ပြင်ဖို့အထိသရာမရှိတော့ဘူးဆိုရင်အဲ့ဒီသာသမီအမွေခံထိုက်ပါမလားပရိသတ်ရင်လူသားမန်ဘဝကိုမဆိုပါနဲ့ယဟန်တပါးရဲ့ဘဝကိုနည်းနည်းလေးအာရုံပြုကြည့်ပါယဟန်နေမှာပရိသတ်ကြီးကိုယ်တိုင်စီးပွားရှာပြီးတော့လှုပ်ရှားလို့ရရဲ့လားဘသူတွေပေးတာစားရလဲတရားတော်မှလူတာကိုစားရတာပရိသတ်ဟာလွယ်လွယ်လေးရတာဘုန်းကြီးတွေအစဉ်ပြေလိုက်တာလို့မအောင်မင်းနဲ့မစားတတ်လို့ရှင်နောက်ဘဝခမည်းတော်အိမ်မှာကျွတ်တို့ကဘာပြန်ဖြစ်မှန်းမသိဘူးဘာဖြစ်လို့လဲမြတ်စွာဘုရားကအဲ့ဒီမှာအမိန့်တစ်ခုထုတ်ခဲ့တယ်ဟေးငါသားတွေမင်းတို့တရားတော်မှလှူတဲ့ပစ္စည်းလေးပါးကိုပြည့်စွက်ခန္ဓာမဆင်ခြင်မဲနဲ့စားရင်နဲ့မင်းတို့စားတာဟာတန်တွေတန်ခဲမိကြီးရေရေကိုဝါမျိုးနေတာနဲ့အတူတူပဲကဲကြောက်ကြမကောင်းဘူးလားတရားတော်မှလှူလိုက်တဲ့ဆုံးအလကားရတာပဲဆိုလွယ်လွယ်စားလို့မရဘူးဦးဇင်းတို့ကဒီဆုံးကိုပြည့်စွက်ခန္ဓာဆင်ခြင်မေတ္တာပို့ပြီးမှဖုံးမရတာအဲ့ဒီလိုမဖုံးမေးဘူးဆိုတာနဲ့ဒီနေ့24နာရီပြည့်ည12နာရီထိုးရတယ်ဥစဉ်ဟာအဲ့ဒီတနက်အဲ့ဒီတည့်ရစားလိုက်တဲ့အဟာအာဟာရအလုံးဟာဥစဉ်အတွက်ကျွေးတင်သွားပြီတန်တရာအထိကျွေးတင်သွားပြီကြောက်စရာမကောင်းဘူးလားဘာအပြစ်မှမကြည့်ဘူးနော်မေတ္တာမပို့မစင်ကျင်တာလေးပဲရှိတယ်ကဲ229သွယ်သိက္ခာပုဂ္ဂိုလ်ဆင်မြန်းထားတဲ့သီလနဲ့ပြည့်စုံပါတယ်ဆိုတဲ့ရတော်ဒီတော်မှာမိမိကိုလူတက်လိုက်တဲ့ဆွမ်းကိုမေတ္တာမပူပဲဖုံမေသုံးဆောင်ရင်ပြည့်စုံခန္ဓာမပစင်ခြင်းမဲနဲ့ဖုံမေသုံးဆောင်ရင်အေးအဲ့ဒီကိုတော့တန်တွေတန်ခင်မိကြီးရဲ့ရဲ့ကိုခဲစားနေတာနဲ့တူပါတယ်ဆိုရင်တော့ပရိသတ်ရေမိဘနှစ်ပါးရဲ့လောကုတ္တရာအမွေတွေကိုမသိကြအောင်ဆောင်လောကီအမွေတွေကိုတော့အပိုင်ယူပြီးတော့မိနေတဲ့သာသမီတွေအမေတို့အဖေတို့ထားခဲ့တဲ့အမွေတွေသမင်းလုံးတစ်လုံးတစ်လုံးကိုကြောက်စရာမကောင်းဘူးလားမလို့ရဘူးအမေတို့အဖေတို့ထားခဲ့တဲ့လောကီအမွေနဲ့မိမိဘဝတိုးတက်ပြောင်းလဲလာတိုင်းလာတိုင်းဩငါအဖေနဲ့ငါအမေထားခဲ့တဲ့အမွေဟာငါကဒီစည်းစိမ်လေးရလိုက်တယ်လို့ဟိုမှာအမေတို့တင်ခဲ့တဲ့ကြောင်းလေးပြင်အောင်မှာပဲသံဆောင်လေးပြင်အောင်မှာပဲဇီတီလေးထုံးသင်္ကန်းရွှေသင်္ကန်းကတ်အောင်မှာပဲဆိုပြီးတော့တတိတရနဲ့လောကုတ္တရာအမွေကိုလည်းခံရတယ်အဲ့ဒါမှအမွေခံထိုက်တဲ့သာသမီပိသားတယ်ဟုတ်လားဒီတော့ပြိတ္တိသုံးချက်သာပြည့်သွားတယ်အဲ့ဒီအချိန်မှာကိုဟာအာကောင်းကောင်းနဲ့ရေရုံလက်ကမောင်းခတ်ပြီးတော့ပြည့်စုံပါတယ်လို့ပြောရတဲ့သူပါသလားဘာဖြစ်လို့မပါဘူးလဲမပြည့်စုံလေလို့ဘယ်တော့ပြည့်စုံမလဲမယ်ပြည့်စုံအောင်ကြိုးစားပါမယ်သာဓုဗျာဟုတ်လားကျွေးမွေမပြတ်ဆောင်ရွက်စီမံမွေခန့်တိုက်စီလူမြဝေ၍
มีวานะบะมีมีโอเยงเวเนมาโนโจตัยจุยโอโอเอเนตะชินลีเนฉ่อตึกนี่เดอะเฉิงอเมรออเปรอเยเมลุงอะซงมาอากองกองเนอะยินนี้จี้สวาเหมี่ยวเนเนเหมี่ยวเนแจกาเฮงาโรฮอรินโลกายีเดกานี่ตีซงถั่วขวาตั้วยาเดอะเฉิง เป็นโลภะโกเวยอกปาสิจันยิแค่เมขอริงาตาจีจีลายงาตะมีจีจีลายกวนลนตวาเดงาโรโกยีมั่นปิรอทานะกุโดเรปิゅเล่มเมตีละกุโดเรสอดติเล่มเมภาวนากุโดเรปวามะเล่มเมตูโรยะเรทานะตีละภาวนากุโดเรปิゅปิตวาไดมาภิอะเปอะเมอะเมอะเมอะยูรอมูวา อเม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 อยู่รอมูบาโลงารู้กูอเมียไปวีไล่เมขอญ่อเล่จักหาปริตติตีตวาเดบวชอธิบ่ญ่อเล่มูล่ะหลูตาเตี่ยวดีบวชก็นี่ปยุกตวาบีตีซงตวาบีส่วนปริตติกติงาบาสิเดหลูภิญภิบ่ภิญนะภิเอริก้าวเนี่ยนะบวชบ่ภิผู้ส่วนงเยภิบ่ภิญตริษันภิเกงเยเนี่ยตริษันภิตวาเองเนี่ยตาธุบ่ขอนายเนาะ ลูเน่แน่ผิดตัวเองเลยก้าวเน่บวชยောက်ตัวลูตาธุบ่ขอนายเนาะไอ้นี่มาวันเนี่ยเสียก้าวน่ะตีกานี้เฉยๆนี่มาตาตมีสวยမျိုးปิสิองค์ษาอายาตะคู่กูโกหน่องพွဲပြီးတော့ตันยောเซนเนี่ยตีตัวเองมจွတ်ลွတ်တဲ့ပြိတ္တာကြီးဆိုပြီးတော့ကိုအနီးနားမှာပြန်ဖြစ်တတ်တယ်ဟုတ်လားဒီတော့ตันยောเซนတမြင်เนี่ยမจွတ်မလွတ်တဲ့ပြိတ္တာကြီးဘဝမြာအမင်းနဲ့အဖေအကယ်မြာရောက်ခဲ့မယ်ဆိုရင် มติเกโกโกโนโจตัยยวยเดลุมะเมอยวยลีเดกะเหมี่ยวเนทาเดอะไดงาตาลีกะเบยเฉิงญะอะญะเวมะเลงาตะมีลีกะเบยเฉิงมาอะญะเวมะเลโนอะเมโรอะเปโรญะตะมะลอนบวะปิฏฐายีบวะกะส่องเหมี่ยวณีจะเมโซยิงเกตาตะมีกะอะเมเนอะเปตีตวาบีบ่ามาไม่ใส่น้อวูโซเป็ดเมียนทายิงวันเนเสียบ่ก้าวมุล่ะ မမြင်ရတဲ့အမေတို့အဖေတို့ရဲ့ဘဝကိုမမြင်ရတဲ့မျက်ရည်တွေကဒုက္ခပေးနေလိမ့်မယ်။အော်ငါတို့ကတော့ပြောနေကြကြီးစွာနဲ့ငွေကလေးလျာတာငါတို့သာသမီတွေကငါတို့သေးသွားတဲ့အချိန်ရောက်တာတောင်မှငါတို့ကိုရင်မှန်ပြီးတော့ကောင်းမှုကုသိုလ်တွေမပြုကြပါလားလို့တမလွန်ဘဝကများအဖေနဲ့အမေမျက်ရည်ဆက်လက်နဲ့ကြရအောင်မယ်ဆိုရင်ဝမ်းနဲ့စရာမကောင်းဘူးလား ဒီတော့အားလုံးတို့တရားဓမ္မတွေဟောဒီထဲမှာအဖေနဲ့အမေနှစ်ယောက်လုံးရှိသေးတဲ့ပုံကိုယ်လေးနဲ့ပါရင်ပါမယ်ဒါမှမဟုတ်ရင်အဖေသေဆုံးသွားပြီးတော့အမေသာကြံခဲ့တဲ့ပုံကိုယ်လေးနဲ့ပါရင်ပါမယ်ဒါမှမဟုတ်ရင်အမေသေဆုံးပြီးတော့အဖေသာကြံခဲ့တော်တဲ့ပုံကိုယ်လေးနဲ့ပါရင်ပါမယ်အေးနောက်ဆုံးမိဘနှစ်ပါးလုံးသေဆုံးသွားတဲ့ပုံကိုယ်လေးနဲ့ပါနိုင်တယ်မပါနိုင်ဘူးလား อุเซนโดตีเป็นเลยอภิสงฆ์บาบีหรอล่ะเดี๋ยวပြောလို့တာကပြိဿကိုကိုမျောလင်းချက်ကြီးကြီးနဲ့စောင့်မျောနေမဲ့အဖေတို့ရဲ့မျောလင်းချက်ကိုဒီဘဝကကိုမပေးရင်ဟိုးမမြင်ရတဲ့အဖေတို့အမေတို့ရဲ့ဘဝကြီးဟာဘယ်လောက်ပူလောင်နိုင်မလဲဆိုတာစဉ်းစားကြည့်ရင်ကြောက်စရာမကောင်းဘူးလားဒီတော့ပြိဿကိုကိုကိုပြန်ပြီးတော့သုံးသပ်ကြည့်ပါ ငါဒီသေဆုံးသွားတဲ့အဖေတို့အမေတို့ကိုယီမှန်းပြီးတော့ဌာနသီလဘာဝနာကောင်းမှုတွေပြုတ်၍ဘယ်နှခါများအမြဝေခဲ့ပြီပြီလဲဘယ်နှကြိမ်များသာဓုခေါ်အောင်ဆွမ်းဆောင်ခဲ့ပြီပြီလဲပြိဿရေစဉ်းစားကြည့်စမ်းပါအမတ်တမန်နဲ့နေနေတဲ့သာသမီတွေအများကြီးမရှိဘူးလားရှိတယ်ဒါကြောင့်ဦးစင်းကဒီမှာကွယ်လွန်သူမိဘအဘိုးဘွားများရည်စူးရေးဆိုတော့တိတ်ဝန်းတာလာပဲ ဘာပဲပြောပြောကိုကောင်းကိုပြုတ်နိုင်လို့ပြုတ်တဲ့အချိန်မှာအခုဦးဝဲနိုင်လို့ဒေါ်ကြီးကြီးမီတို့တတိတရားနဲ့မိဘနှစ်ပါးကိုရည်စူးလိုက်တယ်ဆိုရင်ကျန်တဲ့သာသမီတွေနဲ့ဒီတိုင်းပဲဖြစ်ရမယ်ဟုတ်လားဦးဇင်းတို့ဘုန်းကြီးဆိုပေမဲ့အမှတ်တမဲ့မနေဘူးနေတိုင်းနေတိုင်းဘုရင်ရုပ်တဲ့ပထန်ရုပ်တဲ့တရားထိုင်နေဘုရားကိုတောက်တော်ကြီးတွေနဲ့ကပ်ပြီးတိုင်းညဆက်နန္နာကြီးမထိုးခင်ဆ
ဒီမျိုးလင်းချက်ဟာတည့်ရမဟုတ်တည့်ရတနည်းမဟုတ်တနည်းအဖေမျိုးတဲ့အချိန်နဲ့ကိုပြီးတဲ့အချိန်မြန်တိုက်ဆိုင်သွားရင်အဖေဟာအာရပါရသာဓုခေါ်ကျွတ်နှံဝင်ပါပဲဆိုတဲ့အသိစိတ်ဟာအမြဲတမ်းနှုတ်ဆော်နေလို့ပါဟုတ်လား
ဒီတော့အာလုံးသောဒုက္ခရမဘောင်သူတော်ကောင်းနေအမေနဲ့အဘေကိုတကယ်ချစ်တဲ့တကယ်မြတ်နိုးတဲ့တကယ်တန်ဖိုးသားဆုံးမကြတယ်ဆိုရင်ကွယ်လွန်သွားတဲ့မိဘနှစ်ပါးကိုဘဝမှာခြားသွားပြီဆိုပြီးတော့ပြန်မထားပါနဲ့အမေတို့အဘေတို့မျှော်လင့်သွားတယ်မျှော်လင့်ချက်နံပါတ်၄ကအမြတမ်းပြီးဝေဖို့ကြံပါသေးတယ်ဟုတ်လား ဒီကငါကောင်းမှုတွေဘယ်တော့အမြဝေပေးပြီလဲလို့စဉ်းစားဖို့လိုပါတယ်မဝေရသေးရင်ဘာလုပ်မလဲဝေရမယ်ပြိတ္တအလှကြီးကိုစီတီးဖြောတီးလှူနေမှာမဟုတ်ဘူးနေ့စဉ်နေ့စဉ်မိမိရဲ့ဘဝထဲမှာပဲဆွမ်းလေးကပန်းလေးကရေချမ်းလေးကအိမ်မှာဆွမ်းကံကြွားတဲ့ဘုန်းကြီးလေးပဲဆွမ်းရင်တစ်ခွတ်ဆွမ်းလေးကြွားဆွမ်းတောင်းပြီးတော့အဖေနဲ့အမေကိုအမြဝေရင်မရဘူးလား ရတာပဲသို့တော်ပြိဿအလွန်လွယ်တဲ့အလုပ်ဖြစ်ပါလျက်ကနေအတော်မိနေတဲ့သာသမိတွေအများကြီးမရှိဘူးလားရှိတယ်ဒါဆိုရင်အဲ့ဒီသာသမိတွေအမွေခံထိုက်ပါမလားပရိသတ်ကြီးကိုကိုကိုပြန်ပြီးတော့သုံးသက်ကြီးသားမှာငါတရားအမွေခံထိုက်တဲ့သာသမိဖြစ်နေသလားအမွေခံမထိုက်တဲ့သာသမိဖြစ်နေသလားစဉ်းစားကြည့်ရေရေကြီးစဉ်းစားပြီးရင်မြန်မြန်ကြီးပြင်လိုက်အချိန်မမီဘူးလား မိပါသေးတယ်ဟုတ်လားဒါဆိုရင်စောင့်နေမျိုးနွယ်ဝင်ငါသွဲခြင်းမွေသားတို့တာအမေတို့အဖေတို့ရဲ့နောက်ဆုံးမျိုးလင်းချက်ကလည်းအံအောနောက်အောင်ကိုချီးမွမ်းလောက်ပါတယ်ဟုတ်လားလောကကြီးထဲမှာကိုမရှိတော့ဘူးပြိတ္တာဖြစ်ခြင်းဟာဖြစ်ဆိုပြီးတော့များမေတို့ဖေတို့လောကကြီးထဲကထွက်ခွာသွားတာဟုတ်ရဲ့လားစဉ်းစားကြည့်စမ်း ငါတို့ရဲ့မြို့ကဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်ကြတဲ့ဗုဒ္ဓဘာသာမျိုးနွယ်စုတွေဖြစ်တယ်။ငါတို့ရဲ့ဘိုးဘွားဘွေပင်လက်ထက်ကလေးကဟောဒီဗုဒ္ဓသာသနာကြီးကြီးပွားတိုးတက်အောင်ဆောင်ရှောက်လာခဲ့တာဖြစ်တယ်။အေးငါတို့မှာဟောဒီသာသမိတွေလောကကြီးမှာကြံရင်အောင်ထားခဲ့တဲ့အတွက်ကြောင့်ငါတို့ရဲ့ဗုဒ္ဓသာသနာကြီးကလည်းဘယ်တော့မှမကွယ်ပနိုင
ဗုဒ္ဓသာသနာကြီးကိုနေအောင်လက်အောင်ပမတ်ထွန်းလင်းပြောင်းနေအောင်အမြဲတမ်းအမွေခံဆက်ထိန်ဖို့ရန်အမျိုးအနွယ်ကိုစောင့်ရှောက်ပေးကြမှာလို့ကိုလူမျိုးကိုစောင့်ရှောက်ပေးဖို့ရန်အတွက်လေအမေတို့အဖေတို့မျှော်လင့်ပြန်နေကဲကိုလူမျိုးကြီးလောကကြီးတွေကကြောက်မသွားအောင်အမေတို့အဖေတို့မမျှော်လင့်နိုင်ဘူးလား မျော်လင့်ခဲ့တယ်။စောင့်နေမျိုးနွယ်တဲ့ကိုယ့်ရဲ့မြန်မာကိုယ့်ရဲ့ဘုဒ္ဓဘာသာဆိုတဲ့စောင့်နေမျိုးနွယ်ခုံဟာအခါတဲ့သာသမိတွေအစဉ်ဆက်အစဉ်ဆက်ထင်းသိမ်းဖို့မလိုအပ်ဘူးလား။လိုအပ်တယ်။အဲ့ဒါမှပရိသတ်ရဲ့ကိုယ့်ရဲ့မြန်မာဆိုတာဒီကနေ့ကဘာမှာနှစ်ပေါင်းများစွာကြာလာခဲ့တဲ့မြန်မာဟာပျောက်သွားပြီ။ရှေးရှေးဘိုးဘွားဘီပင်လက်ထက်ကစောင့်ရှောက်ထင်းသိမ်းခဲ့တ
ဘာသာကြလင်လို့ပေါင်းသိမယ်ဆိုရင်ကျုပ်တို့မျိုးတွေကြီးကကြောက်စရာမကောင်းဘူးလားကြောက်စရာကောင်းတယ်စောင့်နေမျိုးတွေဟောမယ်ဆိုရင်မိုးလင်းတော့တယ်နော်သိတဲ့ဟောတယ်မှာတို့ညီမငယ်တွေအရွယ်တွေအများကြီးပါတယ်မြန်မာဗုဒ္ဓဘာသာဟောတယ်မဟုတ်လားအမေကလည်းမြန်မာဗုဒ္ဓဘာသာအဖေကလည်းမြန်မာဗုဒ္ဓဘာသာ ကိုယ်နဲ့တည်းကြမှာပြိတ္တရေတခါတည်းကြောကြတဲ့တချို့ကမလေးဥပ္ပင်းတဲ့ဒေါ်တဲ့ဒီခေကြီးကတခါပေါက်ဖွင့်ထားတဲ့ခေကြီးတဲ့အုံနောက်တွေဖွင့်ထားနှလုံးသားတွေဖွင့်ထားကလားတော့ဗမာတော့ပြုတ်တော့နားမလဲဘူးကြိုက်ရင်ယူချလိုက်တဲ့သွားပြီဟုတ်လားအဲ့တော့ပြိတ္တဥပ္ပင်းတဲ့ဒေါ်တခါပေါက်ကြီးဖွင့်ထားတယ်ဆိုတော့အုံနောက်တခါပေါက်မဖွင့်နှလုံးသားတခါသွားမဖွင့်နဲ့အကုန်ဝင်လာနိုင်မယ်
lame, lajan the lau la, chajan the lau ja, hey, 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 naga, Myanmar, Shui Myanmar, Shui Buddha Mada, Duga, Pakonile, Tuatana, Kedau, Ado Onoga, Laneame. Lara Mina, Jamie, and Breda, Judo Pama, Puinio, Myanmar, and Biala, and Joshiba. Oh, Pajiane, eh? See that, Joe, Judo, and Buddha, and Lara, and Mani Mula. Wait, hello, Yabama. ฮากว่าได้หนองนี่ดิวะชูไล่ตากว่าเปล่าดิไม่เปล่าวุล่ะเปล่าดิโตดช้อจนตะหลอช้อบ่ดีกว่างาเนี่ยเนี่ยสะคนเนี่ยตัวติกาพุทธะเนี่ยพ้องนี้เว้กว่าบิบิบ่มาไม่ได้ไหนเนาะเข้าใจมั้ยล่ะ
ပရိသတ်အတိနဲ့တတိခံစားချက်နဲ့အုံနောက်တွဲပြီးတော့လာမြင်တာဗေတော့မှမမှားဘူးဟုတ်လားအဲ့ဒီလိုမှမဟုတ်ဘဲနဲ့ပရိသတ်ကိုနာကတ်လာသမျှတော့အိုကေဘီထင်ပြီးတော့ပါသွားမယ်ဆိုရင်ပရိသတ်သင်္ကန်းတော့မှတစားစီပဲထွက်သွားမှာဟုတ်လားဟုတ်တယ်မလားအဲ့တော့ပြောလို့ဒါကကိုဟာမြန်မာဆိုတဲ့အတိငါမြန်မာရဲ့အမျိုးအနွယ်ကိုစောင့်ထိုင်းရမယ်ဆိုတဲ့တတိတာရှိပရိသတ်လာကျင်တဲ့လောက်လှကိုနှလုံးသ
ဒီလိုပဲဥစဉ်တို့ပြောနေတာပါတခါရွှေရတဖြည်းဖြည်းနဲ့ပေးရကြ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 လာဟိုအစည်းကတည်းကဘူးလေကလရွှေလောက်အစင်းကြံတော့ဟုတ်လားအဲ့ဒါမျိုးလည်းမဖြစ်စေနဲ့ဟုတ်လားအဲ့တော့ဥစဉ်တို့ပြောလို့လားကစောင်းလေမျိုးနွယ်ဆိုတာကဘုန်းကြီးတွေရေတော့ခေါ်နေလို့လည်းမရဘူးမြန်မာမျိုးသမီးတွေကိုယ်တိုင်ကဆောင်းဟိုးဆောင်းရှောက်ရပါဟုတ်တယ်မလား ခုနကပြောသလိုပေါ့လာတာမြင်ကြည့်ခြင်းပဲလာတာမြင်ကြိုက်မယ်သို့တော့အဲ့ဒီကြိုက်တယ်ဆိုတော့နှလုံးသားကဖြစ်ပေါ်လာတဲ့ခံစားချက်ကိုအုံနောက်ကချက်ချင်းတကားပိတ်လိုက်ဟေးဟေးဟေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုရင်ပြိတ္တတတိဝင်မသွားဘူးလားခုမြန်မာခမည်းတော်ဒီမကွေးမှာတော့မသိဘူးရန်ကုန်မှာဖြစ်နေတဲ့ပြဿနာပြိတ္တကိုရီးယားမင်းသားကဗမာမင်းသားနဲ့တားနေပြီဟမ်မကွေးမှာကိုရီးယားမင်းသားက
ဲကိုထည့်ထောင်းနေတာဘာဖြစ်လို့လဲသိလားဗမာပြည်ကျတော့ပြန်ရောက်လာတာဘာလို့လဲခြုံစောနဲ့အွန်စောခစ်စားနေတာရန်ကုန်မှာတရားဝဲ9နာရီစလို့ဘုံမရဘူးကောပကလည်းဘုံဘုံကြီးခဏလေးဆွဲထားပါဖြတ်ထားပါဟာဘာဖြစ်လို့တော့ဟာတယ်လီဖုန်းဆိုစကားမပြီးသေးဘူးတဲ့ဒီနေ့ကခြုံစောနဲ့အွန်စောဒုက္ခမှာပဲကွာလို့ခြုံစောနဲ့အွန်စောလာတော့လေကျတော့ဘုံကြီးကပဲအယုံပြရတာ7နာရီမှကြောင်းအထွက်သူတို့ကလည်း7နာရီထုံးမှပလင်မောဘုံကြီးရောက်မှပဲအင်းရဆင်းလာကြတော့တရားဝဲ7နာရီမှစားတယ်ဟာလားအော်ဂျုံစောနဲ့အွန်စောပြီးသွားပြီဆိုတော့ပျော်လိုက်တာဟာဒီကောင်နှစ်ကောင်ပြီးသွားရင်တော့ငါတို့တရားဝဲ9နာရီစလို့ရပြီလို့ဟုတ်လားကားလေးသပြီးတော့ပြင်မယ်ထွက်မယ်လို့ခါကြီးဘုံဘုံရင်မလာနဲ့အောင်အခုကောင်ကပူမိုက်တယ်ဘာလို့လဲဆိုဒါရိုက်တာရင်နဲ့ဟုတ်လားသွားပြန်ပြီဒါရိုက်တာရင်နဲ့တွေ့တော့လေကျုပ်တို့ပဲရှုံးတာပဲကဲမထူးဘူးကွာဒီလောက်တောင်ကြိုက်တဲ့လူကြီးကြိုက်ကြတာဟာငါတို့ရှုံးရင်လည်းရှုံးမယ်ဆိုတော့ဟုတ်လားဒါရိုက်တာရင်ပြီးပြီလည်းပြောရောဒီရဲမှာပါသေးတယ်တချို့အကျဉ်းနဲ့အောင်မြောက်တာပါသေးတယ်ပါတယ်ဟုတ်လားကျုပ်ယောဂီဖွားကြီးတယ်ခင်ဗျားတို့မင်းညာတော့ဘာလို့တရားစကားလဲဖုံဖုံရဲ့အာအာနာပါနဲ့ရှောက်အောင်ဘာဖြစ်ရှောက်သမှအာမနာမင်းညာမင်းသားတွေတအားလာတာတဲ့ဒါကြောင့်မလာနိုင်ဘူးတဲ့60ကျော်နေပြီဟုတ်လားအဲ့တော့ तू ကရောရောင်ပြောတယ်ဖုံဖုံနဲ့ပြောရမှနောက်ထပ်အာနာနာရှိပါနဲ့အဲ့မင်းသားလေးတဲ့ဖုံဖုံနဲ့ခက်ဆင်ဆင်တဲ့ဟုတ်လားဩကျုပ်ကအဲ့ကြတော့နည်းနည်းချင်းတော့ဩမဆိုးပါဘူးလို့ဟုတ်လားကြည့်ပါကြည့်ပါလို့သေချာကြည့်နော်လို့နောက်ထပ်ဘယ်နေရာတွေတူသေးလဲလို့ဟုတ်လားအဲ့တော့ပြိတ္တအဖိုးကြီးတွေဒါရိုက်တာရင်ကျတော့ကြိုက်တာအဲ့တော့ဩပြီးသွားပြီပေါ့လေဒါရိုက်တာရင်ပြီးရင်လည်းတို့တရားဝဲ9နာရီစမှာဟောမကြဘူးတို့စကားဆုံးမဆုံးနိုင်ဘူးဟာခင်ဗျားတို့ဟိုမင်းသားပြီးသွားပြီဆိုလို့တရားဝဲ9နာရီမစားသေးဘူးဆိုတော့ဟာဖုံဖုံရင်နောက်တယောက်လာပြန်ပြီဆိုတော့ဒရိုင်းပါကင်းနဲ့ဟုတ်လားဒရိုင်ဘာကင်ဆိုလို့ကျုပ်ကတော့ငငယ်ချောချောလေးမှပြင်ပါတော့ခင်ဗျားတို့ဒရိုင်ဘာကင်ကျုပ်ကကြည့်လိုက်တာဟိုမှာအဖွားကြီးဒီကန်ကြီးနေပြီဟာလားအဲ့ဒါလည်းသူကြိုက်တာပဲဟုတ်လားနောက်ဆုံးပြိဿရေဘာမှမရောက်တော့ကိုဘအဲ့ထက်မှရောပါသွားတယ်ဟုတ်လားဘာမင်းတရားဝဲမရှိတဲ့နေ့ကျရင်အဲမထူဘူးသူတို့တော့ပြောမှလည်းငါတို့ကြည့်ပို့အောင်လို့ကြည့်ထားမှာပဲဟုတ်ကြလားကြည့်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ယဟမသမီးတွေဖုံးဆက်တယ်ဖုံးဖုံးနဲ့ဒီနေ့တရားဝဲမသွားအောင်လားမပင်ဘူးဟာဒီနေ့မရှိဘူးဘာလို့နေလဲဖုံးဖုံးနဲ့အေးနင်တို့လိုပဲငါလည်းစကားကြည့်နေတာလို့မလေးတဲ့တပည့်တော်တို့လည်းကြုံညာဝင်တဲ့အချိန်မှာဘုံဘုံဆက်တာပြီးရင်ကြည့်ရအောင်ပါတဲ့ဟုတ်လားအဲ့တော့နင်တို့ကဘသူ့ကိုကြည့်ပြီးဘာပြောလဲငါလည်းကြည့်တာကြည့်တယ်မလို့ဟာဘုံဘုံအိမ်မင်းသားလေးချောတာလေအရင်ကောင်လေးအပလာဖြစ်သွားပြီတဲ့ဟာဘသူတော့ငါပြောပါဦးလီယောင်ကြီးလေးသာလားအောင်မလေးပရိသတ်ဖြစ်ကျင်တော့ကျုပ်ကလည်းမြင်တာလီယောင်ကြီးတစ်ခါမှမမြင်ဟုတ်လားအဲ့တော့ဘုံဘုံလည်းကြည့်တယ်လည်းပြောတယ်ဘာကိုကြည့်ပြီးဘာကိုကြိုက်လဲမသိဘူးလို့ငါတော့အဲ့ဒီကောင်အာယုံဆိုင်လို့ကိုမရအောင်ငါမြင်တာလဲအွန်စောတယောက်မြင်တာပဲလို့အဲ့တော့အွန်စောအလဲ့လဲရောက်သူကမကြည့်နိုင်ဘူးဘုံမကလည်းအွန်စောကြီးသွားကြည့်တယ်လီအောင်ကြီးကြည့်ပါအဲ့ဒီလူတော့မပြောနဲ့လေလို့ကိုအကြိုင်နဲ့ကိုပေါ်လို့ဟုတ်လားဟုတ်လားအဲ့တော့ပြိဿကြီးပြောလို့တာကခုဗမာမင်းသားကနေပြီးတော့ကိုရီးယားမင်းသားကြီးကြိုက်မနေဘူးလားကြည့်ပါကြိုက်ပါဒါပေမဲ့လည်းပြိဿကြီးပါမသွားနဲ့ပြဿနာမရှိဘူးဟုတ်တယ်မလားအဲ့ဒါပြောချင်တာပဲစောင့်နေမျိုးနယ်ဆိုတာအဲ့ဒါပဲပုရုဇဉ်သဘာဝရနာရမင်းကြိုက်ခြင်းပဲကြည်ခြင်းပဲကောင်းတဲ့အတန်လေးကြားရင်ခဏခဏကြားခြင်းပဲသို့တော်ပြိဿစဉ်းစားလိုက်ပေါ့ကိုကစောင့်နေမျိုးနယ်ဩငါမြန်မာဗုဒ္ဓဘာသာငါတို့ကကိုအမျိုးကိုအနွယ်ကိုဘာသာသာသနာကိုစောင့်ရှောက်ထိန်းသိမ်းမှတို့ရဲ့ဘာသာသာသနာလူမျိုးဟာကဘာတည်သိမ်း၍တည်နေမှာပေါ့ဆိုတဲ့တတိလေးနဲ့သာနေရင်အမေတို့အဖေတို့ရဲ့မျော်လင့်ချက်ကိုလည်းဖြည့်ရရောက်တယ်
ဖယားစကားကိုလည်းနားထောင်ရရောက်တယ်ဟုတ်တယ်မို့လားရုပ်ပဲချက်ပြီးသွားပြီလေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံတိုက်စီလူများဝေ၍စောင့်နေမျိုးနွယ်တဲ့ပရိသတ်ရဲ့ငါးချက်တော့ပြီးသွားပါပြီအဲ့ဒီငါးချက်ကိုညီအောင်လိုက်လာတဲ့သာသမီတွေအမွေခံထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ညီအောင်မနေတိုင်းမလိုက်လာမကျင်သုံးမှုဆိုရဲသာသမီတွေအမွေခံမထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ဒီတော့ကိုယ်ဘယ်ထဲမှာပါလဲဆိုတာအမှတ်ပေးပြီးပြီလားဘယ်ထဲမှာပါလဲဘယ်ထဲမှာပါလဲအဲပလင်ဘွားဘုန်းကြီးမစင်မချင်းတရားဝဲဆိုတာပြီးတယ်မရှိဘူးเนาะမေးလို့မပြောလို့တော့ဆင်းကိုမစင်ဘူးဟုတ်လားမိုးလင်းလင်းမစင်ဟုတ်လားဟမ်ကဲပရိသတ်ဒီ၅ချက်လေးဟာအမတ်တမဲ့ပေါ့ပေါ့လေးနေတော့ငငယ်လေးရရလာတဲ့လင်္ကာလေးဆိုတော့အမတ်တမဲ့ပဲမနေဘူးလားအရေးမကြီးဘူးလားဘသူတွေရဲ့တောင်းအောင်လဲသာသမိတွေရဲ့တောင်းအောင်ပြောတော့အဖိုးကြီးဖိုင်းကြီးရဲ့သဘောမကျဘူးလားမလီဘုန်းကြီးရဲ့တပည့်တော်ပြောခြင်းတဲ့စကားတွေကိုတော်ကိုစားပြောပေးတာမနဲ့မှဟောက်ကြီးစိတ်နကဝုတ်ကုန်မှုလမ်းတူအောင်မှဆိုပြီးတော့များစိတ်ခုပေါ့ရင်ပေါ့နေအောင်မှဟမ်အဲ့တော့ပြိဿအဘိုးကြီးတွေအဖွားကြီးတွေဝမ်းသာတာကိုလည်းကျုပ်ကသဘောပေါက်ပါတယ်ဒါသာသမီပြောရင်မိဘတွေကသဘောကျတာပဲငါတို့ကိုစားပြောပေးတယ်ပေါ့ဒါပေမဲ့လို့အကုန်လုံးလဲဝမ်းသာမနေနဲ့ဟုတ်ဟုတ်လားဟိုတုန်းကဘုန်းကြီး၃၄ပါးចောင်းပေါ်မှာထိုင်ပြီးတော့စကားတွေပြောနေတယ်เจ้าတကံနဲ့เจ้ามาလဲဘုန်းကြီးတွေနဲ့မတွေ့တာကြာလို့ဆိုပြီးတော့ကဲเจ้าသွားကြအောင်ဟေးတို့ဆရာတော်ကြီးနဲ့လည်းမတွေ့တာကြာပြီဆိုတော့အော်เจ้าအောင်နာဝင်ပြီးတော့နေုံတွန်ရမတက်နဲ့ဘုန်းကြီးတွေတရားများထိုင်နေသလားမသိဘူးတော့ကြာတရားမထိုင်နဲ့တရားထိုင်နေတို့အတွက်အနောက်ဆက်ပြောမယ်ဆိုအောက်ဝင်လိုက်တော့ဘုန်းကြီးတွေကတရားမထိုင်ကြည့်ဘူးအဲ့ဒီနေ့ကျမှရင်ွေးတုံးလဲနဲ့ရွာထဲကအကြောင်းပြောတယ်ဟုတ်လားအဲ့တော့တအိမ်ပြီးတအိမ်ဘသူအိမ်ကဘသူကတော့ဘလို့ကဘသူကဘာဘသူနဲ့ဘသူနဲ့ကဘာဖြစ်နေတာနဲ့ပြောနေတော့เจ้าတကကြီးကမျက်နာလေးပြက်လာပြီးတော့ဒကမာကြီးကိုလက်ကုပ်တယ်မိမတို့ပြန်ညားရအောင်တယ်ဟုတ်လားအဲ့တော့ဒကမာကြီးကဟဲ့ရှင်ယူနေတာဘုန်းကြီးနဲ့တွေ့ဖို့လာတာဘုန်းကြီးနဲ့မှမတွေ့ရနဲ့ဘာကိစ္စပြန်มาလဲအားလိုက်တာမိမရအပေါ်ကဘုန်းကြီးနေရွာထဲကအကြောင်းတိမ်မိတိမ်ပြောနေတာတို့အိမ်နာရောက်ခါနေပြီဟာမဟုတ်လားကိုလည်းပဲသိမ့်မပြောနဲ့ကို့အိမ်နာရောက်ခါနေပြီဟုတ်လားအဲ့တော့သားသမီးလေးတွေကိုမိဘတွေကဒီလိုမျောလင့်သွားတာကိုအားလုံးကတတ်မှတ်လိုက်တော့သားသမီးဝတ်တရားဆိုပြီးတော့မပြောဘူးလားမှန်ပါတယ်သားသမီးတို့ရဲ့ဝတ်တရားဆိုရင်လေဒီစကားကမှန်တဲ့စကားပါပဲအေးမိဘနှစ်ပါးရဲ့ယင်တွေကအသေးသေးကမျောလင့်ချက်ငါးမျိုးဆိုရင်လေအလွန်ကိုမှန်တဲ့စကားပါပဲဟုတ်လားသာသေပရိသေလောကကြီးကတခါတခါမှအတဲ့ကြည့်ပေမဲ့ဖြောင်းမြန်တွေ့ရတတ်တယ်တခါတခါဖြောင်းမြန်ကြည့်ပေမဲ့အတဲ့ဖြစ်တတ်တာလည်းရှိတယ်သာသမီလေးတွေကမှန်ကန်ပြီးတော့မိဘတွေကပလချာဖြစ်နေတာလည်းမြောင်များစွာရှိတတ်တယ်မရှိဘူးလားရံပွဲစတော့မယ်ဟုတ်လားအဲ့တော့ပရိသေတချို့တချို့မိသားစုဘဝတွေမှာကျွတ်တို့ရွာတွေမှာလည်းရှိတယ်မြို့တွေမှာလည်းရှိတယ်သားလေးတွေသမီးလေးတွေကဘုန်းကြီးတွေနဲ့ယဉ်ညောင်ပေါက်တခါတည်းဘာသာရေးစာပေတွေလိုက်စားစာအုပ်စာပေတွေဖတ်ပြီးတဲ့အခါကျတော့အသင်းအဖွဲ့လေးတွေဖွဲ့ဟုတ်လားဘာသာတရားနဲ့ယဉ်ကျေးမှုလုပ်ငန်းလေးတွေလုပ်နေပေမဲ့အိမ်ကမိဘနှစ်ပါးကတောင်ပြောမြောက်ပြောနဲ့ပေကက်ကက်နေတဲ့မိဘနှစ်ပါးရောမရှိဘူးလားဟမ်ပြိဿအများကြီးပဲဟုတ်လားတော်တော်များများလည်းရှိတယ်အဲ့တော့ပြိဿစဉ်းစားကြည့်သာသမီးလေးတွေကဘုရားကျောင်းကံကိုသွားမယ်ဘာသာရေးပွဲတွေမှာသွားမယ်ကာယကံကုသိုလ်တွေနဲ့ရအောင်ယူမယ်ဝစီကံကုသိုလ်တွေနဲ့အာရပါရနဲ့ခေကျွေးပြီးတော့တိုက်တွန်းနေမယ်အေးအဲ့ဒီလိုသာသမီးလေးတွေကအာရပါရနဲ့ဘာသာသာသနာလုပ်ငန်းလေးမှာစွာလုပ်နေပြီမယ်အစ်တချို့တချို့အိမ်မကျန်တဲ့အဖေကတဏီကိုမိုးလင်းကမိုးချုပ်ပါလုံးမမလုံးလက်ဖက်ရည်ဆိုင်မှာထိုင်တီဗီကလာတဲ့ဘောလုံးပွဲကိုပြိတ္တိုင်လောင်းလို့မနိုင်တာတမျိုးလောင်းလို့နိုင်တာတမျိုးအကုန်လုံးအချိန်ကံပေးပေးတည်တည်နေတဲ့အဖေကြီးတွေလည်းရှိတတ်ပါတယ်မရှိဘူးလားတချို့အမေတွေပူဆိုးသေးတယ်ထမင်းဝင်ကစောင်းတင်အတက်မဝေဘူးတခါတည်းတိမ်ဝင်ထွက်တယ်နံပါတ်ရှာနေတဲ့အမေတွေအများကြီးပဲမရှိဘူးလားသာသမီကဘုရားကျောင်းကရောက်နေပြီအိမ်ကအမေကမနက်9နာရီထမင်းမချက်ရဘာဖြစ်လို့မနက်ထမင်းစားခဏအတွက်နံပါတ်ရှာလို့ကောင်းတော့ရှိတယ်ဟုတ်လားအဲ့ဒီလိုမိဘတွေရောမရှိဘူးလားအဲ့တော့ပြိဿအဲ့ဒီလိုမိဘတွေရှိနေတဲ့အခါကျတော့မိဘတွေရဲ့နှလုံးသားမှာတကယ်တော့ကောက်ချက်ချလိုက်ရင်တရားတရားမရှိလို့ပဲဟုတ်လားပ
ဖယားကိုမယုံကြည်တာတရားကင်းလို့တရားကိုမယုံကြည်တာတရားကင်းလို့သံဃာကိုမယုံကြည်တာတရားကင်းလို့မိမိပြုလို့လိုက်တဲ့ကောင်းမှုကံဒီကောင်းကျိုးကိုပေးမယ်မကောင်းတဲ့အကုသို့ကံဒီမကောင်းကျိုးကိုပေးမယ်လို့ယုံကြည်မှုမရှိသေးတာဒီတရားမရှိလို့တဲ့တရားမရှိတဲ့မိဘနဲ့ပါကဘာသာတရားကိုဥပေက္ခပြုနေပေမဲ့သာသမီလေးတွေကဘာသာတရားနဲ့အလွန်ကိုနီးကပ်နေတတ်တယ် ทีတော့အဲ့ဒီလိုသာသမီနဲ့မိဘကြားမှာပြဿနာဘယ်ကစလဲဆိုရင်အဲ့ဒီကကျတော့ဘျောင်းမြန်သာသမီကအဖေနဲ့အမေကိုအားမလို့အားမရဖြစ်ရတာရောမရှိဘူးလားအဲ့တော့အားမလို့အားမရဖြစ်ရင်ကနေသာသမီလေးကပြောဟာဘီလို့မိတော်လဲဗျာဖုန်းကြီးတွေကနေအစွမ်းလာပြီးတရားဟောတာခင်ဗျားတို့ကဒီတရားပွဲလေးတော့သွားမနာကြဘူးလားပထမတော့ပြေးပြေးသာသာပြောတယ်နောက်ကျတော့တူပါပြောမနေခြင်းဘာဖြစ်မဲ့ဟာကြီးလဲမသိပါဘူးဆိုပြီးတော့
ဘာကြီးပဲဖြစ်နေပါစေကာယကံနဲ့လည်းမပြင်းမပါနဲ့ဝစီကံနဲ့လည်းမပြောဆုံးမပြင်းမပါနဲ့မနောကံနဲ့လည်းမပြင်းမပါနဲ့မိဘနမကလည်းသာသမီလေးတွေရဲ့နှုတ်ပြားမှာသာသမီလေးတွေရဲ့လက်မှာသာသမီလေးရဲ့စိတ်မှာအကုသို့ကာယကံဝစီကံမနောကံနဲ့မလွန်ကျူးမိအောင်ပြုပြင်ပေးလိုက်ပါဟုတ်လား သာသမီဟာသာသမီပဲမိဘဟာမိဘပဲမိဘမကောင်းရင်မကောင်းတဲ့အကုသို့ကသူ့ရဲ့အကျိုးပေးမှာသာသမီကမကောင်းတဲ့မိဘကိုသွားစော်ကားရင်စော်ကားခွင့်ရှိသလားမရှိဘူးအဲ့တော့ငငယ်ညီမငယ်တွေကိုမှားလိုက်မယ်အဲ့ဒီလိုမိဘနှစ်ပါးလေဖခင်တရားသံဃာယန္တာမြတ်သုံးပါးကိုဘာမှမယုံသေးမကန့်ဆိုင်မှုဆိုရင်စိတ်လည်းမကောင်းမဖြစ်နဲ့အားလည်းမငင်နဲ့ဝမ်းသာလိုက်စားငါကံကောင်းတဲ့သာသမီတစ်ယောက်ပဲလို့အဲ့ဒီလိ
ဒီကနှစ်ပါးကတာဖရာတရားတန်ခါရန်တာမြတ်သုံးပါးနဲ့အမြင်နဲ့ကုသိုလ်ရအောင်နေနေကိုကဘာမှပြုတ်ခွင့်တော့မှရလိုက်မှာမဟုတ်ဘူးဟုတ်လားဒါကြောင့်မိဘနှစ်ပါးရဲ့နှုတ်ဘုံနဲ့ချွေးဘောကိုကြည့်အောင်ဆက်တဲ့ဤကိုမြတ်စွာဘုရားကမိန်တော်မူထားပါတယ်ကျွတ်တော့ငယ်ငယ်ပြောဘူးတယ်မလားဟေးဟေးမိဘဂျေဇုဆက်တော့မင်းတို့မိဘဂျေဇုဆိုတာဖရာတော်မှာနှုတ်တစ်လုံးမှုပဲကြည့်တယ်ဆိုတာမပ
တခါတခါမှာမြန်မာနိုင်ငံမှာမဟုတ်တာတွေအမှန်ဖြစ်နေတာတွေအများကြီးပဲဒီမှာမြတ်စွာဘုရားကတခါလဲဟောခဲ့တယ်အမင်းနှုတ်ဘိုးနဲ့အဖေချွေးဘိုးကိုမင်းတို့ကြင်အောင်ဆက်တဲ့နီးငါဘုရားပေးခဲ့မယ်ဆိုပြီးတော့ပေးခဲ့တယ်ဟုတ်လားဒါကြောင့်ခုနကဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတွေကိုသာသမိတွေကမိဘပြုရမယ်နီးဘယ်နှစ်နီးပေးခဲ့ပြီလဲဟာနီးဆိုတော့ပရိသတ်တွေလက်ချိုးလိုက်ဘယ်နှချောင်း
ငါးရာနာငါတေယောနှိမ့်ဘက်ထောင်ပြမယ်ဘယ်အရွယ်ယူမလဲလို့မင်းဘာပြောမလဲဩတော်လိုက်ကြတာတထောင်နာယူမယ်ဟုတ်လားကြိုက်လိုက်တာနော်ဘာဖြစ်လို့တထောင်နာယူချင်တာလဲညာလို့ဟာအဲ့ဒါဆိုအားကြမှာအဲ့ရနေပြီးတော့ငကနဲ့ဘီးနဲ့ချုပ်ပြီးထောင်ပြရင်ဘုရားယူမလဲချုပ်မေးကြည့်ပါလားဟမ်တကမာကြီးနေလို့လေငကယူမလားဘီးယူမလားဆွဲယူယူနော်ထောင်ပြကြည့်လေကျုပ်ကတော့အကုန်လုံးယူမှာ အဲ့တော့ပြိဿငါးဆယ်ရာခိုင်နှုန်းပဲရလို့အားငယ်မှာဆိုတော့နောက်ထပ်90ရာခိုင်နှုန်းမြတ်စွာဘုရားကထပ်ပေးတယ်အာသတိသတ္တသမရာယသမာတပိတိနိဝေသေတိပဋိဌာပေတိဖယတရားသံဃာယရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်မှုတရားတရားမရှိသေးတယ်မိဘနှစ်ပါးရဲ့နှလုံးသားကို တရားတရားတွေဒီအောင်တရားတရားတွေခိုင်အောင်တရားတရားတွေမြေအောင်အဲ့ဒီသာသမီတွေပြုစုလိုက်မယ်လုပ်ပေးလိုက်မယ်ဆိုရင်အမေလိုဖို့နဲ့အဖေချွေးဖို့ကြည်အောင်ဆက်နေတဲ့ပထမနီးနဲ့ဆက်နေတာဟောအမေလိုဖို့နဲ့အဖေချွေးဖို့ကြည်ကျင်နေဆိုရင်အမေတို့အဖေတို့ကိုဖယားကိုယုံကြည်အောင်ကြီးညိုအောင်တရားကိုယုံကြည်အောင်ကြီးညိုအောင်တန်ခါကိုယုံကြည်အောင်ကြီးညိုအောင်ပြုစုပေးပါ စောက်ရှောက်ပေးပါအဲ့ဒါဆိုရင်ตาကောင်းလိန်မှာသမီးပိသသွားပါပြီတဲ့ကဲပရိသတ်ကြီးအမေနဲ့အဖေကိုတရားတရားရှိအောင်လုပ်ရတာမလွယ်ဘူးလားလွယ်လွယ်လေးပဲပရိသတ်ကြီးလူတယောက်ဟာမိုက်နေတယ်ဆိုတာလည်းအမြဲတမ်းမရှိဘူးလိန်မာနေတယ်ဆိုတာလည်းအမြဲတမ်းမရှိဘူးဟုတ်တယ်မို့လား အဲ့တော့မတိသေးလို့မကြင်ယူတာရှိမယ်လင်းလင်းနက်နက်မတိသေးတဲ့မိဘနှစ်ပါးကိုလင်းလင်းနက်နက်သိအောင်တရားတွေဖွင့်ပေးတရားဝဲတွေကျင်းပပေးဟုတ်တယ်မို့လား
ဟုတ်လားဒါကြောင့်လူမှုကုရုဏာသင်ငငယ်ညီမငယ်တွေကတော့အမှန်တော်တော်ဟုတ်တာသူတို့ကအကုန်ဘတ်ပေါင်းစုံနဲ့ကိုမဝင်မြို့ယူကောင်းကျိုးပြုနေတာဟုတ်လားဒီတော့ပြောနေတာကမိဘနှစ်ပါးရဲ့နှလုံးသားထဲမှာဖခင်တရားတန်ကရဟနာသုံးပါးနဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တတ်တဲ့သရာတီးသွားပြီဆိုရင်အဲ့ဒီသာသမီဟာအမေ့နို့ဖို့နဲ့အဖေ့ချွေးဖို့ကိုကြည်အောင်ဆက်လိုက်တာပဲဟုတ်တယ်မို့လားဒ
mamati. E inga abhiga paritai yuana soin le tame auga matwade apiri miyaji shirire. Miyuda soin le biya zainga ni mabiyanare apiri miyaji shirire. Mishimula. Tahiri tamiyiri abiyolu yopinlu dagadu jaunu jaunahiri pshinire ati. Taunu kaunu zure apiri mishimula. Ke wanyasya magamula. Hello, brother. Lua shed that day, you are lying. Shayan yanta is Ramashi Ula. You are not a millionaire, the Nayan Bounding Yama, go up here, Yadamayi, Lubiokaya, and Petatami, call you Jemali. You Jemabana? I am Erino, Biba Naba, and then Biba Naba, Pian Naiba. Lang at the Ming Eriga, and Biba Naba, go gently, Lamagamu, so a bit between Bido, a chain name of Jung Yavane. Dina Mabye Song Ne Miba Nabago, Dina Bye Song on Song Shao Ting Ling Lai Chen Ha, Dutiya, a main nobune, a pay tribu, a jizat de libe. Hola? I don't know, Dutiana Beda Bandura Rondi. Yes, I'm here, let that dog gala donga, Amba Bali, Chidi Maji, Sola, Jamu de Mola. Palo Jamu da Maguidu. Amba Bali Thiri Maji Dura Brida Yi Ngay Ngay Yue Sachyao Sakon Sachye Nasa Ngane Lao Ati Alon Lare Ayue Ma Pitaan Sa Maji Pshikhe Ne Pa Pshikhe Ne Pitaan Sa Maji Pshikhe Ne A Ozea Kaun Lai Da Alla Abba Go Ayem Bia Bido Pitaan Sa Lao Lare Eri Amba Bali Thiri Maji Ha Atta Ngase Jo Chowse Wonye Yau Do Bai Han Da Ye Ho Chare Deya Go Naap Kya Bido Ma Tadana Bango Wen Bido Yahan Ju Lai Da Kile Da Kene Yahan Da Thiri Maji Pshitare How La? Ke Amiga Pitaan Sa La Ga Yahana Daga da, ha, nga mi pita da yi, apha lulu mapshibu nga, yahana besu, popo yoyo dao me, ni nai me so ye, ta yahane amwiga matai tendu, preda yi, hori ma, amipshe de bogu yo, tambu ji ma le tiyahu, yaba ma la, eda be, amipi la bia da, di la bia da, dhaka na be, tatami lupi ya me dao ha, tatami dao me, hoda ma la, Daya along the Dodagarama bound to the round Nego, along Tijari, Sajani, Taku, Yobayazi, Ashentari, Potaraji, Dobre, Javu, and Mola. Oh, Javu, Mamma, Adama, Javu, and Mizima, going to the Moti Mamodo. And Ashentari, Potarai, Brainy, my son of Emma San. Yes, Sali, the Ajay, you only come out of a Dita Dubama. But do him a Brainy, my son. Ami, hola. Daimiga, Shimene, Goguero, Muni, Shendari, Bodara. Yes, Abia, Dalanama, Layaya, Dina, Idanaya, Domure, Shendari, Bodara. Brainiva, Samboya, Yabai, Naja, Nore, Ache. Ami, Upian, be the Ria, Lido, Dadami, Konea, Shahadari, Ami, Tari, Bunima, Yiha, Buddha, Badam, Chisibu, hola. Tiada perintah ini, senjata ini. Ami boda benda macam ini, ami apa mana ini? Ho, tujuh orang yang nakkan sura yang ini mana? Tiada. Siapa yang kau kau ni ada? Ngah, ami si tuan ni dah buat sura sejak ni thalo mian. Oh, jiza. Ngah, lo dah dah ami kau ni awak yang mana? Tiri, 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 mai, tiri, ni jadi mana? Ngah, lo ye ami ye. Yes, I be a dad and a mother, the alley down, my body, bala. Tito, Dasin, mi dasin, amin nalau nare ma, dadah, dila, saga, pinya,
ဒီတရားတွေကိန်းသွားပြီဆိုမှအမေဗုဒ္ဓဘာသာစင်စစ်ဧကံဖြစ်ပြီဆိုတဲ့အချိန်ညမှာအရှင်သာရိပုတ္တရာကြီးအမေဘေးမှာပဲပြိဋိဘာဆန်တော်မူတာဟုတ်လားပြီးတော့အရှင်သာရိပုတ္တရာလို့မထေမြတ်ကြီးတောင်မှာပြိဋိဘာအမေကျေးဇူးကိုမဆက်ဖဲနဲ့ပြိဋိဘာဆန်ရတာအရှင်သာရိပုတ္တရာရဲ့ကောင်းခွတ်တွေနဲ့ဟောပေးလိုက်တဲ့ကျေးဇူးဆက်တရားဟာအမေနှလုံးသားမှာတရားတွေခိုင်သွားတယ်တိလားတွေခိုင်သွားတယ် ဟုတ်လားဒါကြောင့်သာသမိဟာသာသမိပဲသာသမိဟာမိဘကိုပြစ်မှာကွင့်ရှိသလားမရှိဘူးနံပါတ်1နဲ့2ပြိတ္တာရဲ့ဘယ်နေရာမှာရေးရင်1ဟာတရားရဲ့နောက်မှာရေးရင်ဘာဖတ်မလဲ1ပဲ2ရဲ့နောက်မှာရေးရင်ရော9ရဲ့နောက်မှာရေးရင်ရော1ဟာ1ပဲဟုတ်လားသာသမိကဆရာတော်ဖြစ်ပါစေအင်ဂျင်နီယာဖြစ်ပါစေဗိုလ်ချုပ်ကြီးဖြစ်ပါစေသာသနာပိုင်ဆရာတော်ကြီးပဲဖြစ်ပါစေ အေအဲ့ဒီသားကိုမွေးဖွားလိုက်တာဘယ်သူလဲဆိုတဲ့သမိုင်းကြောင်းကဘယ်တော့မှဖြောင်းလို့မရပါဟုတ်လားဒါကြောင့်ကိုတော်ချင်းသလောက်တော်တက်ချင်းသလောက်တက်အဖေနဲ့အမေဟာတက်ဟာတက်ပါပဲတဲ့နှစ်နေရာသွားထားလို့မရပါဘူးဟုတ်လားဒါကြောင့်အမေနှုတ်ဖို့နဲ့အဖေကျွေးဖို့ကိုခြေအောင်ဆက်ချင်တဲ့သာသမီမှန်ရင်သီလမရှိသေးတဲ့မိဘနှမကိုသီလပြည့်စုံအောင်ကြိုးစားပြီးတော့ဆွမ်းဆောင်ပါ အမေနဲ့အဖေရဲ့နှလုံးသားမှာသီလတွေတည်ပါစေသီလတွေခိုင်ပါစေသီလတွေမြဲပါစေခုနကပြောတဲ့သဒ္ဒါနဲ့သီလနဲ့ချက်ပေါင်းရင်လည်းအမေနှုတ်ဖို့နဲ့အဖေချွေးဖို့ကြည်အောင်ဆိုင်နေရာရောက်တဲ့သာသမိပါဟုတ်လားနံပါတ်3အမေနှုတ်ဖို့အဖေချွေးဖို့ကြည်အောင်ဆက်တဲ့သာသမိကြတော့ဘာလဲဆိုရင်မေဇရိစာကသမ္ပရာယသမဒပိနိနိဝေသေတိပဋိဌာပေတိတဲ့ တချို့မိဘတွေအဖိုးကြီးတွေဖွားကြီးတွေလှူရတန်းရပေးကမ်းရမှာကစီမနေဘူးလားလှူရတန်းရမှာကစီသိမ့်နေတယ်ဘာဖြစ်လို့လဲရှေးကဖြစ်လာတဲ့မိဘတွေဆိုတော့ရှာရဖွေရတဲ့ဒုက္ခသိတဲ့အခါကြည်ကြပအောင်ဆုံးပြီးတော့ထုတ်ထားတာလှူဖို့တန်းဖို့များပြောလို့ရှိရင်ပြိဿသိတ်ကိုလက်မခံဘူးဟုတ်လားအဲ့တော့အဲ့ဒီလိုအတူနေရတဲ့သာသမိတွေကကို့မိဘနှစ်ပါးကိုလေအဲ့ဒီအကျင့်စရိုက်တွေပြန်သွားအောင်ဒါနလမ်းကြောင
ော့မပြီးသေးဘူးတရားဝဲမှာပင့်လို့လိုက်လာရဟုတ်လားပြီးတော့တခါနဲ့နိုင်ကူညီမှုတဲ့လှုပ်လာလိုက်တာအောက်ဆီဂျင်မှုလူရာတွေကဆေးရုံနဲ့လုံးမယ်အနောက်ထပ်လည်းသူကသူမှတက်စီပြီးတော့စီမံကိန်းတွေဆွဲထားတာပြိဿာကက်စီနဲတဲ့မိဘနှမကိုမတိကျအောင်ဆောင်ပြီးတော့ပြစ်မထားရဘူးဟုတ်လားလက်ကလေးတို့တထောင်းများတဲ့ခင်နဲ့အဖေနဲ့တွေ့ရင်တထောင်းကိုတန်းအမှုမခံရဘူးအဖေကရုဏာသင်းကလေအောက်ဆီဂျင်မှုတွေလှူနေတယ်စီပီကန်နဲ့လုံးပါတဲ့အဖေတထောင်လိုက်လှူလိုက်ပါလားဟောတထောင်ထွက်လာပြီနောက်တဲ့နောက်တလားလောက်ကြာရင်အေးသူတို့စီမံကိန်းထဲမှာဘာတွေပေါ်ပြန်ပြီတထောင်လောက်လှူလိုက်ပါလားဟောတထောင်နဲ့ပြောတော့ဆယ်ကပြည့်တော့တထောင်အဲ့ဒီလိုတဆင်းပြီးတဆင်းသွားတထောင်ဆယ်ကပြောတော့တသိန်းမိဘနှစ်ပါးရဲ့ဗရာတရားကိုလက်တွေ့နဲ့ပြပြပြီးတော့ခေါ်ရင်မိဘနှစ်ပါးတိုင်းပါပါတယ်ဟုတ်လားမမြင်ရသေးတဲ့ဟိုဘယ်နိုင်ငံမှာဘာကြီးလုပ်နေတယ်လှူပါလားဆိုရင်တော့အစာတွေကကက်စီနိုတဲ့လူဘယ်လှူလိမ့်မလဲမြင်နေရတဲ့ဟောဒီမှာမခွေးမျိုးကကရုဏာအသင်းပြိတ္တအဝေးကြီးမဟုတ်ဘူးလုပ်နေတဲ့လုပ်ငန်းတွေအများကြီးမရှိဘူးလားတခုရင်လက်ညှိုးထိုးထိုးပြပြီးတော့အဖေတို့မင်းတို့လှူပါလားအဖေတို့မင်းတို့ချာရှာထားတာတွေဘာလို့မှလည်းသေသွားရင်ကိုတော့ပါမှမဟုတ်ဘူးကျမတို့ကလည်းဝိုင်းဝန်းသာဓုခေါ်နေတာပေါ့ရေစက်ချတာမြင်နေတာပေါ့လားပြောလိုက်စမ်းမအောင်မလို့လှူမှာပါဟုတ်လားအဲ့တော့ပရိသတ်ကြီးသာသမီကအစီယုံကောင်းမှလည်းမိဘကပါတာအဲ့တော့သာသမီကလည်းငြိမ်ပြီးမိတ်မနေမလွင်တဲ့နေပေါ့တင်းရင်တို့အမွေးတွေညာကြီးရတာပေါ့ဟုတ်လားအဲ့ဒီလိုလည်းကြိတ်မနေရဘူးဟုတ်လားအဲ့တော့သာသမီနဲ့မိဘစီယုံရေးကောင်းတဲ့နီးလေးတနည်းပေးခဲ့အောင်မလားကျုပ်ရဟန်းမတယောက်ကျုပ်နဲ့အသက်အတူတူပဲသူကရဟန်းခန္ဓာလို့ရဟန်းမပြောတာဖုံဖုံရေးတဲ့ပိဋကတ်သုံးပုံလှူကျင်လို့တဲ့လှူမောလို့ဟဲ့ဗိဒ္ဓသောမှာပါဠိတော်အထာဂရတိကဗီဒိုရောအစုံစုံခုစဉ်၈သိန်းလောက်ကြတယ်ဆိုမလို့ကြပါသေးတယ်လှူမှာတဲ့အဖေတို့အမေတို့အတွက်ကိုလှူပေးချင်တာလေအဲလှူပေးဆိုပြီးလှူလိုက်ဟာလား၈သိန်းခွဲလောက်ကြကြာလဲကြာတော့သူကရေစက်ချတဲ့နေ့ကျတော့ဖုံဖုံတော်လည်းရေစက်ချတဲ့နေ့ကျရင်အဖေတို့အမေတို့ရှိကြရင်၃သိန်းပဲကုန်တယ်လို့ပြောတော့တယ်ဟာလောကကြီးကနေ့တစ်မျိုးကြီးပါလားလို့သူများတွေက၃သိန်းလှူပြီးတော့သိန်း30ကျွားချင်တာလို့နေ့ညမှာ၈သိန်းခွဲကုန်တဲ့လူ၃သိန်းပဲရေစက်ချမယ်ဆိုမဟုတ်သေးပါဘူးမဟုတ်ဘူးဘုံဘုံနဲ့အဖေအကြောင်းနဲ့သိတဲ့အတိုင်းပဲသူက၃သိန်းအထိဆိုရင်ပြုံပြုံလေးနဲ့လှူတယ်တဲ့၃သိန်းကျော်သွားရင်မကျင်တတ်ချင်ဘူးတဲ့အဲ့တော့ကဲမထူးဘူးတို့မောင်နှမပေါင်းပြီးတော့မူတဝါဒကံလေးလွန်ကျူးလိုက်ရတာပေါ့ဆိုလားအဲ့တော့ကျုပ်က
အလူလာတဲ့နေ့ကျတော့တခါကြီးပြန်တခါကြီးဒီမှာကောင်းမှုရှင်ထိုးတာတွေ့လားဟာတပြည့်တော့ကောင်းမှုရှင်ဘာသူလူလာလဲတခါကြီးသမီးလူထားတာလို့တခါကြီးအဲ့ဘီရိုဟောစာအုပ်တွေအကုန်လုံးဝမ်းဆက်မှာသုံးသိမ့်မဲ့ကြတယ်ဆိုတော့တခါကြီးကလည်းစီးပွားရေးသမားပဲဘယ်ညံ့မလဲကိုတော့မဖြစ်နိုင်ပါဘူးတဲ့ဒါသုံးသိမ့်မလို့မှမရနိုင်ဘူးတဲ့အဲ့တော့လိန်လန်းစားနေတော့မထူးဆက်နေရမှာပဲတော့တခါကြီးကလည်းညံ့
ကျွန်တော်ဘုန်းကြီးရဗျာအစိုးရနေထိုးသေးနေစောင်းနေရတာဗျာအပြင်မှာဆိုလင်းငါးဆယ်တင်းလောက်ကမှာသူမှသုံးသိန်းနဲ့ပြီးသွားတာကျုပ်ကတော့ရည်ချင်းနေတာဟာငါတို့စာမေးဝဲနေတဲ့အောင်လာတာကြာပြီလို့နိုင်ငံတော်ကပြီးတဲ့စောင်းတော့မှလည်းမရဘူးလို့ဟုတ်လားအမှန်ပြောတာပါဘာကြောင့်ညာကြောင့်မှမဟုတ်ပါဘူးမရဘူးတဲ့ဟာကြီးရတယ်ပြောလဲဆိုရှာရလိုက်တာလို့ဟုတ်လားဟိုကလူကထွက်ကြွားနေတော့ပို့ပြီးတော့
ဖေရေစက်ချတော့ရောပြုံပြုံကြီးနဲ့ပြီးမသွားဘူးလားသာသမီလိမ်မာတော့အဖေလည်းပဲပြုံးနေအဲ့တော့တို့မကွေးမျိုးကတက္ကသိုလ်မတွေအဖေတို့မိတို့ဟုတ်လားဆယ်သိန်းလောက်တူပြီးတော့တသိန်းလောက်ရေစက်ချတာလူချင်းနဲ့ကျုံနဲ့ညှိချင်တာခဲ့ပါဟုတ်လားခွင့်ကြည့်လို့ရပါတယ်ဟုတ်လားဟောကျုပ်တော့မပါဘူးနိုင်ကြီးကြီးမှုအသိန်းတော့ပါအဲကရုဏာရှင်များအသိန်းကိုလူချင်းပြောတာပါဟုတ်လားအဲ့တော့ဘာပဲပြောပြောပြိတ္တိုင်းသာသမီပါနှဖို့မလိုအပ်ဘူးလားလိုအပ်တယ်ကျွတ်ရင်းနှီးတဲ့တခါကြီးတယောက်ရှိတယ်ဟိုးဝါမနေတာကွမ်းကြံကုန်းမနေတာသူ့အိမ်သွားရင်လေတခါကြီးနန်းစေးပြက်နေလို့ငွေ2000လောက်တော့ကျုပ်ချီးလိုက်ပါအောင်လှူလိုက်ပါအောင်ဆိုရင်လက်မကြည့်တော့အဲ့တော့သာသမီတယ်ကဖုံးဖုံးနဲ့မအားလိုက်တော့တဲ့ဆန်လှူခံလိုက်တယ်ပြီးတော့မှဆန်ကြီးဖြောလိုက်ရတာပဲဟုတ်လားသူ့အိမ်မှာဆန်ကြီးတွေအများကြီးတခါကြီးတခါကြီးတို့စီမစားတဲ့ဆန်အဆင်ပြေတယ်ဗျာ။ကြောင်းရောင်ရတယ်ဘလို့လို့စားမှမသိဘူး။ဒီဆန်လေးများကြောင်းလှူလိုက်တော့ကောအာနှစ်အိတ်လှူလိုက်မယ်ကိုတော့နှစ်အိတ်လှူလိုက်မယ်။ဘာရမလဲအဲ့ဒီနှစ်အိတ်သင်းမိုးစိတ်မှမထားခင်လိုက်တာဟုတ်လား။ဈေးကအဲ့မှလည်းရ။အဲ့တခါတခါကျတော့ပြိတ္တိုင်လူကြီးတွေကပါကြံဖန်ပြီးတော့ကစီနေတာသူတိုင်းနေမှတိုင်းတာ။အဲ့တော့ငွေဆိုရင်မထိနဲ့မရဘူး။ရွှေဆိုရင်မထိနဲ့မရဘူး။ဆန်ကြတော့ရတယ်။စီကြတော့ရတယ်။အဲ့ဒါမနေ့ဖန်ကျစီနဲ့ဟောဆိုနဲ့ဟောပေးမယ်ဟုတ်လား။ဟုတ်လား။ဟမ်အဲ့တော့ဒုမရိသစဉ်းစားတော့နှမျောတွန့်တင်လို့တဲ့မိဘနှစ်ပါးကိုပေးကမ်းအောင်လှူဒန်းအောင်စွန့်ဆောင်လိုက်ရင်အဲ့ဒီသာသမီတိအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကျေဆက်နေတဲ့နံပါတ်3နီးကိုပိုင်အောင်လုပ်နေတာဟုတ်လားဒုပြင်းကြီးပညာသဗ္ဗရာယသမာဓပိတိနိဝေသေတိပဋိဌာပိတိအေးမိဘရဲ့နှုတ်ဝန်းနဲ့ချွေးဖို့ကိုကြည်အောင်ဆက်ခြင်းနဲ့ဆိုရင်တော့ပရိသတ်ရဲ့နံပါတ်4နီးကပါလဲဆိုရင်ပညာမတတ်သေးတဲ့မိဘနှစ်ပါးကိုပညာဓာတ်ကြီးဖြစ်အောင်ကြိုးစားပေးပါပိဿအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်တဲ့ဤနောက်ဆုံးဤသည်ပညာမတတ်သေးတဲ့မိဘနှစ်ပါးကိုမလုပ်ပြရမလဲပညာသင်ပေးရမှာဗာပညာသင်ပေးမယ်ဧပီဒီသင်ပေးမှာဟမ်ပိဿပညာနဲ့ပြောနေတာလောကီပညာလောကုတ္တရာပညာမရှိဘူးလားဒီအဖေနဲ့အမေသွားပြီဘုရားမှာအာသုံးလုံးသင်လို့ရပါအောင်မလား ABC သင်လို့ရပါအောင်မလားမသင်နဲ့တော့ဟုတ်လားဟောဒီဘဝမှာတတ်သမျှပညာတွေဘလောက်ပင်တတ်ပါစေဘလောက်ပင်တော်ပါစေဝေဒုက္ခုံတို့ဒီကလေးတွေပြိဿရေဘလောက်ပင်များပါစေတဘဝတနတ်စာတော်မှမနည်းကိုဝါအောင်ရှာရတာပါဟုတ်တယ်မို့လားအဲကဲများတို့ရတဲ့ BA BSC ဘွဲ့ရှာမနေဘူးလားတလားတလားကိုကျွေးမနေအောင်မနည်းစားမနေအောင်လားအဲ့တော့ပြိဿဓာကြီးကိုပညာကြီးပဲအစ်စ်ကြီးပဲဆိုကင်ဆုတ်မာနတွေတက်မနေနဲ့မြစီမကိုကြီးဒေါက်တာဘဏ္ဍဘွဲ့ရရပြိဿအမေဘဏ္ဍဘွဲ့ရရမဟောပဲနဲ့ရပါမလားဟောရတာပဲဟုတ်လားဟောမှပဲအလုပ်ဖြစ်တာဟုတ်ဒီတော့ဘုန်းကြီးလည်းပဲဘွဲ့ရတော့လည်းဟောမှအလုပ်ဖြစ်တာလူလည်းပဲဘွဲ့ရလည်းအလုပ်လုပ်မှစားရတာပဲဒီတော့ဒီပညာကိုပညာအစ်စ်လို့ပြောလို့ရပါမလားသို့တော့လောကအနေနဲ့ဆိုရင်မပြည့်စုံလို့ရပါမလားသို့တော့ပြိဿဒီလောက်နဲ့ရထားလို့မပြည့်ဘူးအမေတို့အဖေတို့ရဲ့ယုတ်တရားနာတရားမှာဝိပဿနာတရားမှာမရှူပွားသေးရင်ဝိပဿနာဉာဏ်ဆိုတာလည်းနှလုံးသားထဲမှာပေါ်လာမှာမဟုတ်ပါဘူးအဲဒီကတစ်ဆင့်မြင်အောင်ကျင့်လိုက်တဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတာလည်းမိဘနှစ်ပါးရဲ့အသိဉာဏ်ထဲမှာတွေ့မှာမဟုတ်ပါဘူးတဲ့ဒါကြောင့်အမေတို့အမေတို့ရဲ့နှလုံးသားမှာဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်တရားကောင်းတွေတွေ့ဖို့ရန်အတွက်မိဘနှစ်ပါးကိုတရားအားထုတ်နိုင်အောင်စီစဉ်ပေးပါဟုတ်လား
မိဘနှစ်ပါးကိုတရားအားထုတ်နိုင်အောင်တရားဒီနာနေအောင်တရားတို့တရားမြတ်ဒီရအောင်ကြိုးစားပေးလိုက်တဲ့သာသမီမိဘနှစ်ပါးရဲ့နှလုံးသားမှာတရားဒီတည်သွားပြီခိုင်သွားပြီဆိုရင်အဲ့ဒါအမေလိုဖို့နဲ့အဖေချွေးဖို့ကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသားတော်ပြီတဲ့ကဲဒုတိယနာပရိသတ်တွေအမေနဲ့အဖေကိုတရားစခန်းဘယ်နှခါပို့ပြီးပြီလဲဟွန်းသူတတောင်းကြလောက်ကဖြန်တော့မဖြစ်ဘူး အမေနဲ့အဖေကိုလည်းတရားစခန်းတခါမှမပေါ်သေးပါဘူးတပည့်တော်တို့ကလည်းမသေးသေးဘူးထင်လို့သွားဖို့တောင်မစင်စားသေးပါဘူးဟုတ်လားအဲ့တော့ပရိသတ်စဉ်းစားတော့မိဘနှစ်ပါးရဲ့ဘဝဟာကိုယ့်ကိုလူလားမြောင်းအောင်လှုပ်ကြွေးခဲ့ပြီးပညာတတ်အောင်သင်ပေးခဲ့ပြီးအိမ်တော်ရသားတွေချပေးခဲ့ပြီး60ကျော်လာတဲ့အမေနဲ့အဖေရဲ့ဘဝမှာဘဝသန္တာခရီးအတွက်အမြဲဆုံးဖြစ်တဲ့ဝိပဿနာတရားလေးမှာအားထုတ်ခွင့်ရမသ
lo ngô ni da la ga be ho de mo la da yang mi ba na ba ye na lo na ba da ra ti ya ma shi ye da ra ti ya ri ti la ao ti la ri ma shi ye ti la ri pye song la ao pe kan son che de sai da de ma bo ye pe kan son che chin la ao we batana diari, amato geni, and we batana diari, ato pia, choose a bime, soyene, a me no bone, a pitri bogo, ti on satellite, dada mi pida babi. Hola, pega we, but it's a liva, jeda, jeda mido, ita wada, imiado, di meje, kaimeje, no pia, mada pida, miva na bado, ye aboma, wa miva na bado go, Oh, Kadeza, Chizuri, Piane, Pisa, Pidile, Hodi, Pibabi. Badi Kadeza, Miva Nabaye, Chizurego, Adota Vampiane, Pisa, Pidile, Hodi, Pibabi. It is the Bagawa, Buna, Chabada, Kem, Payashi, Goromia, Gidi. Aosa, Gruna, Si, Dwa, Meta, Abshem, Minja, Romuke, Babi, the D. บริดาอีจำพามีตารุขอแล้วล่ะหละพันธะเฉ็ดปี้ตัวมีเลยพันธะเฉ็ดปี้ตัวมีเลยซ้อๆพันธะเฉ็ดปี้ตัวมีเลยนักขุบ้างเนาะอติปี้ดาบ่ฮู้เนาะตะเกเพญาสุပြောล่ะหละมีบานะบายอบอมาเหมี่ยวลิ้นนี่เนี่ยเหมี่ยวลิ้นเจ็ดโกปิสีเนี่ยเจซูปิสะไล่มั้ย มีบานะบายอบอมาตราตีละสาฆปัญญาริไขเมออองโจซาไล่เมซอยเอริตาตะมีอมีเนอภีโกปิสีเนเลเจซูปิสัยยะยอกเดเตยธรรมเนเลเจซูปิสัยยะยอกบาเดหุล่ะปริตันโนหลุตะอุจีอเจยี้โซเมตารุขอซาจะโดมอเลไนลองมะเจอตาทุตาหลุจีอะราเฮมะกองเมเนซาลาบ่ยะหุล่ะ เจ้าตัวอ่ะพ่อนี่เนี่ยดิเตียบะลောက်สิเปยตะหมายมะม้อตารุตันนาเจ๋นไล่มั้ยส่วนปะเลมอมมาหยอกจั่วนี่ตะนาอ๋อไม่ได้ไอ้หลูอย่าตาสิดาปะเลตะกะตารุตันตูโดนี่ส่วนอ๋องาเตียสิหลูเมียสึกกุญญาบีล่ะไม่ติดบุหลูอ๋อไม่ปิ๊ดสิบาลงยังมันไม่ติดบุผิดนี่ดาปะเลตะกูสึกกุญตั้วบีล่ะตะนาอีดอมไม่คွဲได้บ่บุหุล่ะเออปะเลตะกะเจเจเลตารุไม่ย้อนเองปะเลมอมพ่อนี่อ่ะอ๋อผ่องล่ะปิ๊ดซิ้นปิ๊ดจินได้ปอกล่
ဟုတ်လားခင်ဗျားတို့ကဒါမကွေးမြို့ပေါ်မှုလို့နာမြို့ကျွန်တော်ဝန်ထဲမြို့နဲ့ကျွန်တော်ရွာဒီမှာတရားဟောရင်ဒါအကြီးဘုကောင်းတာဟုတ်လားဟာဘာလေးပါလာနေမှာလဲပဲရှိတယ်လို့ပဲတောင်းလိုက်ရှေ့မှာချတာခွန်ကြီးမှာပဲတောင်းနေဆန်တောင်းနေကျွန်တော်တောင်းနေစီတာတဲ့ကိုငွေဦးသီးတွေအကုန်လုံးယူချတာဆန်တောင်းနေရောအဲ့တော့ကျွန်တော်ဒေသမှာပြောပါလေဒကမာကြီးတယောက်က တရားပွဲကျင်းပါဦးဆောင်တာပေါ့နိခဲခဲညချိုင်းလာခဲ့ကြအောင်ဘာတင်းထောက်တွေဝင်ထွက်မိုးလင်းရတဲ့တေဝါလုံးပတ်ပြီးတော့စီးရုံလိုက်တာပြိတ္တယ်ညတရားပွဲလာရောက်သွားသူအိမ်မပြန်သေးဘူးအဲ့တော့တရားပွဲအချိန်လေးရောက်ရွာတွေကလာကြတာပေါ့ဆန်တောင်းစီတောင်းပေတောင်းငွေဦးပြီးသူကလည်းသူတောင်းလေးတွေနဲ့လာကြတာပြီးတဲ့အခါကျမှခေါ်ဘကဘာလို့လဲဆန်အောင်ဆန်ရင်ပဲဟုတ်ပဲငွေဦးငွေဦးချင်းရက်တော့ကျင်းရောပ
ဟုတ်လားဘုန်းကြီးကလည်းအဲ့ဒီနေသူ့တရားသူမှန်မှန်ဟောတာပါပဲဟောနေတဲ့အချိန်မှာဓမ္မကြီးကတရားတဲ့စိတ်မှာပါပဲဟိုတိတိတွေနဲ့ဘာတွေ့လဲအေးငါမနဲ့ကအေးပြောင်းပြောင်းထွက်လာအင်းသုံးမခက်ခဲမှုတော့ဟုတ်လား
အိမ်တော့မခက်ခဲ့တာအဲ့ကြမှာသတိရပြီးတော့သွားပြီးအကုန်ပြီးတင်နေခက်ကလည်းတခိုးချဖို့ပေါ်ပါပြီးတင်နေဟုတ်လားအဲ့တော့အိမ်ကိုစိတ်ရောက်သွားလိုက်တာပြိတ္တိတရားကိုဖြောင်းဖြောင်းနာလို့မြန်ခိုးပဲလှင်လိုက်ဒီဘက်လှင်လိုက်ခိုးပဲမျက်ဆောင်ထိုးလိုက်ဒီဘက်မျက်ဆောင်ထိုးလိုက်ထိုးရင်ထိုးရင်လည်းဘသူစီရောက်လဲဘုန်းကြီးကိုကြည့်လို့အမလင်းတော့ရှည်လိုက်တာမပြီးနိုင်ဘူးဟုတ်လားအိမ်ကက
ကြည့်ရပဲတောင်းနေဆန်တောင်းနေလည်းပွားလားနေကြည့်မလီပြီးငါဓာရီလိုက်ပေါင်းရင်ကိုအချင်းကတော်တော်နိုင်ဝဲလောက်ကိုမှာကဲမထူးဘူးခေါ်စံကိုတော်လည်းခေါ်ရတော့ဟောကိုလည်းကိုတောင်းနေဂူတွေကရောထားတော့မယ်ပဲပဲဆန်ဆန်ရောထားတော့မယ်ဘူးရောတော့မယ်ဆိုဟိုနာတောင်းလေးဒီနာရွှေ့ဒီနာရွှေ့နီးရဆွဲပြီးတော့သူကြည့်တလောင်းအလိုက်မသိတဲ့ကိုတော့မနဲ့ကြရင်တော့ကြောင်ရွှေ့ပြီးတော့ဟိုပဲနဲ့ဟောဒီ
ဒီနေ့မှာကြီးဟုတ်လားမမကြီးရွေရွေမနှက်ဖန်ရွေပြီတော့ဟုတ်လားစိတ်ကလည်းတူတော်နဲ့တခါနဲ့ပေတော်ကြီးမကြီးနိုင်ရင်သူတခါနဲ့ရောတော့မယ်ဘုံရလည်းပလင်မွားကြီးနေဒကမကြီးလှုပ်စီလှုပ်စီနေဘာလုပ်နေပါလဲဟုတ်လားအဲ့တော့ပေတော်ကြီးဆန်တော်ကြီးရွေဘုံရဒုက္ခပဲမမြင်မဆန်းနဲ့ဟိုမှာပေးနေဆန်းနဲ့ရောတော့မယ်ဟုတ်လားဒကမကြီးအဲ့ဒါပေးသေးသွားမရောနဲ့လို့ပြောရင်လေဘုံကြီးလောဘကြီး
di bene sana te ni ngung yue na twa bi ha la phong ya le pa le mo ne a ho ma phyaung naw aw ga da ga ma le a na ma phyaung naw ha la ke de law taw le ma ti de ko do mo san pi yue au he so yo san naw ma nai tai nai ne ma le pe dong le ma na khan de ma do de chin le yang phong ya ma tat nai naw bu hi so le san pyaung bo sa di di bo do bo sa di di bo do so do le san le nwe pya lai taw phang ma yi ya mo ni he ငါဘုန်းကြီးဟောလျှောက်ဖြစ်တော့ဘယ်လိုဖြစ်တာလဲမော့ကြည့်ပြီးတော့ဓကမာကြီးမော့ကြည့်တဲ့အချိန်ကျမှမျက်လုံးချင်းစုံတော့ဘုန်းကြီးကအထာလေးနဲ့ဘုဇတိတိဘုဒ္ဓပင်နေဆန်နဲ့မယောငါမပြောရင်ရောတော်မြည်ရောဘဂဝါအကျင့်ဘုရားရှင်ကိုရောမြတ်ကြည့်သည်ဟုတ်လားဘုန်းကြီးအထာလေးနဲ့လိုလိုက်တော့မှဓကမာကြီးဘယ်နဲ့ဘုန်းကြီးပဲဒီဆန်နေလဲပါလေဘာတွေဟောနေတာခဏခဏဘုန်းကြီးမော့ကြည့်ပြီးတဲ
ဘုရားတိနေဘုတော်ပင်နေဆန်းနေမယောငါမပြောရင်ရောတော်မြည်ရောဘဂဝါအကျင့်ဘုရားရှင်ကိုတော်မြတ်ကြီးသည်ဆိုတော့မှာတကယ်မကြီးသဘောပေါက်တယ်။အော်တဲ့ဘုန်းကြီးငါရောမှာတိသွားပြီ။ရောတော်ဘူးဆိုအကျမှာတောင်းလေးပြန်ချဟုတ်လား။ကဲတရားဝဲပြီးမှပင်လေးပင်ဆိုင်ဆိုင်ရောတော့ဘုန်းကြီးနောက်ထပ်မောစရာကျန်သေးလား။ အဲ့တော့ပြည့်တဲ့အခုမိဘနှစ်ပါးရဲ့ဂျေဇူးကိုကြည်အောင်ဆက်တဲ့နီးတွေရမသွားဘူးလားကဲအဲ့ဒီကြည်အောင်ဆက်တဲ့နီးတွေသာတိလိုက်တယ်ကိုကိုကိုသုံးသက်ကြီးသာပြည့်စည်တဲ့ဂျေဇူးဆက်ရမယ်ငါးနီးတာကို့အတွက်ပြည့်စုံပြီလားတရားနဲ့ဂျေဇူးဆက်ရမယ်နီးရောပြည့်စုံပြီလားမပြည့်စုံသေးဘူးအရှင်သာရိပုတ္တရာလို့ပုဂ္ဂိုလ်ကြီးတောင်မှအမေနို့ဘိုးကိုကြည်အောင်မဆက်ဖဲနဲ့ဒီလောကတွေကပြန်
ဒီလိုဆိုကျေးဇူးသတ္တရားခေါ်ကြပြီးတော့အမေနှလုံးသားမှာတရားသီလစာကပညာတရားတွေကိုတည်တတ်စေခဲ့ပါတယ်ပြိဿရေရှင်တော်မြတ်ဖုရားဆိုရင်လည်းကြည်လိုက်ကြပါဦးမြတ်စွာဘုရားရဲ့မေတော်မာယာပြိဿနဲ့ရွာစံပြီးတဲ့အချိန်မိတွေးတော်ခေါ်ရမိကပဲရှင်တော်မြတ်ဖုရားကိုမွေးဖွားရင်းနဲ့မကြည်ပြင်းခဲ့ရဘူးလား ဒီတော့မေတော်မာယာခုနှစ်အတွင်းနဲ့ရွာစံသွားတဲ့အခါကျတော့မြတ်စွာဘုရားလူနာပြောင်းလို့သားကြီးလူနာဖျားဖြစ်တဲ့အချိန်မှာအမေလောကမှာရှိသေးရဲ့လားမရှိတော့ဘူးသို့တော်ပြိဿရေအမေမေမှာရှိသလဲဆိုတာတပ်ပင်ညုတ္တဆွေညာတော်နဲ့ကြည့်လိုက်တော့အမေပဲမှာရောက်နေတယ်ဒါဝိဒနာနတ်ပြည်မှာရောက်နေတဲ့အမေကြီးဆိုတဲ့အမေဒီအဲ့ဒီအချိန်မှာနတ်သားကြီးတယောက်ဖြစ်နေပေမဲ့ လောကီလူဘဝတို့ကအမေကိုကျေးဇူးမဆန္ဒရတဲ့ဘုရားရှင်အမေကိုကျေးဇူးတရားတွေတုံ့ဆတ်ခြင်းတဲ့အတွက်ကြောင့်တာဝရိသာနတ်ပြည်မှာတဝါဝါကတ်တော်မူလို့အဘိဓမ္မာတရားဟောကြားရင်းနဲ့အမေဖြစ်ခဲ့တဲ့နတ်သားကိုကျေးဇူးဆက်တော်မူခဲ့ပါတယ်
ကဲရက်စွာဘုရားရောခြေစူးမဆက်ဘူးလားဆက်တယ်မြတ်စွာဘုရားခြေစူးဆက်တရားဟောကြလိုက်မှာမေလိုမိနဲ့သားဟာအဲ့ဒီအချိန်ကျမှသောတာပန်တည်တာဟုတ်လားဒီတော့အရှင်သာရိပုတ္တရာမထေရကြီးခြေစူးအဆက်ကောင်းတဲ့အတွက်ကြောင့်အမေဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုယုံကြည်သွားတယ်သီလပြည့်စုံသွားတယ်ပေကံစွန်ခြင်းလူရန်သွားတယ်ယုတ်တရားတန်တရားအပေါ်မှာဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့အားထုတ်တော်မူသွားပါတယ
ဒီတော့ဖြစ်ခဲ့တဲ့နတ်သားနဲ့တကွာဒါဝိနာနတ်ပြေကနတ်တီတော်တော်တာဝန်တည်တဲ့ပုဂ္ဂိုလ်တွေတည်ကြတယ်တရားတို့တရားမြတ်တွေနာကြခွင့်ရတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရခဲ့ပါတယ်ဒီတော့ဖခင်လည်းဂျေဇုဆရာသာပါပဲအရှင်သာရိပုတ္တရာလည်းဂျေဇုဆရာသာပါပဲဒီပုဂ္ဂိုလ်ကြီးတောင်မှဂျေဇုဆက်ပြီးမှလောကကြီးကပြန်ထွက်သွားတယ်ဆိုရင် ကျေးဇူးမဆက်ဖဲနဲ့လားကျုပ်တို့ခမည်းတော်တွားကြရင်ဘယ်ကိုရောက်မယ်လို့ထင်ပါသလဲပြောတဲ့လူတွေတွားကြကျုပ်တို့တော့မလိုက်နိုင်ဘူးနေခဲ့မယ်ဟုတ်လားဟမ်အဲ့တော့ကျုပ်တို့ဆိုတော့ကျုပ်ပြောမယ်ကျုပ်ကလည်းပြောရင်အာတွေ့နိုင်မရတော့ဟုတ်လားခမည်းတော်ဒီမခွေးမှာကျုပ်တို့သုံးတာအဲအတူတူပေါ့ကျုပ်တို့အညာသားတွေကကျုပ်ပဲသုံးတာလေအဲ့ဒါလေအောက်ဖက်ရောက်သွားရင်မရဘူးဟုတ်လား အညာသားတွေခေါ်တဲ့တရားထဲမှာကျန်တာတွေအကုန်ကြိုက်တယ်တဲ့အဲ့ကျုပ်ကျုပ်ဆိုရယူမုန်းတာလေဟာဒုက္ခပဲလို့ကျုပ်တို့ကလည်းငငယ်တဲ့ကကျုပ်နေပဲကြီးလာတယ်ကျုပ်ပဲပြောတတ်တယ်ပြောလို့ဟုတ်လားမုန်းပါတယ်ဆိုတော့နှစ်ကျော်လောက်ထပ်ထပ်ပြောနေဟာအဲ့တော့တခါတခါကျရင်သူတို့ပြောတယ်တော်ရန်အပြစ်မပြောနဲ့လို့အညာမာကခင်များကျွန်တော်ဖြာကျုပ်တော်တင့်လျောအောင်ဟဲ့ပြောပါကွဲ့နင်သုံးငါသုံးအရင်
เออตัวยามไม่เปล่าเนี่ยยังงงอย่างมัดดาเนาะจม้ารู้จม้ารู้จม้ารู้เนี่ยจริงไงหุล่ะရှင်เนี่ยจม้าตัวจริงไงหุล่ะจรุอยู่ว่ากะลีนี่မျိုးขอล่ะได้อาการจ้ะโหย่อเองเสียละเป็นจုပ်ดิต่อดิไม่เปล่าเนี่ยเนาะရှင်เนี่ยจม้าเนี่ยเปล่าရှင်เนี่ยจม้าเนี่ยเปล่าสะแท้เปล่าเนี่ยหุล่ะกะลีเนี่ยไอ้เราตีนนี่ได้ปั่นดูหุล่ะทีนี้อย่างแท้ซ้ํามีสุရှင်เนี่ยจม้าฮะตูทุล่ะရှင်หมอดอตัวพ่อเนี่ยရှင်เนี่ยจ
ာဟုတ်လားအဲ့တော့ကျုပ်ကကျုပ်ကျုပ်ပြောနေတဲ့အခါကျတော့မကြိုက်တော့လေဒုက္ခပဲလို့ကျုပ်တို့စီမှာလို့ကျုပ်ဆိုတာမရိုင်းပါဘူးခင်များလည်းမရိုင်းဘူးနော်လို့ခင်များကြီးဆိုရင်တော့ရိုင်းတယ်လို့ဟုတ်တယ်မလားခင်များကြီးကျုပ်ကိုဒီတိုင်းမကြည့်နဲ့ခင်များကြီးဒီတိုင်းမပြောနဲ့ဆိုရင်မရိုင်းဘူးလားခင်များဆိုတာရိုင်းသလားမရမ်းဘူးအဲ့တော့ကျုပ်ကပြောတယ်ခင်ဗျားတို့တော်ရန်အပြစ်မတင်နဲ့လို့တခါတခါမှကိုမှန်နဲ့ထင်ပြီးတော့မှားနေတာတွေအများကြီးနော်လို့ကျုပ်အဖြစ်လေးပြောပြမယ်ဆိုပြောပြခဲ့တယ်ဟုတ်လားအဲ့ဒီကျမတို့သဘောပေါက်သွားတယ်ကျုပ်ပြောခဲ့တဲ့အကျုပ်ဖြစ်ခဲ့တဲ့အဖြစ်ကလည်းပြိတ္တတော်တော်ဝမ်းနေစရာဦးစင်က95ခုနှစ်တော့ဟိုးချင်းပြင်းနဲ့ပလက်ဝအောင်သာသနာပြုသွားသေးတယ်အဲ့ပလက်ဝမှာဘာတွေရှိလဲခမီးလူမျိုးတွေချင်းလူမျိုးတွေမီးဆိုလူမျိုးတွေတက်လူမျိုးတွေအဲ့လိုလူမျိုးတွေများလားအဲ့တော့လူမျိုးတစ်မျိုးရဲ့ဇာကားပေါ့လေအဲ့ဒီလူမျိုးတစ်မျိုးရဲ့ဇာကားကိုကျုပ်ကသင်လိုက်တာမသင်လို့ကလည်းမရဘူးအဲ့ဒီလူမျိုးတွေအဲ့ဒီပလောဝမျိုးမှာကြီးစိုးတာကြီးစိုးတဲ့အခါကျတော့ကျုပ်ကနေအเจ้าမှာအเจ้าသားလေးတယ်အဲ့ဒီလူမျိုးတွေပဲကျုပ်မွေးတာဒါတော့ဖြစ်ပုံကပရိသတ်ကြီးလူမျိုးကြီးခေါင်းဆောင်ဒဂါကြီးရဲ့သမီးကအเจ้าဆရာမအကုန်လုံးပြောရရင်တော့အပြိုကြီးဟုတ်လားသူကလည်းအเจ้าဆရာမအပြိုကြီးတစ်မျိုးလုံးဥစ္စာညောင်းတယ်သူ့ကိုကြောက်နေရတာအဲကျုပ်ကလည်းဒီကခတ်သွားသွားကိုတော့ဟိုမှာယဉ်ကျေးမှုသင်္นานနေပေတရားတွေဟောဆိုတော့တခါလေယဉ်ကျေးမှုသင်္นานပေးတဲ့အချိန်မှာ तू ကနေဒီဘုန်းကြီးလာလာတယ်စွန်စွန်လဲနေဆိုပြီးတော့ကလေးတွေကိုကျုပ်ယဉ်ကျေးမှုသင်္นานပေးတဲ့စနေတနေ့ကလေးကိုကျူရှင်မတက်မနေရကျူရှင်မတက်တဲ့သူစာမျိုးချပြမယ်ဆိုတော့ပရိသတ်ကြီးကျုပ်မှာစာမျိုးချလည်းမရှိပဲသူရှိတော့သူစီပဲသွားကြတာပေါ့ကျုပ်ကဟာငါကလေးတွေဘယ်ရောက်ကုန်လဲဆရာမအားနဲ့ကျူရှင်မတက်ရင်စာမျိုးချပြမယ်ဆိုလို့တဲ့တပည့်တော်အိုက်ပဲသွားတော့မယ်ဆိုတော့ဟာဆရာမထာတသက်ငါ့ကိုညစ်ပတ်တာပဲအဲ့နဲ့မထူးကျုပ်ကလည်းမာယာကောင်ဘာညာကုန်လို့စီဝေးထိုင်ပြီးတော့ဒါကျုပ်ရက်ကိုတော့မလုပ်ကြပါနဲ့ကျုပ်ကိုပေးပါလို့မေတ္တာရက်ခံတော့မာယာကဥက္ကရာရက်တယ်ဆရာမအားတဲ့ကို့အလုပ်ကိုလုပ်ပါဒါမှတ်ပါနဲ့ဆရာမစနေတနေ့ကဘယ်တော့အစားသင့်မလို့ဒီစားသူ့ဟာသူ့ဆရာတော်သူ့အလုပ်သူလုပ်ပါစေဆိုတော့ကျုပ်ကနိုင်သွားတယ်ပေါ့နိုင်တော့နိုင်သွားတယ်ပြိတ္တရေကျုပ်စားသင်ခွင့်တော့ရတော့ဆရာမနဲ့ကျုံနေရတော့ရှင်ကန်းကိုပြတ်ရအောင်တခါဟုတ်လားမျိုးလေးရတမျိုးလုံးမှာလမ်းတလမ်းလေးရှိတယ်။ကျုပ်ကကျောင်းကထွက်လာတဲ့ဒီလမ်း၊ तू ကအိမ်ကထွက်လာတဲ့ဒီလမ်း၊ तू ကယုံလာတဲ့ဒီလမ်း၊ကျုပ်ကကျောင်းလာတဲ့ဒီလမ်းဆိုကျုပ်တို့နှစ်ယောက်များဘလောက်မေတ္တာရှိစေကျုပ်ကိုမြင်ပြီးဆိုရင် तू ကနီးရအိမ်ဝင်သွားတာလား။ကျုပ်ကလည်းသူ့မြင်တဲ့ဒီရဲ့နေဝင်ချောင်းတာ။တခါတည်းရ तू သွားတော့ပြီ၊ကိုသွားတော့ပြီနဲ့ထွက်အတက်ပြန်ဆုံးနေလား။
ဲ့တလောက်ဒီမေတ္တာရှိတာအဲ့တော့လေဘလို့မညှိတော့မြဝန်သားတွေကလည်းနည်းနည်းလေးအရာရှိတွေကကိုဗမာတွေကနည်းနည်းလေးဆိုသူတို့ကလည်းစိတ်မကောင်းကြဘောညှိကြပြောကြဘလို့မမရအဲ့တော့သွားပြီငါရာဇဝင်တော့တွင်ပြီပေါ့လေအဲ့ဒါနဲ့ကလေးတွေကိုပြောတယ်ပြန်တော့မယ်နေမနက်ဘန်တပတ်ခါဆိုပြန်တော့မယ်ငါမနက်ဘန်တည့်ရပဲနေရတော့မယ်ကွာလို့မင်းတို့ဆရာမကြီးကိုပြောလိုက်ပါလို့ငါတို့ဗမာလူမျိုးတွေကနှိမ်တာမဟုတ်ပါဘူးကို့အလိုကိုလို့တာအเจ้าမကြီးညို့လို့ဖြစ်သွားတာပါမင်းတို့လည်းလူမျိုးရေးအစွဲတွေမထားနဲ့တော့အာသားတော့ဗမာမပြုတ်ဘုံဘုံနဲ့အဲမင်းတို့တောင်းမလိုက်ပါကွာလို့ငါစကူစားပြောလိုက်ပါလို့ဘာမတောင်းမအောင်လဲဖုံဖုံကိုယ်တိုင်ပြောလိုက်ပေါ့လေသားတို့ဘိန်းသားမှနေပြီးမယ်ဟာရှင်ပြေလိုက်လားဟုတ်လားမင်းတို့တော့လို့ငါ့ကိုဘာတွေပြောခိုင်းမလဲဟာဖုံးဖုံးနဲ့တပည့်တော်တို့လူမျိုးစကားနဲ့ပဲပြောလိုက်ပေါ့တဲ့အဲ့ဒါဆိုရင်ဆရာမသဘောကျပြောကွာဒီကငါမင်းတို့ငါဗမာဝကျပြောပြမယ်မင်းတို့ငါ့အဲမင်းတို့စကားနဲ့သင်ပြတာငါပြောမယ်ဆရာမတယောက်နဲ့တယောက်ခွင့်လို့ကြပါဆိုငင်းညံ့ကြပါဆိုကြုံလဲပြန်တော့မှာငါအဲ့ဒါပြောချင်တယ်ဟာဖုံးဖုံးလွန်လွန်လေးဘလို့ပြောရမလဲဆရာအမရွေစီနာဖို့လို့ပြောလိုက်တယ်ဟာအမရွေစီနာဖို့ဆိုတာဗါလဲဟာငင်းညံ့ကြပါဆိုခွင့်လို့ကြပါဆိုလို့ပြောတာဟာကောင်းလိုက်တဲ့စကားကွာဟာလားကြက်တာအရင်ညာပေးမယုံနိုင်ဘူးဒါရှောက်လက်ဟန်ချင်ရနဲ့မျက်နှာဆရာမအမရိစီနာဘူးဟဲ့ဟလားပင်းလေးနဲ့ဟလားမနဲ့မိုးလေးပြောဖို့တော့ကိုစကားထင်မှဆိုဆရာမအမရိစီနာဘူးဟဲ့ကျင့်လိုက်လမ်းလျှောက်လိုက်တညာအလုံးကျင့်နေအလုပ်ကိုဖြစ်နေဟလားမနဲ့မိုးလေးကြတော့ကျတို့လက်ဖိတ်ဆိုင်မှာဆုံနေကြဟိုကမာနည်းနည်းလေးပဲအရာရှိကြီးကျတို့ဒီနေ့ဆရာမကြီးတိုင်ခေါ်ရတော့ကျုပ်ဆရာမကိုနှုတ်ဆက်မယ်ဟာကောင်းတော့မဆရာတော်ရဲ့တဲ့ကိုကဖုန်းကြီးပဲကိုဘကဘာလာတိချပစ်လိုက်တာကောင်းမှာသူတို့လည်းဝမ်းနေသားနေတာခေါ်ပြအောင်လားခေါ်လို့မှာသူတို့စကားနဲ့ကိုကတုတ်ဆက်မှာဘာစကားတော့မဟုတ်ဟာကောင်းတယ်ဆရာတော်ချတယ်ဟလားသူတို့ကလည်းလူပြောတယ်ဆိုတော့ဆရာမကြီးလည်းလာအောင်ပြိဿကြီးဆောင်းဆောင်းဆောင်းလာလဲလာဆရာမလာအောင်လဲသူတို့လည်းခေါ်တော့လာတော့ဘောရာရှိစီဆိုတော့ဒီမှာလည်းဆရာတော်ကမနက်ဖန်ပြန်တော့မှာမလို့နှုတ်ဆက်မလို့တဲ့ကိုကလည်းပြုံးပြုံးမှာပဲမာနကိုအပြတ်ချလာတာဆရာမရင်လို့ကျိုးတို့လည်းဗာမုတ်တဲ့ကိစ္စလေးနဲ့ဘုရားမသာအချင်းချင်းမကောင်းပါဘူးလို့အဲကျိုးလည်းမနက်ဖန်ပြန်တော့မှာဆရာမလို့တယောက်နဲ့တယောက်ဒီလိုကြီးခွဲရတာမကောင်းပါဘူးလို့ကျုပ်ဆရာမဟုတ်လို့ဆရာမတို့စကားလေးနဲ့ပဲနှုတ်ဆက်ပါမယ်အမရိစီနာဘူးဟလားတပည့်ရဲ့တိုင်မှာခုံနေတဲ့ပင်းလေးနဲ့အမရိစီနာဘူးဆိုလို့ရတာလားအမလီပရိဒတ်ငင်းငင်းရရတယ်မထင်တော့ဖုံဖုံတော့ဆိုပြီးတော့ဟာလက်ညိုးကြီးထိုးပြီးအင်းကျိန်ဆောင်းဆောင်းဆောင်းနဲ့တော့သွားပြီလို့ကိုယ်ကလည်းဒေါကန်တာပေါ့ဟာဆရာမရိုင်းလိုက်လားကွာလို့ချင်းချင်းနဲ့မေတ္တာကြီးတောင်းပန်တာတော့မှငါလာပြီးစော်ကားပေါ်ကလှုပ်သွားရတော့လေဟာဖုံဖုံအဲ့ဒါဘာပြောလိုက်တာလဲဟာဒါငင်းငင်းကြပါဆိုခွင်းလို့ကြပါဆိုလို့ပြောတာပေါ့လေကျုပ်ကလည်းချင်းချင်းနဲ့ရှင်းပြနေတော့နောက်ကလက်ဖက်ရည်ပြောတဲ့ကောင်နှစ်ဖူးပုတ်ပြီးထွက်လာ။ဟာဖုံဖုံလှုပ်ချလိုက်ပြန်ပြီတဲ့။ဟာဘာဖြစ်တာတော့ဟာဒီကောင်လဲ။ဟာဖုံဘာလို့အလိုသွားပြောတာလဲ။ဟာမင်းညာငါတပည့်တွေမှာငါသင်တန်းတက်ထားတာတညာလုံးကျင့်ထားတာ။ဒါအမရိစီနာဖို့ဆိုငင်းညံ့ကြပါဆိုခွင့်လို့ကြပါဆိုမဟုတ်ဘူးလား။ဟုတ်တယ်လေတဲ့။ဟာဟုတ်တာဘာလို့ပြောတော့စီတော့ဟုတ်တယ်ဆိုတာကမဟုတ်ဘူးတဲ့။ဟာမင်းဥစားရှုပ်ကိုဟုတ်တယ်မဟုတ်ဘူးဆိုဘာတော့ဟာလို့မင်းဆိုဟုတ်တယ်ဆိုတာဖုံဖုံနဲ့တပည့်တော်နဲ့ဆိုရင်တော့ဟုတ်တယ်တဲ့တပည့်တော်တယောက်ရံဖြစ်ပြီလားအမရိစီနာဘုတ်ငငယ်ခွင့်လို့ကြပါဆိုညဉ့်ညံ့တော့ဟုတ်တယ်အေးအဲ့ဒါငါပြောတာဒကမားတွေလည်းကြတော့အဲ့လိုမရဘူးအဲ့လိုပြောလို့မရဘူးတဲ့ဟာဒကမားတွေဆိုဘာတိပဲထွက်တယ်အတူတူနေရအောင်လို့ပြောတာတဲ့အမလီမှားလိုက်ဘုံအဲ့တော့ဟိုမှာအပြူကြီးတော့အတူတူနေရအောင်ဆိုတင်းပြီဘောဟမ်ပြောတဲ့လူကလည်းကြည်ိုဒီမှာဘာမှမရှိတယ်ဟိုမှာဂရုံသွားအဲ့တော့ဟောအန်ကျိတ်သွားတာတော်သေးတာငါကံကောင်းတာပဲလို့ယူနိဘကံနဲ့မပေါက်ခဲ့တာတော်သေးတယ်အဲ့တော့တခါတခါမှလို့ခင်ဗျားတို့ကိုမှန်တဲ့တပီးမားနေတာလေအများကြီးတော့ဟာလားအမရိစီနာဘုရားယောက်ျားရင်းဆိုတော့ညီညာဟုတ်တယ်တဲ့မိန်းကလေးနဲ့ကျတော့အတူတူနေရအောင်ဆိုတော့သွားပြီဗောဟုတ်လားအဲ့ဒါကြောင့်ရန်ကုန်ရောက်ရင်အချိန်နေကြည့်ပြောနော်ရှင်နဲ့ကျမပိုင်မလုံးနဲ့ဟုတ်လားအဲ့ဒါရန်ကုန်ကလူတွေအဲ့လိုပြောမှပဲသဘောပေါက်တော့တယ်ဟုတ်လားဒီတော့ဦးစင်းတို့ပြောကျင်တာကမိဘကျေးဇူးကိုခုကြည်အောင်ဆက်တယ်နေဦးစဉ်ပေးပြီးပြီ။ဖခင်ရှင်ဆက်တဲ့အကြောင်းဟောပြီးပြီ။အရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီးပြီ။ဒီနောက်နဲ့သိရင်လည်းရပြီ။သို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောခြင်းသေးတယ်။တဏှာရီတော့အချိန်ကုန်ပဲပြီးမလား။သိကြပြီနော်။ပြသကြံပြီးတာပါပဲ။ဟုတ်လား။အာလုံးတို့ပရိသတ်တွေကျေးဇူးဆက်တတ်အောင်လို့ပါ။ဟုတ်လား။အမေတို့အဖေတို့ရဲ့မွေးကြွေးစုကိုဆက်တတ်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြည့်စည်နေကျေးဇူးဆက်ခြင်းနေလေသိအောင်ပြောကြခဲ့ပြီပါပြီတရားနဲ့ကျေးဇူးဆက်ခြင်းလည်းပဲဟောကြခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးလည်းပြီးခဲ့ပြီပါပြီအေးမြတ်စွာဘုရားလက်ထက်တော်ကာလတော်ငါယဟန်တော်ဒီတော့ဥစဉ်တို့ပြောကျင်တာကမိဘကျေးဇူးကိုခုကြည်အောင်ဆက်တဲ့ဤဥစဉ်ပြေးပြီ
ဖျားရှင်ဆက်တဲ့အကြောင်းဟောပြီးပြီအရှင်သာရိပုတ္တဆက်တဲ့အကြောင်းဟောပြီးပြီဒီနောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဆက်ကြောင်းတစ်ခုဟောခြင်းသေးတယ်တဏှာရီတော့အချင်းကုန်ပြီမလားဒီကြပြီနော်ကဲဒီကြပြီးကြပါပဲဟုတ်လားအာလုံးတို့ပရိသတ်တွေဂျေဇုဆက်တဲ့အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးစုကိုဆက်တဲ့ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တဲ့ဖို့ရန် ပြည့်စည်တဲ့ဂျေဇုဆက်ခြင်းလေးနဲ့တိအောင်ပြောကြခဲ့ပြီပါပြီ။အရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ဂျေဇုဆက်တဲ့နည်းလေးနဲ့ပေးခဲ့ပြီပါပြီ။အေးမြတ်စွာဘုရားလက်ထက်တော်ကာလတော်ကယဟန်တော်တစ်ပါးရဲ့ဂျေဇုဆက်တဲ့နည်းလေးနဲ့နာကြည့်ကြရအောင်။ဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ် သာဝတိပြင်မောစေတော်ရွှေကြောင်းမှာကင်းအောင်မွေလျော်တဲ့ရင်သုံးလို့နေတော်မူစဉ်ကာလတုန်းကပြိဿရင်ဖျားပင်မှာတရင်သုံးလုံးကလည်းစေတော်ရွှေကြောင်းတော်မှာရှင်တော်မြတ်ဘုရားတရင်သုံးလို့နေတော်မူတဲ့အချိန်သာဝတိမြို့မှာလည်းပဲမိသားစုတစုရှိကြပါတယ်ဘလောက်တောင်ကျွယ်ဝချမ်းသာတယ်လဲဆိုရင် 78ကလေးကျွယ်ဝချမ်းသာတဲ့မိသားစုရဲ့သကောင်စင်းကိုကြည့်လိုက်တဲ့အခါကျတော့အဖေရဲ့အမေရဲ့အရွယ်ရောက်နေပြီဖြစ်တဲ့သာလီတယောက်ရဲ့ပေါင်းလိုက်တော့3ယောက်ပဲရှိတယ်တဲ့။သာမေသာဘာ3ယောက်ပဲအင်းကြီးတိမ်မှာနေပြီးတော့စီစဉ်နေခန်းစားရင်းနဲ့ပျော်နေလိုက်တာ တယောက်တည်းသာရှိတဲ့ဟောဒီသားလေးကိုတခြားတခြားသောမိသားစုဝင်နေနဲ့လုံးဝပတ်သက်ခွင့်မပေးတဲ့အခါသားလေးကလည်းအေးနဲ့မှတယောက်တည်းနေရတော့ပြင်းပြီပေါ့ညနေညနေချင်းရောက်ရင်အင်းရှိဝရန္တာလေးမှာထွက်ပြီးတော့မတ်တရက်လမ်းသွားလာလာတွေကိုကြည့်ပြီးတော့ကလေးလေးကပီတိတွေဖြစ်လို့နေခဲ့ရတယ်။ဒီတော့အမျိုးကောင်းသားလေးတနေ့ဝရန္တာလေးထွက်ပြီးတော့ရက်နေတဲ့အချိန် မိမိတို့ရဲ့အင်းရှိကလမ်းမကြီးပေါ်မှာအေးချမ်းတဲ့မျက်နှာအေးချမ်းတဲ့ခြေနှာအသွင်ပြင်းနေနဲ့သွားနေတဲ့လူသားတွေတွေ့တဲ့အခါအော်ဒီလူတွေကြည်ရတာအေးချမ်းလိုက်တာဒီလူတွေသွားနေတဲ့ခြေနှာနေမှာလောဘဒေါသတွေကင်းနေလိုက်တာဘယ်ကိုများသွားကြမှာပါလဲဘာချင်းရနေများသွားနေရတာပါလဲလို့သိကျင်တဲ့စိတ်ကလေးနဲ့အောက်ထက်ကိုအသာဆင်း ခရီးသွားရည်အနာကိုကပ်ပြီးတော့မေးကြည့်လိုက်တဲ့အခါအကိုကြီးတို့အမကြီးတို့အတော်ကြီးတို့ဘယ်ကိုများသွားကြမှာပါလဲခမရတို့သွားနေတဲ့မျက်နာတွေကလည်းအေးချမ်းလိုက်တာခြေလမ်းတွေကလည်းလောဘဒေါသမာနခြေလမ်းတွေကင်းပါလိုက်တာလို့မေးလိုက်တဲ့အချိန်ပြန်ပြီးတော့ဖြေလိုက်တဲ့စကားသံကအော်လူကလေးရဲ့ ဟောစေတော်ရွှေကြောင်းတော်မှာဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကညစဉ်ညတိုင်းတရားဓမ္မတွေဟောကြားပေးနေတယ်။ရှင်တော်မြတ်ဘုရားရဲ့တရားဓမ္မတွေကိုနာကြားဖို့ရငါတို့သွားကြမှာပါ။တရားဆိုတာအေးတယ်တရားဆိုတာညင်းတယ်တရားဆိုတာနှလုံးစိတ်ဝမ်းကိုညင်ညမ်းစေပါတယ်။တို့တရားသွားနာကြမလို့ပါကွယ်တဲ့ပရိသတ်ဖြေသွားပါလေ။ ဒီတော့တရားနာသွားမယ်ဆိုတဲ့အတန်ကြားရတဲ့အချိန်ပါရမီတက်ခံပါလာတဲ့သူငယ်ဖြစ်တဲ့အတွက်ကြောင့်သာသွေအဲ့ဒီတရားကျွန်တော်ကိုနာလို့မရဘူးလားရပါသဘောကွယ်ငါတို့ရဲ့ဘုရားရှင်ကတတိသရွယ်ကုန်းသေးကနေလေသမားတန်အောင်သရောင်းသားတန်အောင်သူဟောတဲ့တရားကိုတပုံစံနဲ့တစိတ်ချင်းနဲ့သာဟောကြားတော်မူပါတယ်။သာလီနဲ့နာကြနိုင်ပါတယ်လိုက်လာလို့ရပါတယ်လို့ တရားနာပရိသတ်ရဲ့ဆွဲဆောင်မှုအားကောင်းတဲ့အတွက်ကြောင့်နှလုံးသားတွေကသရာတွေကလည်းထက်သက်တဲ့ထက်သန်လာရှင်တော်မြတ်ဘုရားတရားဝေကိုအားခင်းရင်ပရိသတ်နောင်နာကလည်းပါသွားလိုက်တာစေတော်ရွှေကြောင်းတော်မှာဘုရားရှင်ကလည်းတရားဓမ္မတွေဟောကြားနေပြီဒါနာရဲ့အကြောင်းတွေသီလရဲ့အကြောင်းတွေနတ်ပြည်ချမ်းသာရဲ့အကြောင်းတွေပြမပြည်ချမ်းသာရဲ့အကြောင်းတွေ လွန်မြောက်ကြောင်းတရားတွေကိုစဉ်ဆက်မပြတ်ဟောကြားနေတဲ့အထက်ကရှင်တော်မြတ်ဘုရားကအဲ့ဒီနေ့ကြမှာကာမနာအာဒီနဝကထာငါးပြာအာယုံကာမဂုဏ်တွေရဲ့အပြစ်တွေကိုတန်းစီပြီးတော့ဟောကြားတော်မူလို့နေပါတယ်။ခြေသားခြေသမီးတို့သင်တို့မြင်နေရတဲ့ယူပါယုံသဒ္ဒယုံကန္နာယုံရသယုံဘုဒ္ဓဘာယုံဓမ္မယုံလို့ခေါ်တဲ့အာယုံ၆ပါးကာမဂုဏ်တရားတို့သည်
အပူနဲ့သာစားပြီးတော့အပူနဲ့သာဆုံးလိမ့်မယ်ဖဲတော့မှအေးချမ်းနဲ့ဆိုတာမရနိုင်ဘူးတကယ်အေးချမ်းနဲ့တရားအစစ်ဆိုတာကယဟန်တို့ရှာနေတဲ့ယဟန်တရားမာသာရှိပါတယ်အေးဒါကြောင့်ညီညာနဲ့ဘဝအေးချမ်းနဲ့ဘဝအပူတွေကင်းတဲ့ဘဝကိုလူကျင်တဲ့မျိုးကောင်းသားမျိုးကောင်းသမီးပိုင်ရင်တော့ယဟန်ဘဝမှာယဟန်တရားကိုအားထုတ်ရမယ်လို့ ရှင်တော်မြတ်ဘုရားကလည်းယဟန်ပြုကတရားရှာဖို့ဟောကြားတော်မူနေပြီတရားနာကြနေတဲ့သူငယ်လေးရဲ့သရတရားကလည်းထပ်တန်လို့နေပြီဒီလိုနဲ့တရားပွဲကြီးပြည့်စုံသွားတဲ့အချိန်ထပ်တန်တဲ့သရတရားကိန်းသွားတဲ့ဟောဒီသရူကောင်းသားလေးအမျိုးကောင်းသားလေးရှင်တော်မြတ်ဘုရားရဲ့တန်တော်ဘာကိုချင်ကပ်သွားအိုးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တရားရှင်ဘုရားရဲ့သာသနာမှာ ဖန်ဝါနိမြကြသင်္ကန်းဆင်းမြန်းလို့ရှင်ဟံပြုလိုပါတယ်တပည့်တော်ကိုယဟံပြုခွင့်ပေးသနာတော်မူပါလို့ယဟံပြုခွင့်တောင်းပါတယ်ဒီတော့မြတ်စွာဘုရားကအမျိုးကောင်းသားလေးကိုကြည့်ပြီးတော့ဟဲ့ဒါလေးငါဘုရားရဲ့သာသနာကိုဝင်လာကြမယ်မျိုးကောင်းသားမျိုးကောင်းသမီးမှရင်သင်တို့ရဲ့မိဘနှစ်ပါးကကြီးကြီးပြူပြူနဲ့ခွင့်ပြုမှသာလျှင်ဝတ်ပေးခွင့်ရှိပါတယ် ဒါကြောင့်မင်းမိဘနှစ်ပါးကမင်းကိုသာသနာပေါင်ဝင်ဖို့ခွင့်ပေးလိုက်ပြီလားတဲ့ပရိသတ်မိဘနှစ်ပါးကခွင့်ပေးလိုက်ပြီလားအရှင်ဘုရားတပည့်တော်ရဲ့မိဘနှစ်ပါးကခွင့်ပေးဖို့နေနေသာသာအရှင်ဘုရားဓမ္မကိုတရားလာရောက်ပြီးတော့နာကြားတာတောင်မှမသိကြရှာသေးပါဘူးဘုရားဤကွယ်ဒါဆိုရင်မင်းမိဘနှစ်ပါးထာမှာမင်းခွင့်သွားတောင်းလိုက်အောင်လို့ ရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကမိကြလိုက်တယ်ဆိုရင်မေမိမိရဲ့အိမ်ကိုပြေးလေးပြန်မိဘနှစ်ပါးရဲ့အတ္တမှာယူသေးစွာဦးနှိမ်ချပြီးတော့အဖေတို့အမေတို့ကျွန်တော်ဒီမြတ်စွာဘုရားရဲ့တရားကိုနာကြားခဲ့ရပြီပါပြီလူပေါင်းမှာကျင်လျားတဲ့ကျွန်တော်တို့ရဲ့ဘဝငါဗျာအာယုံကာမဂုဏ်နဲ့သာအချိန်ကုန်လို့နေကြပါတယ် ဒါကြောင့်အေးချမ်းတဲ့တရားကိုရှာဖွေခွင့်ရဖို့ရန်အတွက်ကျွန်တော်မြတ်စွာဘုရားရဲ့သာသနာမှာဝင်ပြီးတော့ယဟန်ပြုလိုပါတယ်ယဟန်ပြုခွင့်ပေးကြပါလို့မိဘနှစ်ပါးရဲ့ထံမှာခွင့်တောင်းလိုက်တဲ့အချိန်အသက်80ကျော်80တွင်ချင်းနေဝင်ရောက်နေပြီဖြစ်တဲ့အမေအိုကြီးကအသားလေးကိုသိချာကြည့်ငါသားရဲ့မင်းမှုပြောရလေခြင်း တဲအိမ်လုံးမှာ80 80နာကနေ80နာကနေတဲ့အမေအဖေနားရီတိုင်းမျက်စိတွေမုံသွားတွေကြိုခါတွေကိုင်းနေတဲ့ဒီလင်မရနှစ်ယောက်ကိုမှမင်းသားရင်ပြီးတော့မြတ်စွာဘုရားရဲ့သာသနာကိုဝင်သွားမယ်လို့ဆိုနေတယ်မင်းမို့လို့ပြောထွက်လေခြင်းကွယ်ငါသားရဲ့အမေပဲလို့မှခွင့်မပေးနိုင်ဘူးငါခွင့်မပေးနိုင်မှုသားရဲ့တဲ့ အမေတို့ရဲ့အမျိုးကိုပြန်ပြီးတော့ကြည်လိုက်ပါအောင်တမျိုးလုံးတည်းဆွေးလုံးမှာငါသားလေးတယောက်သားလည်းလူပြေမှာခြံထားခဲ့ရမှာငါသားလေးသည်အမေတို့ရဲ့အညွန့်ဖြစ်တဲ့သာကလေးပါအမေတို့အမျိုးကိုဆက်လက်ရှင်းသင်ဖို့ဆိုတာငါသားလေးမှာပဲတာဝန်ရှိပါတယ်။သာရဲ့အမေမျက်လုံးအစုံမြင်နေရပေမဲ့ငါသားမရှိရင်ကွယ်နေသလိုပါပဲ ငါသားလေးအမေရဲ့မျက်လုံးဆိုရင်လည်းငါသားလေးပါပဲအမေရဲ့အသက်နှလုံးဆိုရင်လည်းငါသားလေးပါပဲအမေရဲ့အသက်ဆိုရင်လည်းငါသားလေးပါပဲကွယ်ဒါကြောင့်အမေပဲနီးနေမှခွင့်မပေးနိုင်ပါဘူးကွယ်အမေကဘလောက်ပဲသားကတောင်းဆိုတောင်းဆိုခွင့်မပေးတဲ့အခါကြတော့လေသားလေးနဲ့စိတ်တည်ငြိမ်ပြီးတော့ကဲဗျာဒါဆိုရင်တော့သားကတော့နေလို့စားလို့လည်းရမှာမဟုတ်တော့ပါဘူးဆို မြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုတရိယာယင်မိဘနှစ်ပါးခွင့်မပြုတဲ့အတွက်ကြောင့်စိတ်ညစ်ခြင်းများစွာနဲ့အိပ်ရာထဲမှာဝင်လှဲလိုက်တာခொနှစ်ရလုံးလုံးသမင်းနဲ့ထမစားဘူးရေလည်းမတော့ဘူးအယုတ်ဆုံးကျင်ကြီးကျင်ငယ်တော့မစွန့်တော့ဘူးတဲ့ဒီတော့အဖိုးကြီးကတတိထားပြီးတော့ကြည်လာတယ်ရှင်မငါတို့မှာတင်းရောက်ပေါင်းပြေးကြီးမှသားဆိုလို့ဒီတယောက်ပဲရှိတာ ငါတို့တိန်လုံးမှာယရနာဆိုတော့ဒီသားလေးတယောက်သာရှိတယ်ဒီသားလေးသာဟောဒီလောကကြီးတွေကနေသေဆုံးသွားရင်တော့ငါတို့ယူကြုံမရဖြစ်လို့ငါတို့ပါလိုက်တည်ကြရလိမ့်မယ်ထင်တယ်
Mẹ mẹ đi mà nè đó quá, tu sa na ở đây, yhan biu quên na bi lại ba đó, yhan bao ba xin nè yên ao ba ngà đó, yhan nè bao nè da li gu miên duy ya ô mẹ, thi lu da mẹ đi da yên ao mẹ da li ga san da bia lu, a san ngà khan lu, a di khan li mẹ thi nè, phu gì cả na cha mà, phu gì cả này, bao bao, cho kê da da la la mẹ. Thì lô gì đó mình đi lễ quê, tham gia sa ba hết, diệt đạo ba hết, mấy chị chị này nhà bà qua của mẹ gà lễ khuyên bì ba bì, mấy anh bì gà lễ chị chị nè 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 lễ khuyên bì lại ba bì, ngã ta lễ ta ta na bà mu nguyện nguyện ya ba bì, đó, mẹ gì ấy nấu cá lễ khuyên yêu chè lễ bì lại ở bên đây, ayà ba ya nè thùng san chi. Thì đó cháu nó gà gà nà gù rì tài gù vèm Xin nó mẹ bìa yê chì rò yê mà Xin nó mẹ bìa gù yô dì xoá ụ nìng chà lù xào thà lại bì Bù nà chì nó mù tò mẹ xoá bìa A xì bìa yê tà nà nà mà yàm chù quê yà bù yàm ạ đuà Thà bì rò yê mì bà nà bà gà Chì yì bìu bìu nè khuyên bì lại bà bì Thà cháu a xì bìa thà bì rò mù tà nà nà bà ổng tuyên tù tuyên lù bì rò mù bà bìa Aya baya ne xào tha Sino mya bia gà xin thà li bò đà đà mà thì mya gù yàm yu quên đà vòm bì bì đê ạ chê Kuna gà lùa chào bò gà mưu tà li hà Phà hà ni mya gia dê ngà xin mya bì đò xin yàm bò gà gù yàu xì tòa kê bà bì Mưu gà ông tà li bà bì xin tòa nè Yàm bì tòa nè ạ chê yàm nô tì yàm bè bà rì yà dì sà bì gù ngà hà tài tài tì Ngā hoa tai nè tìm bì rè chì yào đọc Kho rò lì yè tà tì tà vì gà nhàn nì gà nù xoá lù nà bì Ô ngà dì Mẹ xoá bì yà yè tì yà rò gù nà chà bì gà zà à chì nù ngà Yàm vò mà yàm tì yà gù à tù mè sù nè yì vè chà nè yàm bì quên yà nà gà gà À gù ngà dì xà bì rì lè bè tì yà lù tàm yào kè bì bì Mẹ xoá bây giờ ta ra nà vô huyên là ghê rè Yì vè chế ạ đại ngà đi ạ đà mà xa phùy mà phía đô mê Yì vè rè sư trà đi ạ gàu đế bò bò yà ạ đuà Kâm ạ thà nì bìa rè kâm ạ thà sư ạ yà ạ thà ngô tòa Vì bà ta nà lô bì tì ạ rì nà chà bì rè ạ chê Tà hò tì mưu nè khà lạ nà ngà tò rà nì sì ạ yà tò Tà vè tà lô tì ngà tò nè gò lùi lì yà chèn tò thuà lù tì yà xà bù chua rò mù gè bà bì Kù rò lì tò rè mà tì yà xà bù chua rò mù rà gè bì Mì mì tà và nì chào lì bò mà tà và rè kì ao yèm chè Mì mì yà yò tì yà nà tì yà gù vì bà tà nà tì yà rì xù bò yè nè nì lạ lạy tà Nì gà nì lạ lạ gà nì nì tì bèo yè Sân nè nè sô rè kà lạ đài ông chên nè huy áo nà ghe bì mè Kù rò nì yè ạ dì nhà mà bà dì yà dù dì yà mẹ mà mẹ yà dì bà Bà rì tài nè bào bà lọc chà dòa lè Trì bào sân nè nè dài áo vì bà dà nà dì yà dì xù bà bì mè Bà rà mì dà khà nù nè lạ rè dùa chào bà dì yà mà lè mà dùy nài Ấy mà chàng nghe rè mì bà nà bà yè bà hoa sàn nà nè tuyên chì lại bìa nò sàn nà nè tài nà tà yè mà sì rè phù yè phù yì nè yò yè bà hoa mà Ấy mà khó đà rè chò nè mù lò tì gà vài mì rò sàn yè nè lì Khù rà tà khù gò nò tì à tà khù yàu tì à tà khù gò nò nò tà khù thà yàu Yàu yè sà yè yàu yè sà yè nè tà khù bì tà khù gò nà lại tà Nào dù nì dì à ế ngô rào mà sì vè nè yàu chà yè nè tù dùy lại tà Khoát tì yàu tà lùng lạc xuê bì rò ế yà thè mà lè yè nà dù nà gà mà thà yè nè tàu xà lù nì à xà vì Bì bà nà bà chì lại tò lè sì dì ô xà kù mà tòa bù lạ Sàn nà nè dù rè gà lạ tà kù ạ dùy mà ế mà chà ngè nè bì bà nà bà gà lè sì dì ô xà rì kù mà tòa rì ạ dùy chào Khoan ra xoay bì rò tàu xa rè bò hà gù yàu lù nì jà xà vì Đò rè mà tì yà dà mà rì xà vùi nì rè yà nì jì lè bìa nò lè bà tì yà mà mà dùy nà yên dì rè à khà Lò gà yì gà à lò ngù yà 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 nì rè lù thì yà bà bì Thì lù nè tà nì jà rò tà hù thì gà yà nà bà gà nè Ê rì tò chàu lì mà bè tì yà à thù bù sù chò nà rè à khà Yàn nà bà sà gà rì bìo Xin bìa chà mà yà nà bìa bìa chua nà rà lè bìa bò Mìm bìo yà nè Tà hù tì gà chua nà rà lè sù yò
ဖျားရှင်ကြမှာတော့မူရဲ့လားဖျားအရှင်သာရိပုတ္တရာတို့အရှင်အာနန္ဒာတို့ကြမှာတော့မူကြပါရဲ့လားဖျားအာနာပါတနာပါသဂါတိဆိုရင်ဆိုရင်နဲ့အရှင်ဖျားတပည့်တော်မေးဖျားစီဖျားသာဝတိမြို့မှာဆက်ရှိကလေးကျွယ်ဝတဲ့အမျိုးဆက်တစ်ခုရှိပါတယ်အဲ့ဒီအမျိုးဆက်မှာဘုန်းကြီးဘွားကြီးနေရောက်ရှိပါတယ်အဲ့ဒီမိသားစုတွေကဘုန်းကြီးဘွားကြီးနေရောက်တို့ရောကျမ်းမာမှာနဲ့ရှိကြပါရဲ့လားဖျား မိပါဒီအကြောင်းကိုမိပါလို့မပြောသေးဘဲနဲ့မေးလိုက်တဲ့အချိန်အဲ့ဒီအကြောင်းကလည်းတာဝုဋ္ဌိတမျိုးလုံးမှာအုတ်အုတ်ကြက်ကြက်နဲ့လူတိုင်းရဲ့ပါဇက်ဖျားပြောနေတဲ့စကားဖြစ်တော်လေဟိုကိုယ်တော်ကလည်းအားရပါရဲ့ဟာရှင်ဘုရားရေဒီအဖိုးကြီးဘွားကြီးနှစ်ယောက်ရဲ့အကြောင်းတော်ပြောရမှာစိတ်မကောင်းစရာပါတဲ့ဟာရှင်ဘုရားပြောပါဦးဘုရားဘာတွေများဖြစ်လို့လဲရှင်ဘုရား ဒီအဖိုးကြီးဘွားကြီးနှစ်ယောက်ရဲ့အကြောင်းတော်ပြောရမှာစိတ်မကောင်းစရာပါတဲ့ဟာရှင်ဘုရားပြောပါဦးဘုရားဗာဒီများဖြစ်လို့လဲရှင်ဘုရားဒီအဖိုးကြီးဘွားကြီးနှစ်ယောက်မှာတာလီတယောက်ရှိတယ်လို့တော့တပည့်တော်တို့ကြားကူတယ်မြင်တော့မမြင်ဘူးဖေဟာအဲဒီတာကလေးကလည်းသာသနာ့ဘဝဝင်ပြီးတော့တော်ထွက်သွားတယ်လို့ကြားတယ်အိမ်မှာကျွန်နေအမှုလုပ်တင်နေထားခဲ့ကြတယ်မိဘနှစ်ပါးရဲ့ဘဝကလည်းအိမ်မှာရှိရ
ကိုယ်တော်ဆိုတော့ဟိုကိုယ်တော်ကလည်းအာရပါရနဲ့ဒီဇနံပြောနေတဲ့အချိန်အမေတို့အဖေတို့ရဲ့ဘဝအမှန်ကိုကြားနေရတဲ့ကိုတော်နည်းရဲ့နှလုံးသားမှာလှမ်းအထုခံရသည့်ဗမာတဆတ်ဆတ်တောင်းခါနာပြီးတဲ့အချိန်မျက်ရည်ပြိုင်ပြိုင်စီဟိုကိုယ်တော်ရဲ့စကားဆုံးတဲ့အချိန်မှာဟိတိုင်းလို့ငိုချလိုက်ပါပြီ အာရပါရနဲ့ဆက်ကြီးတငင်းနဲ့ငိုးနေလိုက်တာဟိုကိုယ်တော်လည်းဘာပြောမှမထားအရှင်ဘုရားတပည့်တော်ပြောတဲ့ဇာကားနဲ့များဘာများမကြိုက်လို့လဲဖုရားဘာများမှန်းလို့လဲဖုရားအရှင်ဘုရားအတွက်တပည့်တော်စိတ်နှောက်ရှက်များပေးမိသလားဖုရားပေါ်လေအာဃာနုဆိုတော့တန်းစီမေးလိုက်တာအရှင်ဘုရားအရှင်ဘုရားပြောတာမမပါဘူးဖုရားအရှင်ဘုရားပြောတဲ့အဖိုးကြီးအဖွားကြီးတို့ရဲ့သားဆိုတာတပည့်တော်ပါပဲ တပည့်တော်ရဲ့မိဘနှစ်ပါးရဲ့ဘဝဒီလောက်တောင်ဖြစ်သွားရတာကိုတပည့်တော်ယူကြုံမရလို့ဝမ်းနေလို့ငုံမိတာပါ။အော်အဖိုးကြီးအဖွားကြီးရဲ့သားဆိုတာအရှင်ဘုရားကိုဟိုကတော်ကလည်းအံ့ဩပြီးတော့ကြည့်။ဒါဆိုရင်အရှင်ဘုရားကိုတပည့်တော်မိပါဦးမယ်။အရှင်ဘုရားကရောတော်ထဲမှာတရားအားထုတ်နေတာဘာတရားတွေတွေ့ပြီလဲ။ပရိသတ်ရဲ့ဘာတရားတွေ့ပြီလဲ။အရှင်ဘုရား တပည့်တော်ရဲ့ပါရမီကလည်းနှုတ်နယ်လွန်လာပါတယ်ဆန္ဒနဲ့တိုင်တိုင်းသရတရားထက်သန်စွာနဲ့တပည့်တော်ကြိုးစားအားထုတ်ပေမဲ့တပည့်တော်မှလည်းဘာတရားတို့မှမရသေးပါဘူးဒီတော့ဟိုကတော်ကတုတ်ပြီပေါ့ဟာအရှင်ဘုရားမှားနေပြီထင်တယ်တော်ထဲမှာတရားရှာနေတဲ့အရှင်ဘုရားကလည်းဘာတရားမှမတွေ့နိုင်အိမ်မှာကြံနေတဲ့မိဘနှစ်ပါးကလည်းအယူပေါ်အရေးတင်းကြံပြီးတော့ လမ်းမှာခွတ်ဆွဲပြီးတော့ပိဇာကန်းစာမဝရီစာတောင်းစားလို့နေရရှာတယ်အရှင်မယားဒီအော်ဒီမိဘနှစ်ပါးကိုသာဒီလိုပြစ်ထားမယ်ဆိုရင်အမွေကထိုက်တဲ့သာသမီမဖြစ်ပဲရှိပါလိမ့်မယ်အရှင်မယားမိဘနှစ်ပါးကိုဖျားတော်မှမပြစ်ပါဘူးဖျားဒါကြောင့်အရှင်မယားကိုတပည့်တော်အကြံပေးလိုပါတယ်အရှင်မယားသာဝတိကိုပြန် လူပေါင်းကိုပြန်လူထွက်ပြီးတော့မိအိုဖအိုတွေကိုပြန်ပြီးတော့လှုပ်ကြွေးသင်ပါတယ်လို့မိဘနှစ်ပါးကိုလှုပ်ကြွေးသင်တဲ့အကြောင်းလဲဟိုဘုရောကအကြံဉာဏ်ပေးသူ့စိတ်ထဲမှာလဲဆုံးဖြတ်ချက်ကချပြီးပြီဆိုတော့ရှင်ဘုရားတပည့်တော်လဲဒီတိုင်းပဲဆုံးဖြတ်လိုက်ပါပြီဒါကြောင့်တပည့်တော်ရဲ့ဟောဒီတော်ရာကြောင့်လေးကိုအရှင်ဘုရားကိုလူခဲ့ပါမယ်တပည့်တော်ဒီပရိကရာရှိပြာကိုပြန်သေးပြီးတော့လာလန့်အ
တပိတော်သာလာပြန်လုံမကျွေးရင်တော့တပိတော်နဲ့အမွေခံမထိုက်တဲ့သာသမီဖြစ်သွားပါလိမ့်မယ်လို့ကြောင်းကလေးကိုလူမိမိတော်တော်စင်ကာလကပါလာတဲ့သဝေတင်ငန်းကိုလွယ်တာဝတိမျိုးကိုလာရလန်းလီအတိုင်းဒလန်းရင်ဒလန်းရင်နဲ့ကြွာလန်းလို့ပြန်လာခဲ့ပါပြီအတွေ့ထဲမှာဖေပုံရေးပေါ်နေပြီအတွေ့ထဲမှာအမေပုံရေးတည်မြင်နေပြီ ငါမိဘနဲ့ပါသူများပေးစားကန်းစားတောင်းစားတဲ့ဘဝကိုရောက်လို့နေရှာပြီ
ဆရာကလေးကျွေးဝါချမ်းသာခဲ့တဲ့ငါမိဘနှစ်ပါးဘလောက်တောင်များစင်းရဲ့လို့ဘလောက်တောင်များသောကဒဏ်ရတဲ့နှိမ့်ဆက်ခံနေရဒီမလဲလို့လေးတွေချင်းနှင်းနေနှံ့ရင်အမေတို့အဖေတို့ရဲ့အကြောင်းတွေတွေးလိုက်ပြန်တော့မျက်ရည်တွေပါပြင်းမောစီးရင်နဲ့ရရင်နဲ့လည်းပဲငိုရပြန်ရှာတတိလေးဝင်းတခါပြန်ပြီးတော့ဆက်လက်ပြီးတော့ခရင်စင် တပြည့်တပြည့်နဲ့ကြွာလန်းကြွာလန်းရင်နဲ့ကြွာလန်းလို့လာလိုက်တဲ့အခါသာဝတိမြို့နဲ့မဏိမဝင်းနေရာရောက်ပြီဆိုတော့လမ်းလေးကနှစ်ခွာတဲ့ညာဘက်လမ်းလေးအတန်းရှောင်းလန်းလို့လိုက်သွားမဲ့ဆိုရင်သာဝတိမြို့စီတော်ရွှေကြောင်းတော်ရဲ့မုတ်ဦးဝါကိုတဲ့တဲ့ဝင်သွားတဲ့လမ်းဘေဘန်လမ်းလေးအတန်းရှောင်းပြီးတော့လိုက်သွားမဲ့ဆိုရင် သာဝတိမြို့တကားလေးကိုတန်းပြီးတော့ဝင်သွားတဲ့လမ်းနဲ့လမ်းဆောင်ရဲ့အလယ်မှာကိုရောနေမတ်တက်ရပြီးတော့စဉ်းစားတော်မူရပြန်ပြီ။ဟာဒီလမ်းလေးအတိုင်းသွားရင်တော့သာဝတိမြို့တကားကိုတန်းပြီးတော့ရောက်မယ်။သာဝတိမြို့ကိုရောက်ရင်ငါအဖေနဲ့ငါအမေကိုငါဒီညနေကစပြီးတော့ရှာခွင့်ရမယ်။အမေနဲ့အဖေကိုကံကောင်းရင်ဒီညအတွင်းမှာပဲငါပြန်တွေ့လိမ့်မယ်။ ဟောဒီလမ်းအတိုင်းလိုက်သွားရင်တော့ရှင်တော်မြတ်ဖရာကငါအာရပါရဖူခွင့်ရလိမ့်မယ်။ငါပဲလမ်းကနေပြီးတော့ရှောင်းလမ်းရလိမ့်မယ်လို့စဉ်းစားကဝင်လို့နေတဲ့အချိန်အတွင်ပန်းလေးကပေါ်လာပြီ။ဩငါကမနက်ဖြန်မိဘနှစ်ပါးနဲ့တွေ့ရင်လူထွက်ပြီးတော့လူဘဝကိုရောက်သွားတော့မှဒီကနေ့တညသာနိုင်ရင်မြတ်စွာဘုရားသာသနာမှာနေခွင့်ရတော့မှဖြစ်တဲ့အတွက်ကြောင့် ရှင်တော်မြတ်ဘုရားရဲ့ရွှေမျက်နှာတော်ကိုနောက်ဆုံးအာရပါရဖူလိုက်မယ်။ရှင်တော်မြတ်ဘုရားဟောကြားမယ်ဒီကနေ့ညတရားကိုငါအာရပါရနဲ့နာကြားလိုက်မယ်။မနက်မိုးလင်းပါပဲငါအဖေနဲ့အမေကိုရှာတော့မယ်လို့မှန်ကန်တဲ့ဆုံးဖြတ်ချက်ကလေးကိုချ။သာဝတိမြို့စီတော်အကြောင်းပေါ်ကိုတန်းတန်းကြီးဝင်သွားတဲ့လမ်းလေးအတိုင်းတပြည့်တပြည့်နဲ့ရှောင်းလန်းရှောင်းလန်းလို့ကြွာလန်းလာလိုက်တာ ဒီဝင်မိုးကျုံစအချင်းရှင်တော်မြတ်ဘုရားကလည်းသာဝတိမျိုးကဇေတော်ရွှေကြောင်းတော်မှာနေစဉ်နေစဉ်ဟောကြားနေတဲ့တရားဓမ္မလာရောက်အတိုင်းတရားဓမ္မတွေစတင်လို့ဟောကြားနေပါပြီ။ကိုရိုလီနောက်နာကနေပြီးတော့တရားနာနေတဲ့အချင်းအဲဒီနေ့ကြမှာပဲရှင်တော်မြတ်ဘုရားကအာလုံသောယံပရိသတ်လူပရိသတ်တွေကိုဘယ်လိုတရားမျိုးဟောကြားသလဲဆိုရင် မာတုပောတကသုတ်တံနဲ့ခြေသားတို့နဲ့ဟောဒီလောကကြီးထဲမှာတဘဝတခါသာဆုံရတဲ့မိဘနှစ်ပါးနဲ့ဆုံခွင့်ရတဲ့အချိန်မှာမိအိုဘဟိုတွေကိုပြည့်စည်နေလို့ကြွေးခြင်းတရားဓမ္မနဲ့လှုပ်ကြွေးခြင်းလို့ခေါ်တယ်လှုပ်ကြွေးခြင်းကိုသင်တို့ပြုကြရမယ်။မင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုမွေးပွားပြီးသားအချိန်တည်းက ငါတို့ရဲ့သာသမီတွေကငါတို့ရဲ့ဟောဒီမျောလင်းခြင်းငါးပါးနဲ့ပြန်ပြီးတော့ပေးဆက်နေမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာအဲ့ဒီအချိန်တည်းကမျောလင်းခဲ့တယ်။အေးမိဘနှစ်ပါးမျောလင်းသွားတဲ့အဲ့ဒီမျောလင်းချက်နဲ့ကြည်အောင်ဆက်ရမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာလည်းသရတရားတွေတည်အောင်သီလတရားတွေတည်အောင်စာသာတရားတွေတည်အောင်ပညာတရားတွေတည်အောင်ကလည်းပဲမင်းတို့ကြိုးစားပြီးတော့ကျေးဇူးပေးဆက်ရမယ်။ ရှင်တော်မြတ်ဘုရားကလည်းမိဘကျေးဇူးတရားတွေခေါ်ကြလို့နေတယ်။ငါဘုရားသည်ပင်မိဘနှစ်ပါးရဲ့ကျေးဇူးကိုဆက်ခရရတယ်။ငါဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေသည်လည်း229သွယ်သောသိက္ခာပုဂ္ဂိုလ်ဆင်မြန်းထားကြပေမဲ့အမေရိယဖြစ်ရင်ဆင်းရဲလို့နေမယ်မပြေစုံမှုဒုက္ခရောက်နေမယ်ဆိုရင် သင်တို့ရတာလေဟောဒီသဘေနဲ့ဆွမ်းခံပြီးတော့လေလှုပ်ကြွေးရမယ်။ဟောဒီသဘေတည်းမှာရေအပြည့်တည်းပြီးတော့အမေတို့အဖေတို့ကိုတောက်ရေအပြည့်နဲ့လေတိုက်ကြွေးရမယ်။ချိုးရေအပြည့်နဲ့လေချိုးပေးကောင်းနဲ့။အေးမိဘနှစ်ပါးရဲ့ကျင်ကြီးကျင်ငယ်ကိုလေသုတ်တင်ပေးကောင်းနဲ့တဲ့။ရှင်တော်မြတ်ဘုရားကယဟန်တွေ့တော်မှကျေးဇူးဆရာမဲအကြောင်းကိုဟောကြားတော်မူနေပါတယ်။ဟုတ်လား? ကျဟန်လည်းပဲဝီနိသိက္ခာပုဆင်မြန်းထားပြီမဲ့မိဘဆင်းရဲတဲ့အခါဆွမ်းကြွေးခွင့်မရဘူးလား?
Hori the Bakali go by Biro, Ethan Leno Yare, Swane, Trigaune, Tita Bakere, my Yiri Abye Debido, Doye, Doye, Tiene, Lodrigaune, Amiro Abiro, Chizo, Lene, Yubido, Lodrigaune, no. Yes, Wapayaga, Aya, Payane, Hoja, Bide, Che, Gorolitia, Nayene, Wantare, Yeri, Yaya, Yami, Omeli, Kangong, Lighting, Hori, Nogaye, Manga, Laukang, Gaune, Bogo, Shine, Matino, Bu, Shino, Yapaya, Diago, Langamana, Yami, Gayeno, Nari, Yakua, Jema, Lutra, Bido, Luong, Yami, like B. အမလေးအခုတော့ယဟန်ဆိုတာမိဘနှစ်ပါးဆင်းရဲလို့နေရင်ဖြင့်ဆွမ်းခံတဲ့ကြွေးကောင်းတဲ့ရေခက်လေပြေးကောင်းတဲ့ဝိုကြီးဝငယ်လေပြူကောင်းတဲ့ခြေစုံလက်နဲ့လေပြူပြေးကောင်းနေတဲ့မြတ်စွာဘုရားကခွင့်ပေးလို့နေပါလားဒီတော့ငါလူထွက်เสียဘာလူတော့မလဲတဲ့ငါမသင်္ကန်းသဘသင်္ကန်းသဘိပရိက္ခရာတွေအပိုင်ရှိတယ်ငါနေတိုင်းနေတိုင်းမိဘနှစ်ပါးကိုဆွမ်းခံလို့လုပ်ကြွေးတော့မေ လို့ဆုံးဖြတ်ချက်တွေခိုင်ခိုင်းချတညာလုံးဝမ်းသာဝမ်းနေစိတ်တည်းနဲ့အိတ်လို့မပြောမိုးတောက်ရောင်ဤလင်းအားကြီးအချိန်ရောက်ပြီဆိုတဲ့အခါကျတော့ဈေးတော်ကြောင်းပေါက်ကသမန်လေးမှာသပိတ်ကလေးကိုအသာချိန်သင်္ကန်းလေးကိုတတ်ပေသပိတ်ကလေးကိုအသာလွှဲသာဝတိမျိုးထဲမှာအာယုဇွမ်းခံကြွားဖို့ရာအတွက်ပြင်ဆင်ပြီးတဲ့အချိန် ကိုယ်တော်ဒီဒုတိယအချင်းရပ်ပြီးတော့စဉ်းစားရပြန်ပြီ။ငါသည်အမေတော်အဖေတို့ကိုအရင်သွားပြီးတော့တွေ့အောင်ရှာရရင်ကောင်းလေမလား။ဒါမှမဟုတ်ရင်ဟောဒီသဘေထဲမှာယာကူစွာပူပူလေးတွေရအောင်အလူခံရင်ကောင်းလေမလား။အေးမိဘဆိုတာသာသမီကပါလာတဲ့လက်ဆောင်ပစ္စည်းကိုတွေ့ရမြင်ရရင် တန်ဖို့မရှိပဲမရှိညာတော့လည်းပဲငါသားကြီးကတိတယ်လိုက်တာလိမ်မာလိုက်တာငါသမီးလေးကတိတယ်လိုက်တာလိမ်မာလိုက်တာလို့ပြောတတ်ကြတယ်လို့ငါကြားဘူးတယ်ဒီတော့ငါမိဘနှစ်ပါးနဲ့ငါတွေ့ရင်ငါမှပေးစရာလက်ဆောင်ဆိုလို့ဟောဒီသမီးတဲမှာအလူခံလို့ရလာတဲ့ယာကုပူပူလေးသာပါမယ်အေးဒါကြောင့်ငါဒီသမီးတဲမှာယာကုပူပူလေးပြည့်အောင်အရင်အလူခံလိုက်မယ် ဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချသာဝတိမျိုးကအာယုဇွမ်းနောင်လို့တဲ့အိမ်လေးကိုတအိမ်ဝင်တအိမ်ထွက်နဲ့ရာကိုဆွမ်းနေအလူခံသဘေအနာရေးလေးနဲ့ပြည့်ပြီဆိုတဲ့အချိန်သဘေလေးကိုအသာဖုံးကျိုးကလေးကိုအသာစီးပြီးတော့ခုတော်လေးချမ်းချမ်းစီစီနဲ့ဆောင်းတွင်ကာလကြီးမှာလမ်းမရဲ့အလင်မမတ်တရက်ပြီးတော့အမေနဲ့အဖေရှာပုံတော်ဖွင့်ရတော့မယ် ຢ່າບີ້ອເມີໂລອເພີໂລໂຕຍຈွေးບໍ່ຍັງອັດຕົວຢາກູປູປູລີກໍງ້າມາຢ່າຫນີບີ້ອເມີແລະອເພີເບນຍາມາຊິໄນມະເລສິນຊາຍິນແລະງາຊາຍາດໍແມ່ອໍງ້າມີບາດີກະອິນແລະຍ້ອງໄລບີ້ນີ້ສຍາອິນໄປແລະບໍ່ຊິດໍຜູ້ຊ່ວຍຍະຄຸລໍຈັນຍາສີສີກາລາຍີມາດໍຕີຈາບောက်ຊິໄນນາກະອະຍີກະລີ້ດີຊິຫນີແລະສຍະອູສຍະແປດດີມາ เจ้าโอเจ้าเป็ดดีมาတော့ငါမိဘနှစ်ပါးတေချာပေါက်ရှိနိုင်လိမ့်မယ်ထင်တယ်ဒီတော့ငါเจ้าโอเจ้าเป็ดဇရက်โอဇရက်เป็ดดีมาအရင်ရှာတာကောင်းမယ်တဲ့ခန္ဓာနာငါเจ้าโอကြီးရှိတဲ့နေရာကိုတုတ်ချင်နေတင်ပြီးတော့လှမ်းတပြည့်တပြည့်နေလာတဲ့အချိန်မှာတတိယခုနေတဲ့ယင်လေးကိုအသာဖြစ် เจ้าเยออกมาอเมเนอภิญญาศีลีมันนาเมลုံนี่กะเลกะเลเนอายาปายาเนဝင်ပြီးတော့ရှာอ๋อเจ้าออกมาတော့မရှိဘူးအဘောတက်ကသစ္စာကြောင့်နေကဆွေးနေပြီမဲ့လူတယောက်နှစ်ယောက်တော့တက်လို့နေလို့ရသေးတယ်ထင်တယ်ငါအဘိနဲ့ငါအမေအဘောတက်ကသစ္စာဘုံအဆွေးတွေဘေးမှာများကွေးကွေးလေးအိတ်လေးမလားဆိုတဲ့အထင်နဲ့ เจ้าเนี่ยบอกว่ามองไม่เห็นเนี่ยตะပြီးတော့ကြည့်ပြန်เจ้าပေါ်မှာလာနှက်သွားပြီမယ်အမေနဲ့ဖေးရဲ့အိမ်ရောက်ကိုမတွေ့ရပြန်တပြည့်တပြည့်နဲ့အောက်ကသာဆင်းအတွေ့ထဲမှာဝမ်းနေတဲ့စိတ်အားငယ်တဲ့စိတ်ကလေးကဝင်လာပြီဩငါအဖေနဲ့ငါအမေတကယ်ဆိုရင်ဟောဒီလိုနေရာမျိုးမှာရှိရမှာအခုတော့ဒီလိုနေရာမျိုးတွေတနေရာဝင်တနေရာထွက်ရှာတာတော့မှမတွေ့ဘူးဆိုရင်တော့ဩငါမိဘနှစ်ပါး
ဟိုကောတော့ကြွမလာခင်တော့ငါတော့လူပြေမှာသက်ထင်ရှားရှိသေးတယ်ထင်တယ်လူပြေမှာသက်ထင်ရှားမှအခုအချင်းရှိကြပါတော့မလားကွယ်လို့များသွားကြပြီလားမသိဘူးတဲ့အိမ်မယားပဲမရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ဒီနေရာမျိုးမှာအဖေနဲ့အမေမရှိဘူးဆိုရင်ငါပဲလို့နေရာကိုရှာရရင်ကောင်းလေးမလဲလို့အတွေးနေကိုချေရပြန်ရှာပြီ စေကူးထဲမှာတွေ့ရပြန်ပြီ။အော်ငါမိဘနှစ်ပါးကဘလောက်ပင်ဆင်းရဲသွားတယ်ဘလောက်ပင်စားစရာနေစရာမရှိဘူးလို့ဆိုတော့ညာလေအသက်တည်ကြီးလိုက်တော့ရှစ်ဆယ်နာကတ်နေတဲ့အရွယ်ကြီးတွေဖြစ်နေပြီ။တကယ်အနည်းဆုံးရှိနိုင်တာကငါတို့သာမေသာဘာတွေပျော်ပျော်ကြီးနေခဲ့တဲ့ငါတို့ရဲ့ရက်ွက်ထဲမှာရှိနိုင်တယ်။ ငါတို့ရက်ွက်ကသစ်ပင်ကြီးတွေရဲ့အောက်မှာရှိနိုင်တယ်ဇရက်အိုဇရက်ပြက်တွေနားမှာရှိနိုင်တယ်လို့မိမိတို့နေခဲ့တဲ့ရက်ွက်တွေလမ်းတွေကိုစိတ်ထဲမှာပြန်အာယုံပြုတ်ပြီးတော့အေးသာမေသာဘာပျော်ပျော်နေခဲ့တဲ့ရက်ွက်လေးရှိရာကိုအတွေ့လေးတွေနဲ့တပြေးတပြေးနဲ့ကြွာလန်းလို့သွားရပြန်ပြီ။နေနေကလည်းတည်ရင်နဲ့ကြာနေပြီ။ မိုးလေအစောကြီးမှတပါးလေးနှိမ့်မုံကြမှာရှာဖွေနေတဲ့ကိုတော်လေးလူရိပ်လူရောင်းတော့မတွေ့ပြန်တော့အငယ်တဲ့စိတ်တွေကဝင်လာဝမ်းတဲ့စိတ်တွေကရင်ထဲမှာမခံနိုင်တဲ့အချိန်မျက်ရည်တွေကလည်းပါပြင်းပေါ်တွင်စီးရင်တဲ့ကိုတော်လေးရှောင်းနှမ်းရင်နဲ့ရှာလာလိုက်တာလမ်းစုံနန်းခွလေးတစ်ခုကိုလှမ်းပြီးကြည့်လိုက်တော့ လူနေရောက်ငုတ်တုတ်ထိုင်းနေတဲ့အသွင်ပြင်လေးနဲ့မြင်ရောကိုတော်လေးအတက်သွားတယ်တဲ့အောင်မလေးမနက်ခင်းစော်ရင်ငါတယောက်တည်းတမနယ်လုံးရှာနေလိုက်တာလူလေးလူရောက်တော့မှမတွေ့ရတဲ့ငါဘဝအေးခဏနဲ့မှတော့လူရောက်နှစ်ယောက်တော့တွေ့နေပြီဖယားသကြမှာလို့ငါအဖေနဲ့ငါအမေဖြစ်လိုက်ပါတော့တဲ့ အမြင်အာယုံထဲမှာပေါ်လာတဲ့လူရိပ်ရှိရာကိုအာရပါရနဲ့လှမ်းသွတ်သွတ်လတ်လတ်နဲ့လှမ်းလန်းလာတဲ့ခြေလန်းတွေသည်တပြေးတပြေးနဲ့လူလုံးကွဲတဲ့နေရာကိုရောက်လာလေခြေလန်းတွေကနှီးနီလာလေတပြေးတပြေးနဲ့နီးလာလေလေခြေလန်းတွေကနှီးလာလေလေအသွင်အပြင်နဲ့ထင်ရှားလာပြီဆိုတော့ဖြစ်မှဖြစ်ရလေငါအဖေနဲ့ငါအမေပါလား အမေရဲ့အသားရေးကလည်းအယိုးပေါ်အရင်တင်တဲ့အသွင်ဖြစ်နေပြီ။ခွတ်တာတဲ့ဓမေအင်းကြီးကြည်လိုက်ပြန်တော့လည်းပဲနွမ်းကြီးလိုချီမွနေပြီ။အော်ဟိုဘနာမှာမြင်ရတဲ့အဖေးကြီးလိုက်ပြန်တော့လည်းတောင်းဝင်းလေးကိုထောင်ပေးပြီးတော့မလဲအောင်ငုတ်တို့ထိုင်နေရရှာပြီ။အော်သားကြီးရဲ့ပြင်မမိတဲ့ကံမဟုတ်ပေမဲ့ပြစ်ထားမိတဲ့ကံတွေရောက် ငါအဘိနေငါအမေဒီလိုဖြစ်သွားရလေခြင်းဆိုတဲ့အတွေ့တွေကနှိမ့်ဆက်လာတဲ့အခါခြေလန်းနေရှိမလန်းနိုင်တော့ဘူးတဲ့အသွင်မြင်နေသေးချာမြင်ရလေခြေလန်းနေတုံဆိုင်နေလေတဖြည်းတဖြည်းနဲ့တလှမ်းလောက်နေရာရောက်ပြီဆိုတော့ကိုတော်လေးနှုတ်ကလည်းပဲအမေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင် အဖေလိုလည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်ခြေလန်းနေကလည်းရှင်မတို့နိုင်ဝါနေတဲ့စိတ်တွေနဲ့ဘလောင်ဆုံးပြီးတော့ကြောက်ရုံကြီးပမာမိဘနှစ်ပါးနဲ့တလန်အကွာလေးမှာရက်နေတဲ့အခါအဖိုးကြီးကကိုတော်လေးမဝဟိုတူဝါဒကြီးပြီးတော့ဟဲ့ရှင်မဒီကနေ့မှထူးထူးဆန်းဆန်းဟဲ့ငါတို့ရှင်မကိုတော်လေးကဆွမ်းလာရက်နေတယ် ဒီမနက်တမနက်လုံးငါတို့တောင်းနေတာဘာတခုမှမရသေးဘူး။အေးဒါကြောင့်ကိုတော်လေးအနာကိုသွားပြီးတော့ကတော်စွမ်းအဖြစ်နဲ့ရှီခိုးလိုက်ဆမ်းပါ။တော့ကြဒီကိုတော်လေးနောက်အိမ်လေးကနောက်မှလှူမာတွေမရပဲနေလိမ့်မယ်ကွာ။မင်းကတော်ပြီးတော့ရှောက်လိုက်ဆမ်းပါတဲ့။အဖေအသံကတုံတုံရင်းရင်းနဲ့အမေကိုခိုင်းနေပြီ။ဆန္ဒနဲ့တိုင်တိုင်မကြရတဲ့အဖေအသံ အာအင်းလေးကုန်ခံပြီးတော့လေးတွဲလို့နေပြီ။ဒီတော့အဖေကြီးရဲ့ခိုက်သေးကြတဲ့အမေကြီးကရှင်နာကိုလာကိုတော်လေးကိုဥသုံးချင်းရိုးရိုးသေးသေးနဲ့ဥချပြီးတဲ့အချိန်အရှင်ဘုရားတပည့်တော်တို့သတိမောင်းတဲ့ဟောဒီနေရာမှာဒီမနက်တောင်းခံနေတာဘာတခုမှလောင်းစရာမရသေးပါဘူးဖေယ။
ဒါကြောင့်တပည့်တော်ယိုယိုသေးသေးနဲ့ကတော့တဲ့ဟောဒီကတော်ချင်းသုံးခြင်းကိုပဲကတော်စွမ်းအဖြစ်နဲ့အရှင်ဘုရားအလူခံရှေ့ကိုဆက်လက်လို့ကြွားတော်မူပါတော့ဖရာတဲ့ဆန္ဒနဲ့တိုင်တိုင်းခွဲခွာခဲ့ရတဲ့အမေအသံကြားရပြန်တော်လေရင်းနဲ့မှလန်တရားနဲ့အထူးခံလိုက်ရသလိုပဲတဲ့အောင်မေလေးအမေအသံနဲ့တုံနေပြီ အမေအသံလေးဒါနောက်မှမဆက်တော့ပါလားအမေရဲ့အသွေးပြင်းကလည်းအယုံပေါ်အည်တင်နေသလိုအမေရဲ့လေးသားလေးကလည်းအာအင်းနေခံချောက်နေပါပေါ်လားတဲ့မိဘနှစ်ပါးရဲ့ဖြစ်အင်မြင်လိုက်ရတာမျက်လုံးအင်းကကြားလာတဲ့မျက်ရည်တွေပိတ်ဖုံးသွားတာလောကကြီးကိုတော့မှမသေးခွဲနိုင်ကြောက်ရွံ့ကြီးပန်းပါငူငူကြီးရက်ပြီးတော့ အမေလိုလေစိတ်သေးကအကျဉ်းချင်းခေါ်ဘလောက်ပင်ခေါ်တော့လဲနှုတ်ကမထွက်အဖေလိုစိတ်သေးကအကျဉ်းချင်းအာရပါရခေါ်ဝမ်းနေဆုံးနေစိတ်သေးကခံနေတဲ့အတွက်ကြောင့်အသံကထွက်ပေါ်လို့မလားကိုတော်လေးကမတန်ကြီးပဲဒီတိုင်းရက်နေတော့အဖိုးကြီးကဟဲ့အဖွားကြီး နေလျှောက်တာမကြဘူးထင်နေဟဲ့တိချာလျှောက်သားမှာဟဲ့တော့ကြကိုတော်လေးနောက်အိမ်ကြီးကလှူမဲ့လောင်းမဲ့ဟာတွေမရပဲရှိလိမ့်မယ်လို့အမေကိုဒုတိယအကျင့်အဖေကခိုင်းတဲ့အသံကြားရပြန်အမေကဒုတိယအကျင့်ရှိခိုးကတော့လို့လျှောက်ထားပြန်အမေကိုတတိယအကျင့်အဖေကခိုင်းတဲ့အသံကိုကြားရပြန် အကျဉ်းချင်းလန်တဲ့အထိုးခံရသလိုတော့ကားရင်ထဲမှာပူငူငူကြီးရရင်လည်းကိုတော်လေးနှုတ်ကအသံမထွက်နိုင်တဲ့အခါသွေးကစကားပြောလာပြီတဲ့အဖိုးကြီးရဲ့အသည့်စိတ်ထဲမှာသွေးကလှုပ်ဆော်လာပြီတန်တော့မိမရဲ့လွန်ခဲ့တဲ့ဆန္ဒနဲ့တုန်းကငါတို့အိမ်ကနေထွက်သွားတယ်ငါတို့ရဲ့သားလေးသာဝတိမျိုးကိုပြန်လာတဲ့အချိန် အသွေးပြင်းပြောင်းနေတဲ့ငါတို့ကမမတ်မိလို့များဝိုးတော်ကနဲ့ရက်လို့နေတာလားကွယ်မင်းကိုယ်တော်လေးအနာကိုကပ်ပြီးတော့တေချာကြည့်စမ်းမအောင်ဒုသားလေးများဖြစ်နေမလားတဲ့အဖိုးကြီးကလည်းသွေးကစကားပြောလာတဲ့အချိန်အဖွားကြီးကလည်းဖြစ်နိုင်တာပေါ့ဖြစ်နိုင်တာပေါ့ကျမတို့သားကြီးဖြစ်ကိုဖြစ်နိုင်တာပေါ့ရေလို့နှုတ်ကတဖွားဖွားနဲ့ပြောဆို ညလုံးအိမ်မှာကန့်နေတဲ့ချင်းညော်လေးတွေကိုလက်ကလေးနဲ့အသာပေါ့။သာယာလေးရဲ့မျက်နာနာကိုအနာကပ်ပြီးတော့ဖူးတွေ့ကြည့်ညိုလိုက်တဲ့အချိန်ကိုတော်လေးရဲ့လက်အမေရဲ့နွမ်းနွမ်းရည်ရည်နဲ့လက်ကလေးကိုအသာကိုင်းအမေဟုတ်ပါတယ်အမေရဲ့အမေတို့ရဲ့သားကြီးမှအမေသားကြီးအစ်စ်ပါအမေ အမေတို့ရဲ့ဖြစ်ရင်ကိုမြင်ရတာသာရင်ထဲမှာဘယ်လိုမှမခံစားနိုင်လို့နှုတ်ကအမေလို့ဘယ်လိုမှအသံထွက်အောင်သာမခေါ်နိုင်ခဲ့ပါဘူးအမေအဖေတို့အချိန်ချင်းရင်ထဲကအော်ခေါ်နေပြီမဲ့ဆုံးနေကြွယ်နေတဲ့သားအတွက်ဘယ်လိုမှအသံထွက်အောင်မခေါ်နိုင်လို့ဒီတိုင်းပဲရက်လို့နေရပါတယ်အမေလို့ အားရပါရနဲ့အမေလက်ကလေးဆုပ်ကမ်းပြီးတော့ပြောလိုက်တဲ့အချင်းအဖိုးကြီးကလည်းအသာလေးမျောလင်းချက်နဲ့မော့ကြည့်နေတဲ့အချင်းအဖွားကြီးကအောင်းနောက်ကိုပြန်လှဲ့အမလေးအဖေကြီးရဲ့မြန်မြန်လာစမ်းမှာတော့တော်တင်းတဲ့အတိုင်းပဲတော်သားကြီးမှာတော်သားကြီးအစ်စ်ပါကျမတို့ရဲ့သားကြီးမှာကျမတို့ရဲ့သားကြီးအစ်စ်ပါတော့လို့နောက်ကိုလည်းလှဲ့ပြောရော အဖိုးကြီးခမရလေးမတ်တက်တော့မရနိုင်ဘူးလေးဘတ်တော့အာရပါရနဲ့ပြေးလာသာယာလေးရဲ့ညာဘက်ခြေသလုံးကိုအာရပါရနဲ့ဖတ်ပြီးတော့ဆုတ်ကိုင်ပြန်လာပြီငါတို့ရဲ့သားကြီးပြန်လာပြီလောကကြီးရဲ့မှာအထီးကျန်တဲ့ဘဝတွေအတွက်ငါတို့ဒီကနေ့ကုံဆုံးခဲ့ပြီတဲ့အာရပါရနဲ့ပြောပြီးတော့သာယာတော်နဲ့ပြန်တွေ့ရလို့ဝမ်းသာနှုံးလို့ကြလာတဲ့မျက်ရည်တွေ အဖေမြတ်တော်ရင်ကကြားလာတဲ့မျက်ရည်တွေကသာယာလေးရဲ့ညာဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးကြလို့နေပြီတဖြည်းတဖြည်းနဲ့အမေကလည်းခွေခွေလေးနဲ့အောက်ကိုကြလာပြီသာယာလေးရဲ့ဘေဘက်ခြေသလုံးကိုအာရပါရဆုပ်ကိုင်နှုတ်ကလည်းမပိကလာပိကလာနဲ့စကားတွေတဖွာဖွာပြောရင်းနဲ့ငူကြီးလို့နေလိုက်တာ
အမေရဲ့မျက်လုံးရင်းကကြာလာတဲ့မျက်ရည်တွေကလည်းသားရလေးရဲ့ပဲပဲခြေကုံပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့ကြာဆင်းလို့နေပြီ။အမေတို့အဖေတို့ရဲ့ဖြစ်အင်းကိုမြင်ရလို့ယူယုံမရစွာဝမ်းနဲ့ခံစားနေရတဲ့သားရလေးရဲ့မျက်လုံးအင်းကမျက်ရည်တွေကလည်းအမေတို့အဖေတို့ရဲ့ကြောကုံပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးဆင်းလို့ငုံနေလိုက်ကြတာ။အချင်းအတော်ကြောင့်ပဲတဲ့သာမိသာဗ္ဗရေဝမ်းသာလွန်လွန်ကြတဲ့မျက်ရည်တွေနဲ့ငိုလို့နေရရှာတဲ့ဝမ်းနဲ့လွန်လွန်ကြတဲ့မျက်ရည်တွေနဲ့အငိုမဆုံးမဲနဲ့ငိုလို့နေရရှာတဲ့အချင်းတန်ကြပြီဆိုတော့ယဟန်လေးကတတိဝင်းလာမိမိရဲ့လက်ကလေးညာဘက်လက်ကလေးကိုအောက်ကဝါသာလျှော်အဖေရဲ့နှမောင်းပြောပြောဤဤလေးကိုအသာလေးမှတင်အဖေထပါတော့ဘေဘက်လက်ကလေးကိုအောက်ကဝါသာလျှော်အမိရဲ့ဘေဘက်ပခုံးလေးကိုအသာပုတ်ပြီးတော့အမိကိုအသာလေးမတ်တက်ရက်ဖို့တတိပေးလိုက်တဲ့အခါသာမီသာဘာရီမတ်တက်ရက်လို့မျက်နာရင်းဆုံညပြန်ပြီအဖေကလည်းသားရဲ့ညာဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုပ်ကိုင်းအမိကလည်းသားရဲ့ဘေဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုပ်ကိုင်းအောင်မလီအဖေတို့အမေတို့ကလာအုံမင်းသွားလိုက်တာငါသားကြီးကဖြင့်ဖြူဖြူပွေပွေကြီးပဲအရင်တိုင်းပဲဟဲ့ဆိုပြီးတော့သားကြီးကြည်ပြီးတော့ပြောနေလိုက်ကြတာတဲ့ပြောနေတဲ့စကားတွေထဲမှာဝမ်းနေတဲ့အသံတွေပါလာပြန်ပြီဩငါသား12နှစ်တိုင်တိုင်တော်ထဲမှာတရားရှာတာသားလူချင်းနဲ့တရားတွေတွေ့ခဲ့ပြီပေါ့ဝမ်းသာလိုက်တာသားရဲ့ငါသားကြီးကတော့တော်ရဲမတရားရှာလို့တရားတွေ့လို့ပြန်လာပြီအိမ်မှာကြံခဲ့တဲ့အဖေတို့ဘွားကြည့်လိုက်ပြန်တော့ငါသားကြီးအတွက်တော်ရာကြောင်းလေးတစ်ယောက်တော့မှဆောက်လှနိုင်တဲ့ဘွားကိုမရှိတော့ဘူးအဖေစိတ်မကောင်းလိုက်တာသားရဲ့ငါသားကိုတကယ်ဆိုရင်အဖေတို့ကြောင်းလေးတစ်ယောက်တော့ဆောက်ပေးနိုင်ရမှာပေါ့တဲ့ပရိသတ်ရဲ့ဆက်နှစ်နှစ်ခွဲသွားလို့ပြစ်ထားခဲ့တာဒီအဖြစ်နှလုံးသားမှာအပြစ်တစ်ခုမှမပါဘူးတဲ့။သားရဲ့အကျိုးကိုပဲကြည်ပြီးတော့ငုံနေပြန်ပြီ။ဒီတော့သားလေးရအမေနဲ့အဖေရဲ့လက်မောင်းလေးတွေဆုပ်ကိုင်းခဲခဲခဲတိတ်ကြပါတော့လား။ဟိုသစ်ပင်လေးအောက်သွားရရအောင်ဆိုပြီးတော့သစ်ပင်လေးတစ်ပင်အောက်ကခုံနှန်းလေးရဲ့အပေါ်မှာအဖေကဘေဘက်ကအဖေကညာဘက်ကထိုင်အမေကဘေဘက်ကထိုင်သားရလေးကအလေကထိုင်အာရပါရနဲ့စကားတွေဖောင်ပွဲပြောပြီးတဲ့အချိန်အမေတို့အဖေတို့ဘာအားငယ်စရာလိုတော့တလေဟောဒီလောကကြီးထဲမှာရှိလာတဲ့သာမီးသာဘာတွေပြန်ဆုံကြပြီဒီကနေ့ဒီအချိန်ဒီအကြည့်တန်တဲ့ဘဝတွေကုံဆုံးလို့သွားကြပြီလို့အောင်မေလိုက်ပါတော့ဒီမှလေးကြည့်ကြစမ်းပါဦးအမေတို့အဖေတို့တွေ့ရင်တိုက်ချင်လုံးလို့သာသာဝတိတစ်မျိုးလုံးပတ်ပြီးတော့ရာဟုဆွမ်းနေအလူခမ်းလာတယ်လို့မိဘနှစ်ပါးကိုရာဟုဆွမ်းနေလက်ပြပြီးတော့အာရပါရနဲ့ပြုံးပြောကဲပြပြအမေတောက်ဖို့အမေခွက်လေးပေးအဖေတောက်ဖို့အဖေခွက်လေးပေးဆိုပြီးတော့ခွက်ကလေးတွေကိုထည့်ပေးမယ်လို့ယူကင်လိုက်တဲ့အခါလွန်ခဲ့တဲ့ဆန္ဒနေကျော်ကာလတုန်းကရွှေပကံများနဲ့စားခဲ့တဲ့မိဘနှစ်ပါးရဲ့လက်ထဲကခွက်တွေခြေရော်တဲ့အလေးလေးပြေးရည်ပြီးတော့သားလေးရဲ့ရင်ထဲမှာခံစားရပြန်ပြီ။ဩငါမိုက်ပြစ်ဒီဆန္ဒနဲ့တိုင်တယ်မိဘနှစ်ပါးကိုခွဲခွာပြီးတော့ထားခဲ့တဲ့ငါအပြစ်တွေရွှေပကံများနဲ့စားခဲ့တဲ့ငါမိဘနှစ်ပါးစားနေတဲ့ပကံကချင်းညော်လေးလေးနဲ့တောင်ကန့်ညိနေပါလားတဲ့။မျက်ရည်လေးတွေအသာသုံးပြီးမှကဲတော်ပါတော့ဒီခွက်တွေနဲ့တောက်မနေပါနဲ့တော့။တပိဘုံလေးကိုအတာလံရလာတဲ့ရာကူလေးထိုက်တဲ့တီအားလျော်စွာထဲပူနေတဲ့ရာကူလေးနွေးနွေးလေးဖြစ်အောင်လေအေးအေးလေးနဲ့မုတ်ပေးပြီးတဲ့အခါအမေကိုတစ်ကြိမ်တိုက်အမေတော့ပြီးတဲ့အခါဖေကိုတစ်ကြိမ်တိုက်တခါပြန်ပြီးတော့အမေကိုတိုက်နေရာကူလေးတိုက်ကျွေးလို့နေလာလိုက်တာတပြေးတပြေးနဲ့တပိထဲကရာကူဟာကုန်ပြီးတော့ငါးစွန်းလောက်ကြံတဲ့အချိန်ရောက်မှအသာလေးသပိတ်လေးကိုဖုံးကဲအဖေနဲ့အမေဒီနေရာမှာပဲစောင့်နေကြသာဟောဒီသပိတ်လေးနဲ့သာဝတိဇေတော်ကျောင်းကိုပြန်မယ်ရေသန့်စင်ပြီးတဲ့အချိန်သာဝတိမြို့မှာနေလေစွမ်းနေရအောင်ခံမယ်
Ni zwa adwa zwa bubu hin bubu le ya la yin le a phi ne a mi go ho ri niya mo ta la pi lo chwi ba o me de ko lo le chao go a ta pyan mi ba na ba mi yin myu ma cha ma so yin ne adwa chao tu adwa so so ga chan da le ma wa yi sa ya go swan le nga so go yi le ne chin pi lo a yong zwa a phi ne phong me do mu ya sha de ni kin a chin yau pi เทนายสัตตนายนิซวนอั่วสวนกันยะละเลซวนปูปูลีเนติเปยีมาซ้องนีเดมีวะนะบ้าเยอะถันโกอเมียนตวาอเมรวาปีโรโกซวนปูปูหินปูปูลีเนเนปีรอปิสุโลจ้วยโลณีไลตางาตายีจ้วยเดซ้องงาตายีลูลาออราตาจ้วยเดซ้องเยนโลมีวะนะบ้ากะเลอายะปายะเนซาซ้องโลณีไลตา ကိုယ်တော်လေးဘုံဘေဘုံရအတွက်တောင်းမှာငါလုံစာလေးကိုမနေ့ကျန်အောင်ခြံခဲ့ရတယ်ဒီတော့ကိုယ်တော်လေးကကြောင်းရောက်မှာအဲ့ဒီငါလုံစာမဝရေစာလေးဖုံးပြီးပြီးတော့မပြည့်သေးတဲ့ဖိုက်ကိုရေနဲ့ပဲဖြည့်တနေ့တနေ့ဒီလိုနဲ့ပဲအာယုံစွမ်းလေးကျွေးနေစွမ်းလေးကျွေးနဲ့ကျွေးလာလိုက်တာမိဘနှစ်ပါးရဲ့အသားရည်တွေကတပြည့်တပြည့်နဲ့ဝင်ပါလို့ဆိုပြလာပြီ ကိုယ်တော်လေးရဲ့အသားရည်တွေကတော့ဖတ်ရွယ်ချောင်းကလေးလိုပဲတပြည့်တပြည့်နဲ့ပင်လီလို့လာပြီတခါတခါကြပြန်တော့အရက်တဲဆုံးခံသွားတော့သင်္ကန်းလေးတွေရတယ်တဲ့ရတဲ့သင်္ကန်းလေးတတဲကိုအလေကဓာကလေးနဲ့ပိုင်အမေကိုတတ်တဲ့ပြီးအမေဝတ်တာတဲ့ထမင်းအဟောင်းလေးကိုကြောင်းကိုယူ အဘိဓမ္မေရဝဒရေပဇောဓမ္မေလေးကိုစက်ချုပ်လျှော့ဖို့ပြီးတဲ့အခါသစ်ခေါရောင်လေးဆိုပြီးတော့ကိုတော်လေးကသင်္ကန်းအဖြစ်ဝတ်ဆင်လိုက်တဲ့အချိန်ဝတ်တာတဲ့အဝတ်သင်္ကန်းကိုကြည့်လိုက်ပြန်တော့လေနွမ်းနွမ်းရည်ရည်ပေပေတီတီဒီတော့ကြံတဲ့ကိုတော်လေးကဒီကိုတော်လေးကိုအကဲခံပြီးတော့ကြည့်နေတာအရှင်ဘုရား အရှင်ဘုရားဒီအရင်တော့ကပိုးရောက်သင်္ကန်းလေးနဲ့အလုံးကိုကြည်လို့ဝဲကောင်းလာပါတယ်အရှင်ဘုရားရဲ့အသွင်အပြင်းကတကယ်ကိုကြည်လင်းလန်စားလို့နေခဲ့ပါတယ်အရှင်ဘုရားရဲ့အသားရည်တွေကလည်းဝင်ပါဆိုပြေလို့နေပါတယ်အခုတော့ကိုတော့ကြည့်ရတာအသားရည်တွေကလည်းခမ်းချောက်ပင်လီလို့လာတယ်ဟိုစင်တာတဲ့ဟိုစင်ကလည်းနွမ်းရည်လို့နေတယ် ကိုယ်တော်လေးတွေကတပါးပြီးတပါးလာမီးနေတော့မဆက်ပါဘူးတဲ့ရဟန်းလေးကလည်းသူ့မိဘနှစ်ပါးကိုနေတဲ့အာယုံဆုံးကျွေးရတဲ့အကြောင်းနေဆုံးခံပြီးတော့ကျွေးရတဲ့အကြောင်းကျန်တာလေးမှသူ့ဖုံးမရလို့မဝရေစာစားလာလို့ဒီလိုပိန်လာရတဲ့အကြောင်းမိဘနှစ်ပါးကိုသင်္ကန်းနေဝတ်ဆင်ပြီးလို့မိဘနှစ်ပါးရဲ့အကြကိုပဲသင်္ကန်းအဖြစ်ဝတ်ဆင်ရတဲ့အကြောင်းလေးပြောလိုက်တဲ့အခါ တကယ်သာသနာမှာတကယ်တည်တဲ့ကိုယ်တော်တွေကတော့ဝမ်းမြောက်ဝမ်းသာသာတို့ခေါ်တော်မူကြပါတယ်အေးတကယ်မတည်တဲ့ကိုယ်တော်တွေကြတော့ပုထုဇဉ်သဘာဝအတိုင်းအတင်းအဖြစ်နေဆိုကုန်ကြပြီဟာဒီကိုယ်တော်တော်အောက်တန်းကြတဲ့ကိုယ်တော်ပဲတဲ့လူတကာတကာမတွေထပ်တန်းစွာလောင်းလို့လိုက်တယ်ဆွမ်းနေသင်္ကန်းတွေကို လူတွေကိုဒီကိုယ်တော်ပြန်ပြီးတော့ကျွေးနေပြန်ပြီးတော့ဝတ်ယုံပေးနေတယ်ဟာဒီကိုယ်တော်တော်တော်အောက်တန်းကြတာပဲပေါ့လေတပါးနဲ့တပါးတစ်ဆင့်နဲ့တစ်ဆင့်စကားတွေပြောဆိုလာလိုက်တာကျေကျေပြန့်ပြန့်နဲ့စကားတွေပြန်နှံလို့လာတဲ့အချိန်တဏှိသောအခါမှာတန်ခါပရိသတ်ဒီဆုံးကြီးနေတဲ့အစီအဝေးမှာရှင်တော်မြတ်ဘုရားကမိန့်ကြတော်မူပြီးချစ်သားလာသံဟောဒီမှာ မေဟောသံဃာတော်တော်များများကပြောကုန်ကြပြီမင်းစီလူတကာတကာမတွေထပ်သန်းစွာသရာတရားနဲ့လှူဒါန်းလိုက်တဲ့ထွန်းနေသင်္ကန်းတွေကိုလူတွေကိုပြန်ပြီးတော့ကျွေးနေတယ်လူတွေကိုပြန်ပြီးတော့ဝတ်ယုံပေးနေတယ်လို့ပြောနေကြတယ်သူတို့ပြောတဲ့အတိုင်းသင်ချစ်သားတကယ်ကိုကျူးလွန်မိပါသလားမှန်လားပါရှင်ဘုရားရှင်တော်မြတ်ဗျာမိကြတဲ့အတိုင်း တပည့်တော်သည်အရှင်ဘုရားရဲ့သာသနာမှာနေရင်ဖြင့်လူတွေကိုသင်္ကန်းနယ်လေးဝတ်ပေးမိပါတယ်ဆွမ်းနယ်လေးပဲလှုပ်ကျွေးမိပါတယ်ဒီတော့အလုံးသံဃာတွေအာယုံဆက်ပြီးတော့ဒီကိုယ်တော်တော်မြတ်စွာဘုရားဗာဒံပေးမလဲပေါ့လေစောင့်နာထောင်နေတဲ့အချိန်ရှင်တော်မြတ်ဘုရားကကိုယ်တော်လေးကိုမိငုံထုတ်ပြန်ပြီး
နေပါဦးချက်သာမင်းဘသူတွေကိုလှုပ်ကြွေးပြီးတော့ဘသူတွေဝှက်ယုံပေးနေတာလဲဘုံတော်နေဝန်ထုံးလင်းတော့ပါတော်မူပါသောမြတ်စွာဘုရားလွန်ခဲ့သော12နှစ်ကာလတုန်းက18ကလေးကျွေးဝါချမ်းသာခဲ့တဲ့တပည့်တော်ရဲ့မိဘနှစ်ပါးသည်တပည့်တော်သာသနာ့ဘောင်ဝင်ပြီးတော့တရားရှာနေတဲ့အချိန်စီးစိမ်နေအကုန်လုံးပြတ်သုံးသွားတဲ့အတွက်ကြောင့်နံပေးမှာခွတ်တယောက်တလုံးကန်ပြီးတော့တောင်းစားလို့နေရပါတယ်အလုံးစားဝနည်းဆင်းရဲနေတဲ့အတွက်ကြောင့်အရှင်ဘုရားဟောကြားတာတဲ့တရားနာစေအတိုင်းတပည့်တော်သည်တပည့်တော်ရဲ့မိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းအာယုံစွမ်းနေစွမ်းများနဲ့အလူခန်းလို့ကြွေးမိပါတယ်ရလာတဲ့သင်္ကန်းလေးနဲ့လည်းဝှယုံလို့ပေးခဲ့မိပါတယ်မြတ်စွာဘုရားတဲ့ဒီတော့ကိုတော်လေးကိုဘာအမိန့်ချမလဲလို့သံဃာတော်ရှင်မြတ်ဒီစူပေါင်းပြီးတော့အာယုံဆိုင်နေတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ညာလက်တော်ကိုတော်လေးရဲ့ကျောပေါ်ကိုအသာတင်အာလုံးသောသံဃာပရိသတ်တို့ရဲ့အလင်မှာသာဓုသာဓုသာဓုချစ်သာသင်ချင်းသာဒီငါဘုရားသူစဉ်ကာလတုန်းကကျင့်စဉ်အတိုင်းတသွေမတင်းလိုက်နာကျင့်သုံးခဲ့တဲ့ငါသားတော်ကြီးပိသပါပြီတဲ့ပရိသတ်မြတ်စွာဘုရားကဘာလုပ်ကလေးသာဓုခေါ်တယ်တဲ့ဘာကြောင့်သာဓုခေါ်တာလဲမိဘနှစ်ပါးကိုလှုပ်ကြွေးတဲ့နေ့မှာတဲ့သင်္ချေသာသည်ငါဘုရားနုစဉ်ကာလတုန်းကအခြေစဉ်အတိုင်းတသွေမတည်လိုက်လာကျင့်ဆုံးခဲ့တဲ့ငါသားတော်ကြီးပိသပါပေတယ်လို့ရှင်တော်မြတ်ဘုရားကမိန့်ကြားတော်မူလိုက်တဲ့အခါကြံတဲ့ကိုတော်ကြီးပြောစရာစကားကြံသေးရဲ့လားအေးဒီအချိန်ပြောစရာမကြံမိမဲ့တောင်းစရာတရားကတော့ပေါ်လာပြီခုနကပြောနေတဲ့ကိုတော်ကြီးကမြတ်စွာဘုရားနာကတ်လာတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီကိုတော်နေမိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းလှုပ်ကြွေးနေတာကတော့တပည့်တော်တို့မြင်လဲမြင်ကြရပါတယ်ကြားလဲကြားရရပါတယ်အရှင်ဘုရားသာသနာပြုစဉ်ကာလဘဝသာသနာဖြည့်စည်းစဉ်ကာလတုန်းကမိဘနှစ်ပါးကိုပြုခဲ့တဲ့တန်ဝန်တရားတွေမိဘနှစ်ပါးရဲ့အပေါ်မှာလှုပ်ကြွေးခဲ့တဲ့အကြောင်းတွေပြန်ပြောင်းလို့ဟောကြားတော်မူပါတဲ့တရားတောင်းတော်မူကြပါတယ်ပရိသတ်ဘာလို့လဲအဲ့ဒီကြမှာတရားတောင်းတာပရိသတ်အခုမှတရားကတောင်းယုံရှိသေးတယ်ဗန္ဒနာကြီးထိုးသွားပြီလေနှစ်နာရီခွဲပဲရှိသေးတယ်သုံးနာရီမပြည့်သေးဘူးဟုတ်လားအဲ့တော့မှယဟန်ဒီကယဟန်တောင်းမှမြတ်စွာဘုရားကဒီယဟန်လေးကိုအကြောင်းပြုပြီးတော့ခုနကမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်အကြောင်းလေးဘာကိုအခြေခံထားလဲဆိုရင်တို့အားလုံးတိပိတာဖြစ်တဲ့သုဝဏတာမဇတ်အဲ့ဒီနေရာမှာဟောတာဟုတ်လားအဲ့တော့ပရိသတ်ဘာဇတ်ကိုဟောလဲကိုမစင်စားစင်စားနဲ့သုဝဏတာမဇတ်ရောက်ကိုမရောက်သေးဘူးဟုတ်လားဟမ်ရောက်ပြီလားအေးဒါရောအားလုံးတော့တို့ဒကာဓမ္မပေါင်းသူတော်ကောင်းနေဒီနေရာမှာမြတ်စွာဘုရားရှင်ကိုမြှောက်ဟောကြားလိုက်တဲ့သုဝဏတာသာမဇတ်တော်ရဲ့ရှင်ပိုင်းဏ္ဍမှာမိဘနှစ်ပါးရဲ့ညှောနှင်းချက်ငါးမျိုးကိုကြည်အောင်ပေးဆရာမယ်ဆိုတဲ့အကြောင်းမိဘနှစ်ပါးကိုတရားသီလစာကပညာတရားတွေနှလုံးသားမှာတည်အောင်ကြိုးစားရမယ်ဆိုတဲ့အကြောင်းဟောဒီကိုကျန်နေတာကြည်အောင်ဆက်ရင်မိဘနှစ်ပါးရဲ့နှုတ်ဘုံနဲ့ခြေဘုံကိုကြည်အောင်ဆက်ရရောက်တဲ့ဆိုတဲ့အကြောင်းရှင်တော်မြတ်ဘုရားကိုယ်တိုင်ကျေးဇူးဆက်တဲ့အကြောင်းကိုဟောကြားပြတဲ့အချိန်မိဘနှစ်ပါးကိုကျေးဇူးဆက်လိုက်လို့ရလိုက်တဲ့သာသမီတွေရဲ့ကောင်းကျိုးတရားတဲ့ပရိသတ်မကြပါဘူးကလား9မိနစ်ပါပဲပြီးတော့မှဟုတ်လားယောမတရံပိတရဝမေသောဓမ္မေနဘောတတိဒေဝနာပိတိကိသန္တိမာတာပိတိတရဏရံခြေသားခြေသမီးတို့ဟောဒီလောကမှာရှိကြတဲ့သာကောင်းရဟန္တာသမီးလေးမာတို့သည်မိမိရဲ့မိဘနှစ်ပါးကိုပြည့်စည်ဓမ္မနှစ်ဌာနနဲ့သာလှုပ်ကြွေးလိုက်ကြမယ်ဆိုရင်အေးမိဘနှစ်ပါးကိုအဲ့ဒီပြည့်စည်နဲ့ကျေးဇူးဆက်တဲ့သာသမီးတရားဓမ္မနဲ့ကျေးဇူးဆက်တဲ့သာသမီးတွေကိုဒေဝနံပြီးမမြင်ရတဲ့လက်တွေကလည်း
တိကိသံတိဆေကုပေးရလေကုန်၏ပြိတ္တမိဘနှစ်ပါးလှုပ်ကြွေးတဲ့သာသမီကိုနတ်ဒီကဘာလှုပ်ပေးသလဲဆေကုပေးတယ်သွန်နာတာမဇတ်မှာသွန်နာတာမလေးညာစိတ်တဲ့တော့ဘသူတွေဆေကုပေးတယ်နတ်ဒီကဆေကုပေးတာဟုတ်လားဒီတော့အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေဒီတရားနာပြီးတဲ့အချိန်မှာယိုယိုလေးပဲသင်္ကန်းစာယူကြည့်မိဘနှစ်ပါးကိုလှုပ်ကြွေးတဲ့သာသမီဟာမိဘအတွက်လားကို့အတွက်လားကို့အတွက်ပဲဟောဒီဓမ္မပညာရှာနေကြတဲ့ညီငယ်ညီမငယ်လေးတွေပါတယ်စီဝါရှာနေကြတဲ့ညီငယ်ညီမငယ်တွေပါတယ်ယာဓုတက်ခြင်းကြတဲ့ညီငယ်ညီမငယ်တွေပါတယ်ဂုံတိုက်ကြီးတွေတိုက်ကြီးတွေတည်ခြင်းကြတဲ့ဒကာကြီးတွေဒကာမကြီးတွေပါတယ်ဟိုကုံကုံပြောမယ်နှလုံးသုံးလုံးပေါက်ခြင်းကြတဲ့လူတွေလည်းပါအောင်မှာဟုတ်တယ်မို့လားဘသူစီမတောင်းမနေနဲ့ဘယ်နဲ့မှတင်းမနေနဲ့အဲ့ဒီကောင်းကျိုးတွေတကယ်လိုချင်နေဆိုရင်အင်းဦးနဲ့အစ်စ်ဖြစ်တဲ့ကျေးဇူးအစီဆုံးမိဘနှစ်ပါးကသာလှုပ်ကြွေးဖျားပေးထားပြီသာဟုတ်တယ်မို့လားမိဘနှစ်ပါးကသာတကယ်ပစ္စည်းဓမ္မနှစ်ဌာနနဲ့ဆက်ကြမယ်ဆိုရင်မမြင်နိုင်တဲ့အိမ်ဆောင်တဲ့ကိုဆောင်တဲ့သာသနာဆောင်တဲ့ကိုကြီးကျော်မနေလေးမကြအကုန်လုံးကဒီသာသမီတွေကိုစောင်းရှောင်းရတယ်လှုပ်ကြွေးရတယ်ဟိုကုံကုံပြောမယ်သူတို့ကတော့ပြန်ပြီးတော့ဥချရတယ်ဟုတ်လားခုတော့အိမ်ဦးနဲ့ဖြစ်တဲ့မိဘနှစ်ပါးကြတော့ကြွေးပေါ်မရပဲနဲ့ဟိုမစားနိုင်တဲ့မနေ့လေးပဲကျုပ်ကအပြတ်မခံဘူးတင်ပြင်းတင်လှုပ်နေတာဟုတ်လားအဲ့ဒီကျုပ်ကအမေကြော်ကြွေးတိုင်းအမေသမင်းတက်တက်ကောင်းကောင်းမစားရဘူးလားရိုးရိုးလေးကိုအဆန်းလှုပ်နေတာဟုတ်တယ်မို့လားဒါနံပါတ်၁ကောင်းကျိုးဟောဒီလောကမှာမိဘနှစ်ပါးကိုလှုပ်ကြွေးတဲ့သာသမီတွေစာမင်ဝဲအောင်ခြင်းသလားအောင်မယ်စီဝါရေးတက်ခြင်းသလားတက်မယ်ယာဓုတက်ခြင်းသလားတက်မယ်ဘာမှယရေရာမချင်းနဲ့အဲ့ဒါအကောင်းဆုံးယရေရာပဲဟုတ်လားအမေသားဖြစ်နေပရိုမိုးရှင်းလိုချင်နေပြီသမီးလေးဟိုကမသွားခြင်းဘူးဒီမှာပဲနေခြင်းနဲ့ဘယ်ကိုမသွားခြင်းတာလဲဟမ်ဘယ်ကိုမသွားခြင်းတာလဲကျုပ်လည်းပြောလို့မဖြစ်ဘူးပြောရင်နောက်တစ်ခေါက်လာရမှာမဟုတ်ဘူးဟုတ်လားဒါကြောင့်ဘယ်မှာမသွားခြင်းမူအမေသမီးကိုမေတ္တာပို့ပေးပါဆိုကို့အဖေနဲ့ကို့အမေရှိမှပဲသမင်းလေးကိုတန်တန်လေးကောင်းကောင်းလေးချက်ကျွေးပြီးဆူတောင်းသားမှာအကောင်းဆုံးပဲဟုတ်တယ်မို့လားဒေဝနာမိနှတ်တွေကလည်းတိကိသံဒီဖေမယအောင်ဆေးကုရေးပေးတတ်ပါပြီဆေးကုတယ်ဆိုတာယောဂပြောက်အောင်ကုတာမဟုတ်ဘူးလားအခုဆင်းရဲတဲ့ယောဂတွေမဆုံးဘူးလားအောင်မလီနှတ်တွေကကုပေးလိုက်မယ်အမေနဲ့ဖေသာလှုပ်ကြွေးဟုတ်လားဣတိဝါနံပတ္တသတိပစ္ဆာတကေပမောတတိဣဒာဟောရိပြစ္ဆုပန်လောကလူဘဝမှာနေနေတဲ့အချိန်မှလည်းပဲပန္တိတော်ကြောင်းကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်စင်တွေကပတ္တသတိလိမ်မာလိုက်တဲ့သားလေးတွေသမီးလေးတွေတော်လိုက်တဲ့သားလေးတွေသမီးလေးတွေကျမ်းပါကြပါစေချမ်းသာကြပါစေအထက်တန်းကြတဲ့ဘဝကိုရကြပါစေလို့ပညာရှိတွေကလည်းချီးမွမ်းကြပါတယ်တဲ့ပရိသတ်ပညာရှိတွေကလူမိုက်တွေချီးမွမ်းတာမလို့ရင်လည်းပညာရှိချီးမွမ်းတာတယောက်ရရင်တော်ပြီဟုတ်လားလူမိုက်တရားချီးမွမ်းတာမပြောနဲ့သူတော်ကောင်းတယောက်ချီးမွမ်းရင်ပြောစရာမကောင်းဘူးလားအခုဒီကိုယ်တော်လေးသံဃပရိသတ်အလယ်မှာမြတ်စွာဘုရားကကြောတော်ကိုလက်တော်လေးပုတ်ပြီးတော့သာဓုအခေါ်ခံရတာဘလောက်အားကြောက်ကောင်းလဲဟုတ်တယ်မို့လားဟောဒီဘဝကပစ္စာတမလုံးလောကနောက်ဘဝရောက်ပြန်တော့လည်းပင်ပမောတတိနတ်ပြည်ချောင်းရွာမြတ်မမကျွင်ခပင်းဩသောအလုံးစုံသောကောင်းမြတ်သောသူကတိဘုံဘဝသို့ဝမ်းမြောက်ဝမ်းသာဖြစ်ရပါ၏ဟောတည်သွားရင်လည်းပဲတဲ့နတ်ပြည်မြတ်ပြည်ဆုမတောင်းနဲ့ရောက်ပြီးသားပဲဟုတ်လားလူဖြစ်ရင်ဖြစ်မယ်၊နတ်ဖြစ်ရင်ဖြစ်မယ်၊မြမဖြစ်ရင်ဖြစ်မယ်၊ငရဲတရိစ္ဆာန်ပြည်တာသူတကင်းဘယ်တော့မှမရောက်နိုင်တော့ပါဘူးတဲ့။ဒါကြောင့်အပေပိတ်ခြင်းနဲ့ဆိုရင်လည်းပဲမိဘနှစ်ပါးကိုလှုပ်ကြွေးပါ၊ဘဝချမ်းသာကိုလိုချင်တဲ့ဆိုရင်လည်းမိဘနှစ်ပါးကိုပဲလှုပ်ကြွေးပါ၊တမလွန်မှအစဉ်မြင့်တဲ့ချမ်းသာကိုလိုချင်တဲ့ဆိုရင်လည်းမိဘနှစ်ပါးကိုလှုပ်ကြွေးပါ။ဟုတ်တယ်မို့လား။ဣဒာပြေသောဘလောကဤလူဘဝ၌လည်းပဲပါဠိတော်ဘုရားအစရှိသောသူတော်ကောင်းသူမြတ်လောင်းတို့ကကောင်းပါပြီစွာကောင်းပြီစွာတော်ပါပြီစွာတော်ပြီစွာလိမ္မာလိုက်တဲ့သာကောင်းလိမ္မာသမီးရတနာလေးရည်လို့ပတ္တန်တန်ဒီကောင်းစွာမသွေးချီးမွမ်းကြပါပေကုန်၏
ပမောတတိနပြေချောက်ရွာပြမမကျွင်းခပြောသောလုံးစုံသောကောင်းမြတ်သောဘုံဘဝဘုံဌာနသောကောင်းစွာမသွေးရောက်ရပါပြီသောတတိသေတနာဝါဒနိမြတ်စွာဘုရားသွနသမဇ္ဇသေတနာဟောကြားရာဆုံးချင်းခါ၌ သောအမျိုးအမိအပြင်ထင်ရှားမရှိတဲ့ဟောဒီဟန်လေးသည်သောတာပတ္တိဖလေသောတာပတ္တိဖို၌ပဋိဌာဟီကောင်းစွာမသွေတည်ခဲ့ပါပြီတော်သည်ပရိသတ်တရားဆုံးသွားတော့ကိုတော်လေးပဲဆင့်ရောက်သွားပြီလေ ကုဏကဘဝပါရမီနုခဲ့ပြီမဲ့အခုမြတ်စွာဘုရားရှိမှနာကြားရဲ့ရှုပွားလိုက်တာစောစောကပါရမီကုတိုတွေကပေါင်းဆက်လိုက်တော့သောတာပန်ရောဖြစ်မသွားဘူးလားကဲပရိသတ်ကိုတော်လေးကောင်းကျိုးရသွားသလားဆိုကျိုးရသွားလားဒီတော့မိဘနှစ်ပါးကိုလှုပ်ကြွေးတာဟာမိဘနှစ်ပါးချမ်းသာဘူးလားကိုချမ်းသာဘူးလားအကြောင်းရှိတော့အကျိုးပေါ်ကိုချမ်းသာတော့မိဘနှစ်ပါးရောမချမ်းသာဘူးလား အဲ့ဒါပဲဒါကြောင့်အာလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းတွေကိုဒီကနေ့ဟောကြားလိုက်တဲ့တရားဤကုန်းသက်လို့ရလိုက်ပါပြီเนาะမိဘနှစ်ပါးရဲ့မျှော်လင့်ချက်၅ပါးကိုကြည်အောင်ဆက်နိုင်ပါစေမိဘနှစ်ပါးနှလုံးသားမှာသီလသမာသီလသဒ္ဓါသီလစာကပညာတရားတွေကြည်အောင်ကျေးဇူးဆက်လို့ပေးနိုင်ပါစေအရှင်သာရိပုတ္တရာဘုရားရှင်တို့ကဲ့သို့ဓမ္မနဲ့ကျေးဇူးဆက်နိုင်ပါစေ ဒီကိုယ်တော်လေးကဲ့သို့မိဘနှစ်ပါးကိုဆွမ်းခံကြွေးပြီးတော့လှုပ်ကြွေးရင်းနဲ့ကျေးဇူးဆက်နိုင်ကြပါစေကျေးဇူးဆက်နိုင်ကြကုန်သည်ဖြစ်၍ဟောဒီကိုယ်တော်လေးဘဝချမ်းသာသန္တရာချမ်းသာရသွားသလိုပဲအာလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းတို့လည်းပဲအစဉ်တမ်းမြင်တဲ့ဘဝအထက်တောင်ကြတဲ့ဘဝမှာမျက်နှာပေါင်းလှကြကုန်၍ ကောင်းစွာမသွေးဝမ်းမြောက်နိုင်ရပါစေကုန်သတည်းတေတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မတိသနံအဘိနန္ဒနာစေတိနာသာဓုသာဓုတိပါသထာ သာရဟောတရားနာလာကြပါれအများတကားဓမ္မပေါင်းသူတော်ကောင်းတို့တုံမီတေသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဝသုဒ္ဓအပြာပြာကိုပေးစွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏တန်တိကံအထံတော်မှဒီတိတံတဆင့်ခံငါဟောကြားအပ်သော ဣမံဓမ္မသေသနာအမွေခံထိုက်တဲ့သာသမီတွေဖြစ်ပေါ်ရာဤသာဟောကြားအပ်သောအမွေခံထိုက်သူဖြစ်ပါစေအမည်ပေးလိုက်တဲ့ဣတရားသေသနာတော်မြတ်ကိုသူနှိတ်တဝါကောင်းစွာယုသည်အချိန်ပေးပြီးတော့နာကြားပြေးကြကုန်သည်ဖြစ်၍အဘိနန္ဒနာစေတနာအလိုနှစ်သက်ရှင်လန်းဝမ်းမြောက်ဝမ်းသာပီတိချကြကုန်လျက် အဘိနန္ဒနာစေတနာဟောဒီကိုယ်တော်ကြီးပြောင်းသလိုလိုနောက်သလိုလိုနဲ့အောင်မလီတရားကိုတကယ်သုံးနာရင်မိပါးကြီးတော်ဟောလိုက်တဲ့တော့ကာကမိခင်မမိမဲ့အိမ်မြန်နောက်ကြရင်တော့ကိုယ်တော်ကြီးအိမ်ရောက်ရင်မေတ္တာပို့လိုက်အောင်မယ်ရင်လို့စေတ္ထမတရားတကယ်ရှိသွားလို့ကြိတ်ခဲလို့များပွားစီပွားစီဖြစ်နေမယ်ဆိုရင် ပရိသတ်အပြစ်တော်တင်တာကိုတော့ပုထုဇဉ်သဘာဝမှုပါမှမပြောလိုပါဘူးပြန်ပြီးတော့လဲစဉ်းစားကြည့်ပါဦးဟောဒီကိုယ်တော်ကိုနေသားတွေကသင်္ကန်းဝတ်လာတာလူယိုကြီးမှဖျားဆူရစေအဆက်ပါကျုပ်အတွက်သာသမီလည်းမရှိပါဘူးမြေလည်းမရှိပါဘူးခမရတို့သာသမီတွေနဲ့မိပါတွေကြားမှာကြည်ရာပြေချောင်းကုသိုလ်ကောင်းတွေတူပါအောင် တမဲအပင်မှန်ခံပြီးတော့လေသံတကြုတ်ကြုံနဲ့ဟောရပါပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်နဲ့နဲ့ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက်
ตาดูตาดูดีตาดูตาดูตาดูโลกขอดอตุรังตุเมลองดูเยก้องเมเตจุยจอตังโกบาตะทาตงเหงตงวานุเมหายวยก้องสวามะตุยจุเยไล